ီစီတုံးညာဆိုင်ဆရာဗျာဆရာမောင်စီဦးဒီကုန်းကဆောက်ပြုတ်ပြီးတဲ့နောက်မှာစီစီလေးရဆိုင်ဆရာအောင်တုံးကဒီနေ့ဒီနေ့နဲ့ဒီနေ့လက်သာစာပေဆိုတဲ့ကောင်းစဉ်နဲ့စာပေကြီးရများကိုခေါ်ကြမှာဖြစ်ပါလေစာပေမျိုးတို့ကြခင်ဗျာဆရာအောင်နဲ့တောင်းရင်းသာတိဖြစ်ပြီးဒီပါများကတော့တခင်မိမောင်နဲ့ဘောရှိရှင်တို့သိကြပါလေ။ရံဝန်တက်တူမော်လမြိုင်ကိုလေးရခင်ဒေမြို့စစ်တက်တူတို့ရှိမြမသာဌာနများမှာလက်ထောက်ပရိကဖြစ်အမှုဆန်းရဲ့သူဖြစ်ပါလေ။ဆရာအောင်ရှင်ပထမဆုံးရေးခဲ့တဲ့စာကတော့1958ခုနှစ်မေလတို့ရဝတီမဂ္ဂဇင်းမှာပါလာခဲ့တဲ့တရက်တောင်တရက်ထောင်ဖောက်ဖက်စင်ကားဆိုတဲ့ပုံရိပ်ဆောင်ပါဖြစ်ပါဘူး1958ခုနှစ်ကစလို့စာပေဆောင်ပါများစာပေသဘောတရားများစာပေဝေဖန်ရေးများကိုအစဉ်တစိုက်ရေးသားလာခဲ့သူဖြစ်သလိုအကျိုက်ဆုံးဝိတုတို့များကဏ္ဍကိုလည်းပဲသတင်းမဂ္ဂဇင်းပေဘူးလားမဂ္ဂဇင်းတို့မှတောင်ကြီးဒေသကဲတောင်ကြီးကအောင်တဲ့စပီလူချမ်းမင်းသားအောင်တဲ့စပီရာမူအောင်တဲ့စပီသံမူအောင်တဲ့ဆိုတဲ့စတဲ့သတိကခင်များကိုခံရတယ်လို့ပဲစပီလောကမှာတော့ဖြစ်သူ့ကိုသတ္တမပေးခင်ရဲ့လို့အတိမှပြုဒေသရေကုန်နေသူတွေလည်းရှိနေသေးပဲဖြစ်ပါတယ်ပြောင်းနေခင်ဗျာဒီနေ့လူငယ်နဲ့ဒီနေ့စာပေကောင်းတဲ့ချင်းစာပေမြန်လို့ဒီများကိုစာပေရရများခေါ်ပြောပေးပါရန်ဒီသာစွာပန်ကြားပါတော့ခင်ဗျာဒါကအခုလိုစာပေခေါ်ပြောဝဲတိုက်တိုက်နဲ့ဖြစ်အောင်ပြုလုပ်ပေးတဲ့သက်ဆိုင်ရာတာဝန်ရှိတဲ့အာဏာပိုင်ပုဂ္ဂိုလ်တွေအစောကအဖက်ကကိုကြီးပံ့ပိုးပေးတဲ့ပုဂ္ဂိုလ်တွေကိုကျေးဇူးတင်ပါတယ်။အဲဒီရဲ့ပုံပြီးကျေးဇူးတင်တာကတော့ဒီမှာရှိရဲ့စာပေနဲ့ပတ်သက်ပြီးလူကူကူပေါ်တော်တော်ဖြစ်နေတဲ့သူတို့လူမျိုးကိုကျေးဇူးတင်ပါတယ်။ဘာကြောင့်လဲလို့ဆိုတော့ကျွန်တော်မေးကြည့်တော့မင်းတို့ပိုက်ကဘယ်လိုပံ့တော့ကျွန်တော်လိုက်ပြီးကျွန်တော်ချင်းချင်းစုလာဖြစ်ပြီးတော့လုပ်တာ။ဟာ။ကိုကူကတော့ဆိုစာပေကအဲ့လိုအယူမျိုးရှိမှဖြစ်တာ။ဟုတ်တယ်သူတို့ဘာမှသူတို့အတွက်ဂျုံကြည့်သူတို့ဘာမှဂုံကြည့်ဖို့မဟုတ်ဘူးသူတို့အတွက်ဘာမှအရေးရောက်တတ်ဖို့မဟုတ်ဘူးလို့ကိုယ်လုံးချင်လို့မနေနိုင်လို့အယူထပြီးတော့သူတို့ဘုလို့အဲ့ဒီအယူတွေကိုကျွန်တော်ကျေးဇူးတင်တယ်လို့ပြောရတာဖြစ်ပါတယ်နောက်တစ်ခုကကျွန်တော်ဒီမျိုးကိုသာဒီပေါ်ပြောပဲလို့ကဆက်ဆက်ပြီးသားတဲ့ခါကျကျွန်တော်လွန်းတယ်ကျွန်တော်နေခဲ့တဲ့မွေးပေါ်လေးကျွန်တော်နေရတာမဝေးပါဘူးကျွန်တော်လုံးမပြီးလာဆိုထောင်ရည်ရမရှိတော့ကျွန်တော်အဲ့ဒီမှာပရောဂျာလေးနေခဲ့ရတယ်အဲ့တော့အောင်းတွင်းကတောင်တွင်းကအောင်းတွင်းမဝင်နဲ့ထောင်တွင်းကအောင်းတွင်းဖြစ်ခဲ့ဦးတယ်ဒါတော့တောင်တွင်းကြီးတောင်တော့မကွေးခံနောက်ကတောင်တွင်းကြီးတောင်နောက်ကပြေးတောင်နောက်ကပြေးရထောင်တော့ကျွန်တော်4000ကဟာထောင်4000မှာကြားလာခဲ့ရအဲ့လိုနေကြတော့လေပြန်ပြီးတော့လုံးပေါက်ပြီးလို့ဖြစ်နေရဲ့အဲ့တော့ကျွန်တော်ဒီနေ့ပြေးလိုက်တဲ့ခေါင်းစဉ်ကယနေ့သူငယ်နဲ့ယနေ့ရသသာပေးလို့ပြေးပါယနေ့လူငယ်ကျွန်တော်ပွဲတိုင်းပွဲတိုင်းမှာလူငယ်တွေကိုကျွန်တော်ဦးစားပေးပြီးပြောလို့ရှိပါလူငယ်တွေကိုဘာကြောင့်ဦးစားပေးတယ်လဲလူကြီးတွေကိုမယူသေးလို့လားတော့မဟုတ်ပါယူသေးပါတယ်သို့တော်လူငယ်တွေကိုပူဇော်ပေးပါလေလူကြီးဆိုတာကကြီးသွားတယ်အဲတော့အဲ့ကြီးသွားတဲ့အခါကျတော့သူတို့လည်းပဲပညာတော့ကြီးပါရဲ့သို့တော်လည်းပဲအနာဂတ်ကိုခံပြီးမှသူတို့မဟုတ်ဘူးဒါကြောင့်လူငယ်တွေကိုပူဇော်ပေးရဟုတ်လားလူကြီးဆိုတာကနောက်ပြီးတော့လည်းပဲကျွန်တော်လူငယ်တွေကိုပြောရတယ်ဆိုတဲ့အတွက်ကဘာကြောင့်ပြောရလဲဆိုတော့လူကြီးဆိုတာကကျွန်တော်ကဘာမှကိုယ်သိပေးဖို့မလိုဘူးဒီကျွတ်လာတဲ့လူကြီးတွေပိုင်သူကကျွန်တော်တို့ဘိုးတော်မှာပေါ့ဟုတ်လား
အောင်သိသိတာကအရေးကြားပေါ်အရာပြုံပြီးတော့မပေါ်လူကြီးတွေသိတယ်ဆိုတာအသေးနှလုံးမှာရပခုံထအောင်သိနေတာဟာအဲ့ဒါကိုသွားပြီးအောင်သိကအဆုံးမပေးပြီးတော့ခြေဖလားကိုငွေနာကုတ်တယ်လို့ခြေဖလားကိုငွေနာကုတ်တယ်လို့ပြောခြေနာမှာပေါ့အဲ့ဒါကြောင့်ကျွန်တော်ပြောတာပါနောက်ပြီးတော့လည်းလိမ္မာသာမာရှိဘိုးဘော်ကအသက်50ရှိလို့မလိမ္မာဘာသာသတ်မှမလိမ္မာတော့အဲ့ဒါလည်းပါတော့ခင်ဗျာအဲ့ဒါကြောင့်လူကြီးတွေကိုကြောပြီးတော့ကျွန်တော်လူငယ်တွေကိုပြောရပါတယ်လူငယ်တွေကိုဘာလို့ကျွန်တော်ပြောရလဲဆိုတော့ချစ်တာလည်းပါတယ်ယူရီလာလည်းပါတယ်နောက်တစ်ခုကကြောက်တာလည်းပါပါတယ်ဘာကြောင့်လဲလို့ဆိုတော့ကျွန်တော်တွေကဘုရားရှင်မှာသွားပြီးတော့မာလကာသီးတစ်လုံးနဲ့ရေနှစ်ခွက်ချတယ်ပြီးတောင်းလိုက်တဲ့သူက200လောက်ရှိဘုရားတော်မှာအာနာကိုကောင်းမှန်အဘိနယအဘိနယဗမေယဗေယကျေးဇူးတော်ဆုံးဂုဏောအနန္တနဲ့ပြုစုတော်မူသောမြတ်စွာဘုရားဤကဲ့သို့မလကာသီးတစ်လုံးနဲ့ရေတုခက်ကိုပြရတဲ့အတွက်ကြောင့်အသက်ရှင်ခြင်းအသင်္လာခြင်းဉာဏ်ပညာခြင်းဘိုးဘောအာရဘောခြင်းနဲ့ပြုစုပြီးဖြစ်ပြီးအိမ်မှာလည်းဒီဒီရဲ့ဗီဒီယိုတွေအထက်ဆက်အောက်ဆက်ပြုစုပြီးတကားလားမပြီးသေးဘူးဟုတ်လားဆက်လာဦးပါအဲ့ဒီမှာချိန်ဆုံးကဘာပါလာလဲဆိုတော့အသက်ရှင်ခြင်းအသက်ရှင်ခြင်းချိန်ဆုံးကပါကျွန်တော်ကအသက်ရှည်ခြင်းဟမ်ခက်နေတာကအသက်ရှည်ခြင်းပဲလို့ခက်နေတဲ့ကိစ္စမအိုခြင်းတဲ့ကိစ္စအသက်ရှည်ခြင်းနဲ့မအိုခြင်းဘူးဘုရားလေလောကကြီးမှာတစ်ခုမပြင်းရင်တစ်ခုမရတဲ့လူဘဝအသက်ရှည်ခြင်းပူရတယ်ဘုရားခြင်းအတော်ကြီးပြင我都看不见这段嘛，我咯。哎咯，这苦么病，这苦么样的，如果我摘他的苦，如今我没摘他的苦，都要比得看。把那看出来就来个，怎么我把那看出来？怎么我把那就喂？好了，这我看出来，如今如今，而且对你拢有关。အဲ့တော့သမဝါမကိုဘယ်တော့မှသွားအပြစ်မတင်နဲ့ဘဝကိုတရားပြပြီးတော့တန်ဝေရရအောင်လုပ်နေနေတဲ့အဲ့ဒီလိုဌာနကြီးရှင်နေကျွန်တော်ကတော့ကျေးဇူးတင်ရမယ်အဲ့ဒီတော့ဟာကျွန်တော်ပြန်ပြောချင်တာကအသက်ရှင်ခြင်းနဲ့မဟုတ်ခြင်းဘူးသို့တော့မရဘူးအသက်ရှင်ခြင်းပူရတယ်ပူတော့ဘာဖြစ်လို့ဆိုတော့ကျေးဇူးတင်ကိုရမိုင်းပြောတဲ့စကားလေးသွားသတိရ။ပူမင်းမသွားဆိုတာဟုတ်တယ်ကွာ။ပူရင်မင်းမသွားတော့ဘူး။အဲ့တော့ကျွန်တော်တို့ကလည်းဒီနေ့ပူရမှာပူတဲ့ခါကျကျွန်တော်တို့မသွားတော့ဘူး။ကျွန်တော်တို့မသွားတော့ဘူး။သွားလာမှာတောင်လေးတွေသွားလာလိမ့်မယ်။ကောင်းမလေးတွေသွားလာလိမ့်မယ်။အဲ့တော့ဒီကောင်လေးတွေဒီကောင်မလေးတွေမတော်စားများမိုက်သွားလို့ရှင်ဖြင့်ငါဘဝနေဝင်ခြင်းဒီသမှုရှုတော့ဝင်ရမှာပါလားကျွန်တော်ကြောက်တာဒါကြောင့်ကောင်းလေးတွေကိုကျွန်တော်ပူဇော်ပေးပြောရတယ်ကောင်းမလေးတွေကိုပူဇော်ပေးပြောရတယ်ကျွန်တော်ကိုကျွန်တော်လည်းပြန်ပြန်စဉ်းစားကြည့်တဲ့ခါကျတော့ကိုယ့်ဘဝကိုပြန်ပြန်ဒိဋ္ဌိတွေ့လိုက်တဲ့ခါကျသတိရဟာဒီလိုပါလားဒါမဲ့သတိရတော့ကျွန်တော်ဘဝကကုန်ဟုတ်လားခဏချင်းခွင့်ရတယ်လို့လုံးပါပါတာဟုတ်လားအဲ့တော့ဘာဖြစ်လဲဆိုပုံမသတိရတော့ဥပုံသတိရပေါ့ပုံမသတိရတာဟုတ်ဟုတ်လားကျွန်တော်ဆိုလို့ရှိရင်ကျွန်တော်ကကျွန်တော်ဟုတ်လားအောင်းသိဘဝင်တစ်လုံးနဲ့နေတာတာရေးစရာလောကမှာဆိုမာနာကြီးရဲ့ဘာညာနဲ့ကျွန်တော်ပြောခါပါတယ်ဟုတ်လားဟုတ်ပါတယ်ကျွန်တော်နည်းနည်းမာနာကြီးကျွန်တော်ကတခါလေးကဥောင်းသိကပညာတဲ့မာနာကြီးကျွန်တော်တခါလေးကစိတ်ဒေါသနဲ့ထောင်းနေဆိုတာဟဲ့ကဒီလက်ဆိုဘယ်ဖွင့်တော်လားမဝင်နိုင်တယ်ကွာအဲ့လက်ပတ်နိုင်ဘယ်ကောင်သူပတ်နိုင်တယ်ကွာငါကြိုးစားရတဲ့ပညာလေးတည်းကငါကအဲ့ဒါမန္တမပြောက်တော့မစ်ချီအောင်အောင်ငါလာဝင်ရမှာဟုတ်လားပညာရဆိုပညာရမန္တရှိရမှာပေါ့ကိုယ့်ပညာကိုတန်ဖိုးထားမှာအဲ့လိုဆိုတတ်ကိုမတတ်နဲ့လားကျွန်တော်အဲ့ဒါပြောတာအဲ့ဒါထားပါတော့အဲ့ဒီလိုပညာရမန္တနဲ့သပွဲသားနေတဲ့အောင်သိ
မဟာဝိဇ္ဇာမှာဂုံဓုနဲ့အောင်တဲ့အဆင့်ရှိတုတ်ခဲမှာမြင်းညောင်းတော့မရှိအဲ့လိုမကြွားတော့ဘူးလားမောင်ရင်လို့ကြွားတယ်နော်အဲ့လိုနေခဲ့တဲ့ကောင်တော့အဲ့ဒီအိမ်မှာနေတဲ့ခါမှာအောင်သိကြိုက်တဲ့ခြင်းကိုသူမေးမှဖြစ်ကြည့်အဲ့လိုတည်တည်နေတာကိုအောင်သိငါဝိဇ္ဇာတည်တည်ခဲ့အဲ့လိုနဲ့နေလိုက်တဲ့ဆိုခလေးကြီးကြိုက်ကြတဲ့ဟင်းလိုက်စားဒါပေါ့အောင်သိတော်စားဒီအဲ့လိုနေခဲ့တဲ့ဥစ္စာခလေးကြီးက9နှစ်6နှစ်9နှစ်7နှစ်ရောက်လာတဲ့ခါကျဒီမင်းကြီးကျွန်တော်မသားညီမဟုတ်ကြအညာညာညင်းနေလောက်လာတော့သားတော့သူ့ကစိတ်ကညစ်နာကြီးလာတော့တိုင်းမှာကွာသူ့ချက်ချင်းချင်းချက်ပြတယ်သူကလူကြီးတွေပဲစားလို့ရပါတယ်အမေကိုသားသမီးကိုအလိုလိုက်တယ်ပေါ့နောက်မှတဖြည်းဖြည်းကြီးလိုက်တဲ့ခါမှာဟာမိဖို့ကြောင့်အာနာသိမ့်မိဖို့ကြောင့်အာနာသိမ့်သွားပြီဘယ်လိုသိမ့်သွားလို့ခလေးကြီးခါရနဲ့နေရောကျွန်တော်အိမ်ကခက်ချင်းချင်းလေးပါတော်တော်လေးပြင်ပါကျွန်တော်ဒီကမိတ်ဆွေများတို့ရောက်ကူးကြပါတယ်အခုမှကျွန်တော်အိမ်ပြင်ဆောက်ထားပါတော့အဲ့ဒီအိမ်ခက်ချင်းချင်းလေးမှာအဲ့ကားလေးပဲရှိကျွန်တော်အဲ့ဒီပါမဲ့စာဖတ်ပါကြီးလေးအိုက်ကျလဲကျွန်တော်ရေးရတယ်ဟဲ့တယ်လားဒီမှာပဲတွေ့ရတယ်အဲ့တော့ကျွန်တော်စာဖတ်နေဆိုလို့ရှိရင်ခလေးငယ်ငယ်တုန်းကဆော့တယ်ကျွန်တော်မိမဆက်ငေါ့ပြတာဆက်ငေါ့လေးဆန်းအပြင်ထက်သွားတော့တကယ်တော့ကလေးကတင်းတင်းပြင်းသွားကြတာမဟုတ်ဘူးအိမ်စာဖတ်နေတဲ့ဆိုဖြောင်းမအောင်ဖတ်ရအောင်အာမင်ကိုအောင်စင်မဝိဇ္ဇာလည်းတည်နေပြီပဲ။ဒါဘောကလာဘောကဟုတ်လား။အဲ့လိုနေတာနေပြီးတော့ကြာတော့ကျွန်တော်သမီးအကြီးဆုံးကတက်ကတူရောက်ပါတယ်။ရောက်လာတဲ့ခါကျသူ့ငွေချင်းတွေလာပြီပေါ့။လာတဲ့ခါကျဟာနေညောဘာညာကခင်ဗျားတို့သိခဲ့တဲ့မိန်းလေးတွေဆိုတာလည်းဝင်လာလိုက်ရဲ့။ဟုတ်လားသမီးနဲ့ဒီလိုလေးဟိုလိုလေးဘာတွေမှမလုပ်ရ။အိမ်ကြီးကလည်းဘာလို့လဲအိမ်ကြီးလုံးလို့ဘာလို့လိုလိုက်ပါ။အဲ့ကြတဲ့မှာလက်ကပဲနေအားထွက်လာမှမသိဘူး။အဲ့ဒါလည်းပြောကျုပ်ကလည်းဘာလို့မှမသိဘူးဒီကနေ့စာဝေးကြိုင်ပြီးကြည့်တယ်ဟဲ့အဲသူတို့ကလည်းပြားတို့ကလည်းဝါတို့ကလည်းဘာညာပါခင်ဗျားတို့သိရတဲ့များမိန်းကလေးတွေဆိုတာကိုကြီးတွေ့လိုက်လို့ရှင်ခင်ဗျားနားထောင်နေလို့မရှိဘူးအပုံပြောတယ်ဟုတ်လား everybody talking nobody listening ဆိုတာသူတို့ကအဲ့ဒီမှာဒါကြောင့်ကျွန်တော်ကြောက်မှစားသင်းတယ်ဘာလို့လဲဆိုတော့ကောင်းလေးတွေစကားများကျွန်တော်ဟောက်ပြတာမိန်းကလေးတွေစကားများလို့ရှိကျွန်တော်အသာဖွင့်လို့ထားဘာလို့လဲဆိုတော့သူကယောဂဟုတ်လားမိန်းကလေးများမှာဘယ်တော့မှသူစကားများနေရမှာတစ်နေ့လုံးမှာတစ်လပဲစကားနေဘယ်လာလဲဆိုတော့ဖေဖော်ဝါရီလဘာကြောင့်လဲဆိုတော့လက်ဆက်ကြည့်ရတဲ့ကြည့်အဲ့ဒါတော့မှအမျိုးသမီးလူကြီးတရားလုံးကမကျေနပ်လို့ဆိုတော့လေးနှစ်ကြည့်ကြည့်တိုးပြီး29ရဲ့စကားများနေကျွန်တော်ကလည်းအဲ့ဒီမှာကျွန်တော်သူရဲ့ငွေကြီးတွေပဲဝင်လာဟာသူတို့ပါလားပြားတို့ပါလားဝါတို့ပါဘာညာဘာညာဆိုတော့ကျုပ်ကလည်းဘာလို့မှမသိကြည့်ဘူးအဲ့မှာမေးစစ်တွေဆိုတာထွက်လာကျွန်တော်မိမထွက်လာတယ်ဟဲ့သမီးတို့ဝင်လေးလာလာလားဟဲ့ဒီမမော်ကြီးရင်းငွေကြီးလာတယ်ဟိလားကဲကိုအောင်စင်တနည်းအားသွားစာဖတ်ဆောင်ပါလားဟာကျုပ်ပါစာဝိတ်ကြိုင်ပြီးကိုချောက်ကိုချောက်နဲ့ဆွတ်သွားကြည့်လားဘယ်မလဲအဲ့ကအာနာသိသွားကြဟုတ်လားဟိုရင်တော့ဆိုလို့ရှိရင်ကျွန်တော်တခါလေးကခင်ဗျားတို့ကိုယ့်ဖာသာကိုပြန်တရိထားကြီးတော်တော်တရားကြဖို့ကောင်းတယ်နော်ခက်တာလူကြီးတွေကတရားကိုမကြတယ်ခင်ဗျဟုတ်ပါဥပမာဆိုတော့ကျွန်တော်အိမ်လာတယ်ဧည့်သည်လာတယ်ဆိုတော့သမီးဧည့်သည်လာတယ်ကိုအောင်သိမရှိဘူးလားအရှိပါလားထိုင်ပါထိုင်ပါသမီးဧည့်သည်လာအေးထိုင်ပါလို့ပြောပြီးလာခဲ့မယ်ဟာကိုအောင်သိမရှိလားဒါပေါ့ကိုအောင်သိမယ်ပေါ့ကိုအောင်သိမရှိလားပြီကိုအောင်သိမရှိလားဒီလိုလာတာပါပဲအခုနောက်ကြတော့ဘယ်မှာကျွန်တော်သမီးကြီးဆိုရယ်ကြောက်ချင်ပါလားဆရာတော်မဝသိကြအေးရှိရှိလူလေးထိုင်နေသမီးရေအဲ့ဒါလားဟာကျောင်းကပေါ်ပေးနေဟုတ်လားကျွန်တော်ကဦးလေးကျွန်တော်ကောင်းနိုင်တဲ့ပြည်ကျော်ပါအေးအောင်နေပြီလားမဲအဲ့ဒါလားလူလေးထိုင်နေတယ်လာနိုင်မယ်နော်ဟာကျောင်းကကြီးပေါ်ပေးနေတမီးမင်းနဲ့သူ့ကိုခေါ်တဲ့အဲ့ဒါများလာတယ်ဗျာနောက်ပိုင်းဆိုရင်ကျုပ်ခေါ်တဲ့အဲ့ဒါတော်လဲနဲ့လာမှာမဟုတ်ဘူးနှစ်လားသုံးလားလောက်ရှိတော့မှလာလိမ့်မယ်ဟိုစက္ကန့်နဲ့နင်းနေကြတယ်ကျုပ်ဟဲ့ရလာလိမ့်မယ်ခင်ဗျာအဲဟူအောင်သိမရှိဘူးလားကွာလာလိမ့်မယ်အဲမောင်ဖေးပြင်းမင်းလည်းပဲဘီယာတောင်ဖောက်တောင်ပြရပြီတဲ့
့ရှိတော့မှာကျွန်တော်ပြောရင်လားကြိုက်ပြီးကြီးစေမကြိုက်ပြီးကြီးစေသူတို့လက်ထဲကျွန်တော်ရောက်လာဗမာပြည်ရောကြိုက်ကြိုက်မကြိုက်ကြိုက်လူငယ်တွေလက်ထဲကျွန်တော်ဘောအားရတယ်အဲ့ဒီချိန်ကမှလူငယ်တွေကအတုံးမကြလို့ချင်းအောင်သိဘဝကြီးသွားပြီပို့လို့ပိုမင်းမဆန်းပိုတော့မင်းမဆန်းနိုင်ဘူးကွာဆိုတဲ့သဘောမျိုးမဆန်းနိုင်တဲ့ချိန်မှာသူကဆန်းလိုက်အဲ့တော့ဒီကလေးလေးမိုက်သွားမှကျွန်တော်သိဆိုရင်ဒါကြောင့်သူ့ကိုဦးတည်ပြီးပြောတာသွားပြီမိုက်တော့ပါပြီတို့ဥပ္ပောဦးကွာဘိုးတော်ဗျာမေးတယ်လူမိုက်ဆိုကြောက်ကြကောင်းတယ်ကြောက်ကြကောင်းတယ်ပြောခဏခဏလူမိုက်ဆိုကြောက်ကြကောင်းတယ်ကြောင့်ဘိုးကပြောတာဟဲ့ပါပေါ်ဦးတယ်ဟဲ့မင်းငါနဲ့လူမိုက်ဘာလို့ကြောက်ကျွန်တော်မျိုးလူမိုက်ကြောက်တယ်ဟဲ့မင်းကငါချက်ချင်းတတ်နိုင်ကိုတော်တတ်တာစဉ်းစားကြဘိုးကောစဉ်းစားတာမဟုတ်ဘူးသားလို့အဲ့လိုပဲမိုက်လာပြီးတွေ့တဲ့ခါကျတော့မဟုတ်တော့အဲ့တော့ကျွန်တော်ကလူငယ်တွေကိုဘာတွေပြောချင်လဲဆိုတော့ကျွန်တော်တို့အသုံးမကျခဲ့တာကျွန်တော်အသုံးမကျခဲ့တာကျွန်တော်ကုံပြောမယ်ဟုတ်လားကောင်းလေးကြီးကောင်းမလေးကြီးမှတ်ထားလူလိမ္မာတို့ညီဒီမှာသူတစ်ပါးရဲ့အမှားကနေသင်္ကန်းစာကိုကြည့်လူမိုက်တို့ညီဒီမှာကိုယ်တိုင်မှားမှသင်္ကန်းစာရတယ်ပုံရိပ်မိုက်မဲသောသူတို့ကကိုယ်တိုင်မှားမှလျှင်နေမယ်သင်္ကန်းစာမြူလိုက်ကြလို့မှတ်ထားအဲ့တော့ငါတို့အမှားတွေကြံပြောမှာဟုတ်ကဲ့အခုပြောတဲ့ချိန်မှာကျွန်တော်အဖေတော်ပါမပြီးတော့အောက်တော့ကျွန်တော်ဖေကဒုမစီရောဥတာကျွန်တော်သူပြောတဲ့ချိန်သူတို့ပါပါမတတ်နိုင်ဘူးပြောရမှာအဖေကိုကျွန်တော်ချစ်တယ်ယူစီတော့ပေါ့အမနာကြီးညိုတော့ပေါ့ဒါမှသမိုင်းကြောင်းပြောပြီးသူချက်ပြောရတော့သမိုင်းကြောင်းကိုပြောတဲ့ခါမှာဒဇုံပြောက်ကိုအာနာနေလို့ရှိရင်အနာဂတ်ကိုသစ္စာပေါက်ရရောက်ကျွန်တော်လူငယ်တွေကိုသစ္စာမပေါက်ချင်လို့ဒီစကားတွေကိုပြောပါကောင်းပြီအဲ့တော့လူငယ်တွေကိုကျွန်တော်ဘယ်ဟာကြောင့်ဒါတွေဖြတ်ပြောရလဲဆိုတာပြောအောင်ခုနဦးစားပေးတာဘာကြောင့်လူငယ်တွေဦးစားပေးတယ်ဆိုတာပြီးပြီနောက်တစ်ခုကကျွန်တော်မှသင်္ကန်းစာကြီးတော်တော်ကြီးကြီးပေးလိုက်တယ်။အော်ဝါဒကြီးတစ်ခုကျွန်တော်ခုမှအင်မတန်ကျွန်တော်ရင်ထဲကို impact လုပ်ပါဦး။နှလုံးထဲကိုနင့်သွားစေတဲ့အော်ဝါဒကြီးတစ်ခုပေးလိုက်တယ်။အဲ့ဒါကလေးဆိုကျွန်တော်တို့ရဲ့ဆရာဘာမောက်ခဥပ္ပေမောင်တင်။ဥပ္ပေမောင်တင်ကပင်စင်သွားပြီးတော့နှစ်ပေါင်းများစွာကြာပြီ။မြန်မာသာဌာနမှာဘာမောက်ခဥဝင်ကဘာမောက်ခလာဖြစ်တော့ဥဝင်နဲ့ဆရာတော်ကြီးကနေတော့ကျွန်တော်တပည့်ကောင်းလေးနှစ်ကောင်ရှိပါတယ်။တက်တော်မင်းမောင်နဲ့ကျွန်တော်ညောက်ခဲ့ honor class မှာ။ညောက်ခဲ့တရား။ကြောင်ပြေးလို့မရအဲ့ဒီမှာဆရာကြီးခင်ဗျာကျွန်တော်ဒီကလေးတွေကိုနည်းနည်းဟောရတာပြေးသားမှာတော့လာပြီးတော့ပြေးတော့ဆရာကြီးဥပ္ပေမော်တယ်ကျွန်တော်ကနောက်ဆုံးပြီးဖြစ်တယ်ကျွန်တော်သင်လိုက်ခဲ့ရအဲ့ဒါနဲ့နေတော့ကျွန်တော်သူပဲဆံတော့အောင်ပြေးတာပါပဲဆက်ပါတော့သူပဲအောင်နေပါ냐ပေါ့ qualify ဖြစ်တယ်ပေါ့ပေါ့ကွာပြေးလိုက်ဒီနေ့ကျကျွန်တော်အင်အားလမ်းမှာလမ်းလျှောက်ဆရာကြီးဥပ္ပေမော်တယ်ကဒုက္ခချင်းလမ်းလျှောက်လာတယ်သူကအများကြီးသေးသေးချင်းခါနေတာကျွန်တော်တို့ကိုယ်ပိုင်ငုံရဲမဟုတ်ဘူးအဲ့မှာကျောက်ကျွန်တော်ကလည်းဂါရဝပြည့်တယ်နော်ဆိုင်ကလိုက်ချောက်လာပြီးပြီဟုတ်တယ်ဘယ်ဦးကိုထုံးတယ်မင်းဘယ်ဦးကိုသလောတော့ကမင်းတို့အဲ့မင်းအောင်းနေကောက်ပြီးပူလာဟာဟုတ်ပါတယ်ဆိုင်အမင်းကိုဘာလုပ်လဲအမင်းကိုအောင်းနေတော့တယ်ဟုတ်ပါတယ်သူကအောင်းပေးပြီသူမင်းတကယ်ပြောတာစိတ်အောင်းအောင်းစိတ်နဲ့ချစ်ဖို့ပေါ့စိတ်နဲ့ချစ်ဖို့ပေါ့ဟဲ့အောင်းနေတော့အောင်းပါတယ်ဆိုင်ခုခုမင်းဘာလုပ်နေလို့လဲဟာဆိုင်ကျွန်တော်ဟိုမြန်မာဘာသာကဏ္ဍမှာကြည့်ကြပါဆိုင်ဒီလက်ကလောက်ရလဲဆိုကျွန်တော်ပြောပြတာပဲလက်ကဟိုလောင်းဝက်နဲ့ပါလဲဆိုကျွန်တော်၃လောက်ရတယ်ပေါ့ဘာလောက်ရလဲဒါတကယ်မေးတာသူ့မသိတော့ဖုန်းကြီးလို့ရှိပါတယ်ဘာမှမမသိတော့စားလောက်ပါတယ်ဆိုင်ဒီကောက်ကတော့လဲဘယ်နာမည်ဘူးလဲကျွန်တော်နာမည်အောင်သိမှဆိုင်အဲ့ဒါလဲမေးတာအခါနဲ့ဆက်လောက်ကြည့်ဘယ်တော့မှလည်းစားပြီတော့ပဲတွေ့တိုင်းမေးတယ်ကွာဘယ်နာမည်ဘူးလဲဆိုတာတွေ့တိုင်းမေးတာအဲ့တော့ကောင်းလေးတွေမင်းတို့သိခံတကယ်အသိကြီးရဲ့ဆက်အဲ့ဒါရှင်းမေးမှာပဲမသိရင်နာမည်ကိုမေးပြီးတော့ဘယ်တော့မှမှတ်မိတာပေါ့အဲ့တော့အေးကောင်းတယ်ကောင်းတယ်လေလေလေခဲကြီးကျွန်တော်ခွင့်ပြုပါပေါ့သူလမ်းကြောက်တာပြင်မဆိုးလို့ပါအေးအေးတဲ့ဟေးဟေးနင်းလို့မင်းဘာလုပ်ပါလာပြီးထပ်ပေးလေကျွန်တော်အောင်းလေးမှာအောင်းလေးလေပါသူဗမာစကားကတခုရှိတယ်ကွာဆက်ဆရတဲ့တပည့်ပါဖြစ်တယ်ကွာအဲ့ဒါအဲ့ဒါရှိပါတယ်ကွာတကယ်မိတာသူသိစကားလုံးနေမိခဲကြီးဆရတဲ့တပည့်လက်တောင်းထပ်ပါခဲအေးတော်တော်ကောင်းတဲ့စကားတော်ကောင်းတဲ့စကားတပည့်ကဆက်တဲ့လက်တောင်းထပ်ရတယ်မင်းဆရာတော်ဥစားတော့ဆရာတော်ဥစားကြပြန်ပြန်မှမှာကျုပ်ဆယ်သက်ပြန်အောင်တော့သူ့မိမမဟုတ်ဘူးဟုတ်ကဲ့မသူသိနေတာဆရာတော်ဥစားတပည့်ကဆရာတော်ဝင်နောက်တစ်ပည့်ကဆရာတော်ဝင
နောက်တစ်ခါသူ့ဆရာတွေတော့အဲ့လိုစင်ကဲစင်ကဲတော်တော့မှ human process လို့ဆိုရယ်လူလောကကြီးကမြင့်သွားမှာပေါ့ကွာတပည့်ညာနောက်တစ်ပည့်ညာနောက်တစ်ပုံရင်းဆိုမယ်အဝိဇ္ဇာရောက်ပေါ်မှာပေါ့ကွာအဲ့တော့မောင်သေးတယ်မင်းဟာဆရာဖြစ်ပြီမင်းအောင်မြင်ပေါက်ရောက်တဲ့ဆရာဖြစ်ချင်တယ်ကိုယ့်တပည့်ကိုယ့်ရဲ့တော်အောင်သင်ကိုယ်တည်းကကိုယ်တည်းတော်သွားမှအဲ့ဒီဆရာကြီးအောင်မြင်ပေါက်ရောက်တော့ဆရာဖြစ်တယ်ကဲသူပြောရတယ်မကောင်းဘူးလွယ်တယ်မထင်နဲ့တော့လွယ်တယ်လို့မထင်နဲ့အဲ့ဒီလိုကသူ့တူကဒီလိုတွေးနေကြဟာသမယိုးကြီးတိုင်းပဲတွေ့တယ်တရားရောင်းတဲ့တမ်းပြီးတော့ကြားပေါက်ပဲတွေ့တယ်ကိုဘေးကနေမတွေ့တယ်သူ့ကပထိုးဝိတ်တယ်ဆိုပထိုးဝိတ်တယ်လို့ပဲတွေ့တယ်ပထိုးတဲ့လူဝင်လိုက်တယ်လို့ဘယ်တော့မှမတင်သာဘူးဒီကြောင်ပထိုးတဲ့လူဝင်လိုက်တာ။ဒါမှအဲလိုစဉ်းစားမိဖို့သိခဲ့တယ်။ကောင်းလေးတွေဖတ်တော့။ကောင်းလေးတွေတိကျတယ်ကကောင်းမလေးတွေအငယ်လေးကိုပြောတာ။နော်။ဒီဘုန်းကြီးကအဲ့ဒီဘုန်းကြီးကအဖေ။အဖိုးကြီးကလည်းဆင်းရဲတဲ့အဖိုးကြီးကအဲ့တစ်ခါစီရင်ညီသားဟာကြီးဟာမဖတ်နိုင်ဘူး။မဆန်းနိုင်တော့ဒါမှဒီခိုးကြီးမှသမီးလေးတယောက်ရှိတယ်တော်တော်ရှောတယ်တော်တော်ဖတ်ဒီကျူးမာတယ်အဲ့ဒီလိုသာဘာဖတ်နေအောင်နေတဲ့ဆုံးမှာကျွေးချစ်ကြလို့မဆန်းနိုင်တော့နောက်ဆုံးကျွေးဆက်တာမဆန်းနိုင်တော့မဆန်းနိုင်တော့အဲ့ဒီတော့ကလန်ဒန်မျိုးရဲ့ဥရိယဘယ်လိုရှိလဲဆိုရင်ကျွေးကိုအချိန်တည်းလို့ဆန်းနိုင်စားမဆန်းနိုင်လို့ရှိရင်အဲ့ကျွေးရဲ့ပမာဏနဲ့ပြရတယ်ပမာဏပေါ့ကာလအတိုင်းကပမာဏဆိုတော့ထောင်ချပါအဲ့ဒါခင်ဗျားဒီလိုပဲကြားသွားမယ်ထောင်ချမယ်ဆော့ခိုးရလဲဘယ်လိုကြားမှမလဲကမ္မလေးလည်းမကျန်တော့ဘူး။ဘုန်းလည်းမကျန်တော့ဘူး။အဲ့ဒီမှာဖြစ်တော့မှနောက်ဆုံးတစ်သေးဘုန်းရပါကြတယ်။ကောင်းပြီကဲ။ခင်ဗျားဒီလိုလုပ်တယ်။အဲ့ဒီလိုဆိုရင်လည်းခင်ဗျားသမီးကိုကျုံနေပေးစားမှာ။အဲ့လိုဆိုရင်ကြီးလျှော်လိုက်။ရောက်မှဖြစ်သွားတယ်။အားလုံးပြီးသွားတယ်။ဒါမှဟုတ်ကမ္မလေးလည်းဒီဘုန်းကြီးပဲယူခြင်းပဲ။ဟုတ်လားအသက်ကဂိမ်းမောဆိုင်။သူကဘုရားဆိုင်ကြောင်းနဲ့ဆက်ကောင်းနေကလေး။ဘယ်ယူခြင်းမလဲ။ဟုတ်လား။အဲ့တော့ကိုယ်ကလည်းစဉ်းစားပါအဲ့တော့ပိုက်ကောင်းပြီတဲ့အဲ့လိုဆိုရင်တဲ့ခမရဒီလိုလုပ်ရပါလေသူကရွှေရင်းကားထဲတဲ့ဂရိပါးကြီးပါလာအဲ့ဒီဂရိပါးကြီးကိုသွန်ချလိုက်သူကအဲ့ဒီချင်းမှာတဲ့သူကြောက်ရိုက်ခဲ့အနည်းတလို့အဖြစ်တလို့ထင်တယ်ခမရတမီးကိုလက်လိုက်တယ်အဲ့ဒီမဲလိုက်တဲ့အခါမှာတဲ့တကယ်လို့အဖြူပါလာလို့ရှိရင်ကြီးကိုကျော်လိုက်တယ်အနည်းပါလာလို့ရှိရင်တော့သူ့ကိုသိပ်လိုက်ကျင်းနဲ့လာတော့အဲ့ကြတော့သူကညင်းလို့မရဘူးတော့ 50-50 ခေါ်တာသူ90ကို90သူ့တူပဲကိုတူပဲအခွင့်လမ်းလာရှိပြီတော့ဂိုင်းအဲ့လိုဆိုရင်ထားပါတော့ကမလေးလည်းမတတ်နိုင်တော့ဂိုင်းဒီမှာမနိုင်အဲ့ဒီမှာအဖိုးကြီးကသက်သက်ကအဖြစ်တလုံးနဲ့လုံးကိုအိတ်ထက်ထက်နေဆိုတော့ဟန်ဆောင်ပြီးတော့မှအမက်မခင်အနေကြီးနှလုံးထိုက်တာဘိုးကြီးကဘိုးကြီးလုတ်ပုံကနော်ဒီမှာအသက်ကြီးတယ်ဘိုးညစ်ပတ်ဘာလို့ရေရသိမ့်မချိုးနိုင်တော့အဲ့တော့ဂိုင်းဆိုင်ကတော့ကောင်းမလေးရိတ်ချနေတယ်ဟာအနေတလုံးဖြူလုံးဖြစ်ရမှာဆိုဟုတ်ဘူးအနေကြီးနှလုံးဖြစ်လိုက်ပထမတော့အနေတလုံးဖြူလုံးဆိုရင်သူ90ကို90အခုကျတော့အနေကြီးနှလုံးထည့်တော့ကိုယ့်ဘက်ကတရားလုံးသူ့ပဲပါသွားတယ်သူ့မှာပါလို့ကောင်းမလေးစဉ်းစားစဉ်းစားလို့ရိုးသွေးရိုးတာရိုးတာမှစဉ်းစားကြည့်ဟဲ့ဘယ်လောက်စဉ်းစားကြည့်ပုံဖို့ပဲကျစ်မဲလိုက်ပြီးမရဖြစ်ပါမနိုင်တော့ဘူးလို့ညင်းပြီးအခုဖြေဆောင်ကြတာသို့လိမ့်တာလားအဲ့ဒါမှပြန်ပြီဒီသုံးမျိုးပဲတကယ်လည်းလိမ့်တာကအနေကြီးနှလုံးထက်ပါတယ်ဆိုတော့ဟိုကိုကြီးကဟာ I'm sorry ပေါ့ကဲလည်းပဲသူကမရသေးဖြစ်ဖြစ်ဦးပါတဲ့အဲ့တော့ကောင်မလေးကသူ့စိတ်ထဲစဉ်းစားကဲငါတို့ကတူတက်ဖို့ပါတော့ကောင်မလေးပါလဲတော့ပါပြီကျွန်မမဲလိုက်ပါမယ်ဟာဟိုင်းဟိုင်းပါဆိုတော့ကောင်မလေးကအဲ့ကျက်စိတ်ထဲအနေသူ့အနေပဲပါပါပေါ့ယူလိုက်ရင်ယူလိုက်ပြီးတော့တခါတော့ကိုကကျောက်ထိတ်ခဲတော့တယ်ကိုရောပြီးဖမ်းလို့ပြစ်ချင်ဘယ်နဲ့တော့ဘယ်နဲ့ဆိုမသိဘူးလေရှင်မတက်ချက်ပါလာတာကိုမကြည့်ဘူးကျန်တော်ကိုကြည့်ပါပေါ့ကျန်တော်ကြည့်တော့ဘာတွေ့လဲအနဲ့ပေါ့အနဲ့ဆိုတော့ပါပါတော့စားပြီးအကြည့်ဘူးပေါ့အဲ့ကြတော့မဟုတ်ဘူးကျွန်တော်အနဲ့လို့ထားလို့တယ်ဟိုဘာဝါဒနဲ့ပြဿနာပေါ်သွားမှာရတော့အဲ့တော့ကျွန်တော်ပြောရင်လားကျွန်တော်တို့တွေကတဲ့စဉ်းစားတဲ့အခါမှာလက်ခက်ပါလာမှာကိုကြီးစဉ်းစားတယ်။ကောင်းမလေးစဉ်းစားတာအိတ်ချင်းပြန်ရစ်ခဲ့တာကိုနှမ်းစဉ်းစားတယ်။
အဲ့ဒီနေရာမှာကြွားသွားတာအောင်လားစဉ်းစားဖို့စဉ်းစားနေဘလို့ဖြစ်လဲဘလို့ပြင်မွေးစဉ်းစားကတကယ်ကိုယ်ရတာကိုစဉ်းစားရိုးတယ်ဆိုဟာလက်ထက်ပါလားလက်ပါလားမဟုတ်ဘူးပါလားဒါအကြီးစဉ်းစားနေကာမရကဟိုဘက်ကလာမယ်အိတ်ထက်ကျန်ရင်ခက်တယ်ဘလို့ပြင်ပါလဲအဲ့တော့ကိုယ်ဆက်ပေါက်ရသွားတာလွယ်တယ်မသိနဲ့ပိတ်ခက်တဲ့စင်းကြီးမျိုးအဲ့ဒီစင်းကြီးမျိုးကိုမှကျွန်တော်ဥထားတယ်ဒါကြောင့်မလို့ဆရာကြီးဥပ္ပမောင်တင်တပည့်ဒီဆရာတဲ့ဆက်ရမယ်အဲ့ဒါမှလောကကြီးရင့်လာမယ်ဆိုပြီးတော့ကျွန်တော်ဘဝင်ကျကြလက်ခံတယ်ဆိုပြီးပြောတာဒါကြောင့်ယူသေးတယ်လို့ကျွန်တော်ပြောတာဒါကြောင့်ကျွန်တော်ခုဆိုလို့ရှိရင်ကျွန်တော်မှတပည့်တစ်ပန်းနေရတော်များပါတယ်အသက်ကလည်းရလာတယ်ပြင်းကျွန်တော်လည်းလုခဲ့ရတဲ့ကတူကလည်းငွန်နိုင်ကောလည်းရန်ကုန်တဲ့သူဘာညာပေါ့အဲ့ဒီပြင်ဟိုးတစ်တဲ့ကတူတို့ဘာလို့မှလည်းကျွန်တော်ရောက်ခဲ့ပြီလဲဆိုတော့တပည့်တွေကအနံပေါ်တော့ဒါလာပြီးတော့ရတော့တဲ့ခါမှာအရင်ကဆိုလို့ရှိရင်တော့ပြီးဆိုရင်အေဒီဒန်ပန်ဒီဒန်တုံချမ်းခေပါမေဝသမိတ်တူအလိုရှိတိုင်းတောင်းလာရင်ပြေဆုံးပါစေအဲ့လိုပြေးနေရှိအခုတော့အဲ့လိုမဟုတ်တော့ဘူးဒါရုဒါရုဒါရုအခုလိုရောရတဲ့အတွက်ကြောင့်ကိုမီကိုခါတဲ့လက်စစ်ကြီးနဲ့ဘဝကိုတိဆောက်နိုင်ပါစေတည်းကိုသားကိုသမီးကိုကိုတဲ့လက်စစ်မြောင်ဖိတ်တင်ပေးနေတယ်ပခုံးသွားရှိတော့ရောက်ကြပေါင်းမင်းမင်းများများဖြစ်ပါစေကုန်တည်းလို့ကျွန်တော်များသူတည်းမဟုတ်ဘူးလားဟိုပြင်းပြပြောတယ်ခေါင်းကသမိုင်းထဲမှာပါလိုက်တဲ့ဥစ္စာလူတွေရဲ့သမိုင်းကိုပြန်ကြည့်လိုက်လို့ရှိတော့သူဒီမွေးလာခဲ့တဲ့နောက်နေတဲ့နေသွားတာဒါမဲ့ဝေးနေတဲ့သိချင်းဒီခဏနေချင်းကကြားတယ်ဘယ်လိုနေသွားလဲမသိဘူးဒါကြောင့်ကျွန်တော်လူငယ်တွေကိုအဲ့ဒီအပိုင်းမှာကျွန်တော်ဖြည်းဖြည်းချင်းပြောလို့ရှိတာကျွန်တော်ကိုယ်တိုင်ကနေအသုံးမကျရင်တောင်မှကျွန်တော်ကအသုံးကျသိတယ်ဒါကြောင့်လူငယ်တွေကိုဒါဖြင့်ကောင်းပြီဒီကောင်းတဲ့တော့ကျွန်တော်ယနေ့လူငယ်ကျွန်တော်ဘာကြောင့်ပြောရလဲယနေ့လူငယ်တွေမှာပြဿနာသိကြီးကျွန်တော်တို့လူကြီးတွေကမသိကြအောင်ဆောင်းနေလို့မရဘူးမသိလို့လို့သိလို့လို့လုပ်မနေနဲ့အခုမသိလို့လို့သိလို့လို့လုပ်ကျွန်တော်သိတယ်ဆက်အားမရဘူးမိဘတွေကိုလည်းအားမရဘူးကျွန်တော်ကိုလည်းကျွန်တော်အားမရဘူးနောက်ဆုံးပြီးတော့ငါအားရအောင်တော့ချမယ်ဆိုကျွန်တော်ပြောတာဘာလို့ဆိုဒီကနေ့လူငယ်တွေမှာပညာရှာကဥစ္စာကြမှာဟောဒါဒီနေ့လူငယ်တွေပြဿနာပညာရှာကဥစ္စာကြမှာဘယ်ပါရတာဘာပဲကျင်းစီအမဲစီပါ냐ပြီးတော့ဘာရှိလို့ငုံမဲ950ဘာလို့ပြီးဟာလားဟိုမှာဘာမှမအောင်မဲနဲ့စီတန်းကထွက်သွားတဲ့ကောင်ကတန်းတိုက်လို့ပြီးတော့တိုက်ဆောက်တော့ချမ်းသာအဲဒီကောင်ကကိုနာကလာပြီးကားလေးနဲ့ရှီးကြက်လိုက်ခါးလေးနာမကမတွေ့ရတဲ့ကြာတော့ဟာရောလာသမားငါသွားမဟုတ်ကောင်ကလည်းခဏကပါနေပြီးကြောက်သွားလာပါတယ်နော်လာပါသွားပါမယ်ပြောပါလာမှာမတွေ့ရတဲ့ကြားလိုက်ဘာကြားတိုင်းပေါ့အဲလိုက်ပေါ့ဘွားဆိုရိုးပန်းကြဒါကလေးရှိချက်ကိုကပိတ်တရားပိတ်အဲကွန်လေးပါလေပွင့်ကားထဲမှာသွားမှာကွာမင်းကလည်းဒီကွာမင်းပဲလို့ဘာညာငါကြောင်းရတယ်ဆက်နေဘူးရှင်းရတော့ငါလည်းအဲဒါတည်းလည်းပါတယ်ဒီလေးပဲလာပါကွာနာဒီရလေးပဲသွားပေါ့ဖေဖေဒီကလည်းမပေးသားဆင်းမခလက်ကပစ်ဟာရမာဘာညာဟာဖြစ်ဟာလာဝမ်းပစ်ဆက်လိုက်ဘာဘာညာဘယ်လိုသာဟုတ်ကားတစ်ခါမှမမြင်ဘူးအဲ့ဒီဆိုဟုတ်ကားဒီအောင်ပဲလို့ဖွင့်ရမှာမင်းဖွင့်တော့ရှိသွားလမ်းဟုတ်ပါဟုတ်လားအဲ့လိုဖြစ်နေချိန်မှာအမျိုးလုံးပဲဆိုင်ကြပြီးတော့ကဲဒါပါငါလိုက်ပို့ပါမယ်ဆိုခေါ်ခေါ်ပြီးတော့ပို့ကဲကျွားတော့ကွာနောက်ကြည့်ရသေးတာဘာညာဆွဲတော့ဒီသူဖြစ်သွားပြီဖြစ်သွားတဲ့ခါကျဒီကောင်ကောင်ကမှာပညာသင်ရတာမှားလားအဲ့လိုဟိုလူကဒီလူကလှုပ်လို့ရှိငါမကြည့်ကွားနိုင်ဘူးလားငါမကက်တတ်ဘူးလားဟာသူဖြစ်လာတာဒါဒီကနေ့အဲ့ဒီတိုင်းဖြစ်လာကျွန်တော်အဲ့ဒီဥစ္စာကိုသိချင်တော့မကောင်းဘူး။အဲ့ဒါကြောင့်ကျွန်တော်ဒီနေ့လူနေကျွန်တော်ပြောမှာ။ဟာ။ခုဒီဥစ္စာဘာညာတချို့ကလည်းတခါကျကျွန်တော်သိစိတ်ကြီးထားတခုရှိတယ်ကွာ။ကျွန်တော်အဲ့ဒီပြောလို့ရှိရင်ဘာလို့ညညာလို့ရှိရင်ဟာလူငယ်တွေကိုဖြောက်ပေးတယ်ပြောလို့ဆိုတော့တောင်ပြုံးလောက်ပြောလို့သိစိတ်ကြီးတယ်ကွာ။ဟာလူငယ်တွေကျွန်တော်ဖြောက်ပေးရမှာပေါ့။မင်းတို့သိတော်ကြီးသိတယ်ကတော့ရတာကွာ။ဒီနေရာမင်းနဲ့လကားကောင်းနေလူလိုက်ဘိသဘိရှိကျုပ်ဓာတ်လုပ်နေရမှာကျုပ်ကဟုတ်လားလူငယ်တွေမြောက်ပြီးတော့ကျုပ်တိုင်းပြည်ပုံကောင်းလို့ပြောတာမဟုတ်ဘူးပညာသင်သိခြင်းနဲ့ပညာတံမိုးနားလည်သိခြင်းခဏအခက်ကအားဖြင့်ယာယီကာလကိုရောင်းမသွားသိခြင်းကျွန်တော်အဲ့ဒါအတွက်ခြားတာအဲ့တော့ဆိုကြပါဦးဘောသွားတော့ဒလောင်းကအဲ့ဒီမှာမှာအမျိုးမျိုးဖြစ်တဲ့ဥစ္စာကလာတော့ဟုတ်ကောင်မလေးတယောက်ရေးတယ်တောင်ကြီးရဖြစ်တန်းကလေးမှကျွန်တော်အစာအိမ်စာအုပ်စာအုပ်ကျွန်တော်ထုတ်ပါတယ်ဆိုင်စာအုပ်များနေသွေးရင်းကြီးဆိုတော့ကျွန်တော်ထုတ်ပါတယ်အဲ့ဒီမှာလိမ့်စာလေးပါလိမ့်စာလေးပါတော့ကျွန်တော်အိမ်လိမ့်စာလေးရောက်တယ်ကလေးမလေးဖြစ်တန်းဆိုတော့ငယ်ငယ်ရှိမှဟုတ်ကဲ့3မိနစ်73မိနစ်ပေါ့အဲ့ဒီရွယ်လေးပေါ့တမီးဟာတဲ့ဒီညဗီဒီယိုနားထောင်ပြီးပြီးချင်းဖျက်သူစာရေးလိုက်ပါတယ်ဘာလဲဆိုတော့
သူကမိဘရဲ့ဘုံဒီကိုဆောင်းမယ်ကျမ်းပြည်နယ်တစ်ခုလုံးရဲ့အပေကိုဆောင်းပြီးတော့ကျမ်းပြည်နယ်တစ်ခုလုံးရဲ့သူ့เจ้าကိုဘုံဒီပြင်မယ်ကျမ်းပြည်နယ်တစ်ခုလုံးမှာဒီတစ်ခုလုံးမှာရှစ်တန်းမှာဖတ်ဆက်ရမယ်အဲ့လိုဆိုရင်ကျောင်းလဲပြစ်ပြီးတက်မယ်နောက်ပြီးတော့သူ့မိဘလည်းဘုံရှိမယ်ဆိုကြိုးစားရပါတယ်ဒါမှမဟုတ်အခုအစမဟုတ်ဘူးကျောင်းစစ်ဆိုလိုက်တော့သမီးဘာလို့မှမသိတော့ဘူးဟောဒါခလေးလေးရှိတာဟုတ်လားသူတို့မှတနာကိုမောင်းတင်ထားပြီးတော့မကြည့်နဲ့ကွာဆိုဘာလို့မှမသိအဲ့တော့ကျွန်တော်ဘာကြောင့်ဒါတွေကိုပြောရလဲလို့ဆိုတာကြောင့်တမိုင်းကြောင့်ကြီးပါကျွန်တော်ကျင်းပြီးတော့သိကြမကောင်းလို့မလို့ကျွန်တော်ဒါတွေပြောပြောတာဟုတ်မကြသေးနဲ့ကျွန်တော်ဒီလိုရဆရာဝန်ဆရာဝန်မလေးတွေကိုချုပ်ပါဘာပါမဲတော့ခဏတော့ဒီကံကျွန်တော်ကချုပ်ပါချုပ်ချုပ်ကတ်တက်ချုပ်ကျွန်းချုပ်ပါချုပ်ပြန်နားထောင်ပြောကြဟုတ်တယ်ဒါရှိရချိန်မှမှတ်တမ်းကိုတင်ထားဒီလိုပါကျွန်တော်အဲ့ဆရာဝန်ဆရာဝန်မလေးတို့ကျွန်တော်ကမြန်မာစာသင်ပြရသူတို့သာမပေါ့ဆရာဝန်လက်မရပြန်အမိကျစာအကုန်ပြီးပြီလားအောက်စာသင်နေပါအကုန်ပြီးပြီလားအဲ့ဒါတွေကိုသူကမြန်မာစာသင်ပြရတယ်။ဘာကြောင့်နေပြရတာလဲဆိုတော့သူကဟိုဝန်ထမ်းရွေးချယ်လေးကြီးတွေကသာမွေးစုတော့ဖြေရတာဟုတ်မြန်မာစာရဲ့အင်္ဂလိပ်စာရဲ့အရင်ကဆိုရင်သဘောတရားကြီးပါတယ်အခုတော့မပါတော့ဘူးသူတို့အဆွေဘူးစားပေါ့အဲသုံးခုဖြေရဖြေရတဲ့ခါကျမြန်မာစာဖြေရတာဆိုတော့သူကအဲ့မှာဆရာဝန်ဆရာဝန်ကောင်းလေးလားတဲ့အဲ့မှာတယောက်50ဆို50တရားဆိုတရားအဲ့မှာတကယ်လို့တောင်းတာကျောက်ကို50ဆိုလို့ရှိရင်ကျောက်တွေ900ပေါ့ဗျာ90ဆို1000ပေါ့ဗျာအတိုက်ကျရင်ဇာဝဆရာမတွေရိုက်စာအဲ့လိုရိုက်စာဇာဝဘာရိုက်စာလုံးတာအဲ့လိုလုံးနေငါနေပြပါဒီနေ့ကျတော့ကျွန်တော်ကအဲ့ကျောင်းသွားသွားတယ်သွားကြတော့ဘယ်နဲ့ဖြစ်တော့တော်မလေးကျောက်ပါကျောင်းနဲ့ကျောင်းကအချိန်လေးနည်းနည်းစောပါတော်မလေးကျောက်ပါအောက်ပါသွားလဲအပေါ်ရက်တက်ရမှာပေါ့တစ်ထက်တက်ရတစ်ထက်တက်ရမှာဆိုတော့မတက်သေးမနဲ့အောက်ပါသူ့ငွေလေးစောင့်နေတယ်သူကလည်းခဏခဏရောင်းပေးရောင်းပေးလို့ကျွန်တော်လည်းသူကအဲ့ဆရာလေးဒီနေ့ဆိုတယ်ဟုတ်တယ်မင်းလည်းဆိုလို့ရဲအေးဟုတ်တယ်ဟာလို့ဆိုတော့ဆရာလေးဒါပါဆရာလေးလည်းလက်ဖိတ်တော့ပါအောင်နဲ့ဆိုတဲ့ခါကျအေးဘောဟုတ်သူကလက်ဖိတ်လိုက်တော့ကိုယ်ကလည်းတက်တဲ့ပညာမနေသားဆိုလို့ပေါ့ဆောကျွန်တော်အေးဘောဟာဆိုလက်ဖိတ်တော့နောက်တစ်ခါကျမှမှားပြီးတဲ့ပြီးတော့သူကဆရာရဲ့တမီးဆရာကိုမေးနေတာဒီတစ်ခုရှိတယ်ဒီမေးပေါ့ဟာပေါ့ကျွန်တော်မြန်မာစာလေးပါလေးဖြစ်နေမယ်ဒီမှာဆရာတဲ့တမီးတွေတဲ့ဒီဆရာဝန်ပြောင်းပညာသင်ခဲ့တဲ့နှစ်တူရံတွေ့ကြည့်တယ်ဒီတွေ့ပါတော့ဆရာတဲ့တမီးကြီးကြီးကပြက်လိုက်ပြီဆရာအောင်ကြီးက7နှစ်ဆရာဒီဟုတ်ပါတယ်နောက်တော့စစ်တဲ့ကလို့ကြတော့6နှစ်ခွဲအဲ့တော့7နှစ်ဟာနင်းကလေးဟာငါလည်းတက်ကတော့ဆရာလို့တာ6ပြောနေလဲဆိုဟုတ်ပါတယ်နားမအောင်ဆရာဟောက်စာကြီးတော့ပါပါလို့အကုန်လုံးဆရာတဲ့အားလုံးပေါင်း70နှစ်လောက်ကြာတယ်ဒီဟုတ်မှာပေါ့အဲ့ဒါကြာသမီးအသက်မဟုတ်ဘူးတော့ပညာသင်ရတဲ့အသက်ပြောတာပညာသင်ရတဲ့သက်တမ်းက70နှစ်ကြာတယ်ပြီးတော့သမီးရတဲ့ပြန်ပြီးတော့ပိုက်ဆံကိုတွက်လိုက်တဲ့ခါကျတော့အဖေမေကြီးတဲ့ခမင်းကိုဝေးချတာကြရတဲ့လူကြီးစင်းရဲ့အင်းကြီးကြီးကြရတဲ့ခဏကလေးတွေဗာလေးတွေလွယ်လေးတွေဗာလေးတွေကျူရှင်ကားလေးတွေဗာလေးပေါ်ကြရတဲ့နောက်ဖြစ်တဲ့ကတို့ရောက်တဲ့တော့တောက်တော့လဲကုန်တဲ့စာအုပ်ကိုတွေဗာလေးကျူရှင်ကားတွေဗာလေးအကုန်လုံးတော့ရဆရာရတဲ့သမီးပြန်စွန်းလိုက်ရောငွေသိမ့်ကြည့်ကုန်ပါလေဒီကုန်တော့တယ်ဟာအဲ့တော့ဒါမှဆရာရတဲ့စင်မအခုကြတော့ဘူးတဲ့အဲ့တော့450ဖြေးတာခု450ဖြေးကိုရဖို့သမီးကအလုံးစောက်အောင်တော့မယ်။တန်ဝတ်ဖြစ်အောင်တော့အခုဆရာကြီးဒီကြည့်ရွားပြန်။အဲ့တော့ရမလားမရလားလဲမသိဘူး။ရလို့ရှိရင်450စောက်ဆရာရဲ့။တမီးလုံးနေလို့မှ56,000ပါဗျာ။အဲ့တော့တမီးအချိန်70နှစ်ရဲ့တဲ့။သိကြီးကုန်ခဲ့တဲ့ငွေတွေနဲ့ပြန်တွေ့ဆိုဆရာရဲ့တဲ့။ငွေဘူးကတော့မကိုက်ဘူး။အဲ့တော့ကျွန်တော်လည်းဗာပြောရမှာမဟုတ်ဘူး။အဲ့ဒါနဲ့သမီးရဲ့လို့ကဲအဲ့ဒီဥစ္စာကိုလို့ကြီးနောက်မှပြောကြတာပေါ့ကွယ်လို့အတန်းလေးကမှပြောလို့မရဘူးလားရပါလေဆရာရဲ့တဲ့သမီးစိတ်ကခံစားမိနေတာကိုပြောတာပါတဲ့ဆရာမဖြေလဲရပါလေဒီပါအတန်းလေးကြတော့ပြောကြတာပေါ့ဆောအတန်းလေးရောက်ရောက်တဲ့ခါကျကောင်းလေးတွေပါလေကောင်းမလေးကသုံရသုံရတဲ့ခါကျငါကွာလို့ခဏဟောကောင်းမလေးဘောအဲ့ကောင်းမဘောကလေးကကျတော့အဲ့ကောင်းမအဲ့ကောင်းမလေးပါညာကျွန်တော်အဲ့လိုပြောလိုက်ချက်ကလေးလေးကလေးတွေဟုတ်အဲ့ကောင်းမပေါ့ကွာလို့လက်ဖွင့်ရီခေါ်တော့တယ်ခါကျငါသွားတော့လိုက်တယ်သူဝေးလိုက်တဲ့ဘေးကုန်းကြောင့်လက်ဖွင့်ရီကသူ့ဘောခါပါညာဒဇဲမှမချူခါရဟာကျဘယ်လိုပြအဲ့ကောင်းမမေးဖို့လဲကွာဟုတ်လားကျဘာမေးလို့လို့ဆိုအဲ့သူမေးတဲ့မေးခွန်းနဲ့ပြောလိုက်ကျန်တဲ့ကျောင်းသားတွေကဘောဝိုင်းချက်ကောင်းမလေးကြည့်ပုံကြည့်ကြဟာဘ
ိုးသိတဲ့ခံစားမလားလေအကုန်ပြောလိုက်ပါလားအဲ့တော့မှကျွန်တော်ကသူ့ကိုပြောတယ်ဟောလို့မင်းတို့ကပညာသင်တဲ့ကိစ္စကိုဝီရုတွေဆက်ကြပြီနော်ကီလီဈေးတွေဆက်ကြပြီနော်မင်္ဂလာဈေးတွေဆက်ကြပြီကုံစင်းတွေဆက်ကြပြီအချုံးနဲ့မင်းတို့ဆက်ကြပြီနော်ပညာသင်တဲ့ကိစ္စကိုအချုံးနဲ့ဆက်ကြပြီမင်းတို့ကအဲ့ဒီလိုသက်တမ်းဆက်ရှိတဲ့ငွေလေးသိမ့်ချီကုန်တဲ့ကိစ္စလားပေါ့အချုံးနဲ့အဲ့လိုဆက်လို့ပညာကိုအဲ့လိုသာတည်တန်းထုတ်ပြီးဆက်ကြကြတာဆိုရင်မင်းတို့လိုသက်တမ်းလေးနဲ့မင်းတို့လိုငွေလေးကြီးလေးနဲ့ပြောနေမင်းသိချင်တဲ့ကဘာတသိပါရမီရှိကြတယ်ဆိုတော့ဘုရားပေါ်ရဖို့မရှိတော့ဘူးအဲ့ဒီဘုရားပေါ်လာခဲ့တော့ဘာရသွားလို့တော့မှလောကကြီးကနေဘာယူသွားတယ်လဲဘာမှယူမသွားဘူးသူတော်ကောင်းတို့ဒီမှာဘယ်တော့မှယူမသွားဘူးထားသိခဲ့တာကွာကြည့်သာသူထားတိခဲ့တရားတွေဟာသူသေးသွားလို့ဘို့သူမရှိတော့လို့နှစ်ပေါင်း2500ကျော်တိလောကကြီးတစ်ခုလုံးကိုစောင့်ရှောက်နေလို့ငါတို့မှမရှိတော့တဲ့သူ့ကိုရည်စူးပြီးတော့ဖွင့်နေတင်ပန်းနေပြီးတော့သူခိုးမလျောက်ဘူးလားသူပြောခဲ့တဲ့စကားတွေကိုတို့မှပိဋကသုံးပုံဆိုတော့ခုနဲ့ဒီကြက်အံမလျောက်ဘူးလားကြည့်သားမအောင်အဲ့ဒီလိုမှတွတ်တော့ဘူးလားဖျားကိုထားလိုက်ပါတော့အနည်းဆုံးကိုပြောရခြင်းဘိုးကျော်အောင်ဆန်သေတော့ဘာရသွားလဲအမိသိကြီးသုံးစုံပဲရတယ်ဟုတ်လားတောင်းစီလုံကြီးလေးတစ်ခုရှိတဲ့ဥစ္စာသေတော့အလောင်းသွန်းလိုက်ရတယ်ဆမ်းမဲ့လို့မင်းတို့စဉ်းစားဖို့ဟာဘူဂျိုးအောင်ဆမ်းလို့လို့ပုဂ္ဂိုလ်တွေကမစားဘဲနဲ့စွန့်သွားလို့လောက်ကြီးတွေမှာမစွန့်ဘဲနဲ့စားနေရတာမဟုတ်လားတော့ဆက်ကြပညာသင်နေဆိုတဲ့ကိစ္စမင်းတို့မှသင်ရတဲ့ချင်းနေသလားမင်းတို့ animal education ဆိုမကြောက်ဘူးလားတိရစ္ဆာန်ပညာရေးကိုမင်းတို့မသိဘူးလားဟုတ်လားအဖြစ်နေတဲ့ lower creature လို့ခေါ်တဲ့စိတ်ကြီးလို့ဒီကောင်တို့မှပညာသင်တာမရှိဘူး instinct လို့ခေါ်တဲ့ဗီဇစိတ်နဲ့သွားတယ်ဆမ်းမဲ့လို့နည်းနည်းလေးအဖြစ်မြင်လာတဲ့အကျက်ဆိုရင်ပညာသင်ရတယ်ကျမကြီးကရှိရသွားတယ် professor ဟာကျေရည်တဲ့နောက်ကပြီးပြီးနေဗောင်းမီဒိုလေးတွေနဲ့လက်ရတယ်အဲ့ဒီမှာကျမကြီးကဒီဟာစားဟိုကမစားနဲ့ဟိုဟာစားဒီဟာစားအခုလုံးပြီလားဒီကနေ့ပဲကျွန်တော်မန်းဆက်တော့သွားတယ်ပြင်ရမှာနားတယ်တော့ကျွန်တော်ဒီငါအယိုးလေးချခြင်းကျေရည်ပြီးနေလာသားနာကျမကြီးကတခါဇက်ဆိုကောက်လိုက်တယ်ကောက်လိုက်ပြီးတော့သူကပြန်ချခြင်းသူမစားဘူးချခြင်းလာဒါစားတယ်ဒါမစားသူ့အကုန်သိပြီတနည်းအားဖြင့်ကျမကြီးကရှေ့ဆက်သွားနောက်ကနေပြီးပြီးနေဟိုကျဲတကောင်ကနောက်ကကျန်နေတယ်ဩတယ်အဲ့ကြောင့်ဆိုလို့ရှိရင်ကျမကြီးကတက်ပြေဟိုကောင်ဘာပြောနေမှာမလဲအခုပြောနေ something ပေါ့တဲ့အဲ့မှာကြိတ်တဲ့ခါကျတော့ဟိုကောင်ကြိတ်လိုက်တဲ့ခါကျတော့ဒါစားမှလားအမေပေါ့မေးတာအဲ့ဒါမှဟိုကကျမကြီးကသွားကြည့်တော့ plastic တွေပြင်းစီရှင်အဲ့ဒါမှကျမကြီးကအဲ့ဒါမစားအောင်ကိုတက်သွားအဲ့ဒါဟိုကြက်ကလည်းမလဲအောင်မစားအောင်အဲဟုတ်လားအဲ့ဒါ education ပေါ့အဲ့တော့အဲ့ဒီလိုတက်ပြီမှပညာသင်ရတယ်လို့ဟုတ်လားအဖြစ်မြင်လာသင်ရတယ်နောက်ပြီးတော့မှအဲ့ချိန်မှာစုံဝဲလာတယ်ဘာလို့လဲကျမရဲ့တော်တော်ဆိုလားအမိတ်အကြောင်းကိုဝင်လားအဲ့ဒီကောင်ကမင်းတို့အသက်ကိုသတ်မှတ်တယ်အဲ့ဒီချိန်မှာဆိုရင်ခုပြောက်ကိုဝင်လူနာကိုကအမိတ်တောင်းမှလေးစီးစားတက်တက်မှတ်တာစီးစားသူ့ဘဝကိုပြန်စားရအောင်သူ့ဘဝရဲ့အသက်ကိုချင်းချင်းရောက်သင်ပေးရတယ်ဟာအဲ့ဒီမဲ့ education ဟုတ်လားကျောင်းကြီးမဲ့ကျောင်းမလေးနဲ့ကျောင်းကျောင်းတော်ကောင်နဲ့ဒါလေးနဲ့ဒီကောင်တော့ကစားနေဖိလိုပြီးကခုံးကအမေလေးပြန်ချောင်းလိုက်အကြည့်လိုက်ချောင်းတယ်ဆိုတော့မမြင်အောင်ချောင်းရတယ်။ကျောင်းမကြီးကမမြင်အောင်ချောင်းတယ်။ဘာကြောင့်လဲ?ငါသားတပည့်ကိုအလုပ်ထားဒီလိုနေဟုတ်ပြီအလုပ်ထား။ငါသားမင်းအလေးကိုကြည့်ရတာအဖေအမေအားမရဘူး။ကြည့်သွင်းတာအားကျတာ။ဟုတ်လား။ကျောင်းနေဟာခဏသူ့အသာချောင်းနေပြီဆိုအမေကတောင်းအောင်လာတာ။အဲသတိထားကြည့်။အဲ့မှာပြေးပြီးခိုးလိုက်တယ်။ကြားလိုက်တယ်။ပါလိုက်တယ်။ဟုတ်ပြီ။ကျန်လာတယ်ကနေတော့ခူလာယူကလားဗားရဲအုပ်လိုက်တယ်အုပ်တဲ့အုပ်ကကစားတယ်လို့ထင်တယ်မဟုတ်ဘူးပညာသင်ပေးတာအဲ့ဒီပေးတော့အမေသွားပြီးစာကြောင်းမယ်ငါသားအဲ့ဒီဥစ္စာဒီနေ့လိကိတာဟုတ်မှ
အဲ့ကြတော့မှဘာပြအောင်သားဖြစ်တဲ့သူကဟုတ်လားစက်ကူလုံးလေးခိုးလိုက်ကြပြန်လာတယ်ခိုးလိုက်တယ်အချီလုံးလေးကဒကောင်နဲ့ကစားနေတွေးပါပေါ့ဒီအချီလုံးမစားရမှသူပြီးသားဒီစက်ကူမစားရမှသူပြီးသားအဲ့ဒီအချီလုံးနဲ့စက်ကူကိုခဏပြီးထားကြမှာဘေးကနေလှဲပြောမှချောင်းတယ်တကိတ်ရန်ကိုချောင်းတယ်အချီလုံးကိုပြန်ချောင်းတယ်သူ့ဒိတ်ကျင်တယ်တိုင်းရောက်ရောက်ကျွန်တော်ကောင်လေးတွေပြောတယ်မင်းတို့တစ်ခါစဉ်းစားကြည့်မယ်ကြောင်ရောက်အောင်ဖုံးမမပြီးသားဘူးလို့မလို့ကြပြောတယ်ကျွန်တော်ပြောတယ်ကိုကောင်ထဲမှာဖုံးမပြီးသားလို့ခဲ့တယ်တကယ်အဲ့လိုတစ်ခါလေးပြောမိတယ်ဟုတ်လားအဲ့လိုလုပ်တယ်အဲ့ဒီချိန်မှာကလေးတယောက်ကနေသွားတော့ဂုံရီကျိုးလေးစိတ်လိုက်ထုတ်တယ်ဒီလိုလေးဆက်လိုက်ဂျူးပြန်ဖန်တယ်မစားရမှလူပြီးအပုံလုပ်တယ်ပိတ်ချကိုလိုက်ကျင်တယ်ကိုကစိတ်ကြည့်စုတယ်ဘာလို့ခမရအချိန်ပုံကြည့်ရှင်ပေးတယ်အဲ့ဒါမျိုးခမရကြောင်မကြီးကိုသွားဆွဲကြည့်ဘယ်တော့မှမဖုတ်ဘူးဘယ်သူကပြီးအောင်မိတော့အဲ့တော့အဲ့ဒီတိရစ္ဆာန်တွေမှာတော့မှပညာသင်ရတယ်ဆိုတော့မင်းတို့မသိဘူးလားကောင်းပြီကျွန်တော်ဖြစ်မိတာအဲ့တော့စိတ်ကလည်းကျွန်တော်တူလာတယ်ကျွန်တော်ဖြစ်တယ်စိတ်ကလည်းမဥပွားတာရဘယ်တော့မှပွားကြမှာမသိတယ်အဲ့မှာသူ့ဘောပေါက်ပွဲတာပေါ့ဗျာဆရာဝန်ဆရာမလေးပေါ့အဲ့သွားပေါ့မင်းတို့နေသားမအောင်အဲ့ပညာသင်ကမသိလားတော့သူ့အဲ့မှာကြီးကောင်းပြီငါမင်းသားမရဘူးလို့ပြောလို့သူ့ကအဲ့သူ့ကိုစိန်ခေါ်တာမင်းတို့လူနဲ့တိရစ္ဆာန်မတူတာဖားဆရာရဲ့လူရတာမင်းတို့ကနေရာတကာသားလားသူတို့ငိုင်းပါသူတို့ကဘွဲရပညာရတဲ့ကိုငိုင်းပါသူတို့ကကြောင်ကနေဘာပြောမှာကဲနေသားမလူကတိစ္ဆာန်နဲ့နေရာတကာမှာသားဆိုမင်းရှင်လောက်ဘူးအာကြီးလို့ရှင်နဲ့ပြီးပြီးတော့ပြိုင်းပြီးတော့လုံဆွေးနိုင်တဲ့ကောင်ဘလူရှိပါဟုတ်လားရှင်လောက်ဘူးအာကြီးမင်းမင်းလောက်ဘလူကြီးနိုင်တယ်သမင်းလောက်ဘလူအကြီးတန်လဲငါးလောက်ပဲကောင်ရှိကူးနိုင်တယ်ဟုတ်လားတိစ္ဆာန်ကလူတဲ့သားသားတွေအများကြီးกว่าဟုတ်လားဥမာဆိုရပါလို့ပါလေရှင်ဟာလူကပါအားကြီးပြောဘလောက်ပြောနေတယ်ရှင်မမိဘူးလို့ဟာကြီးနေတယ်ဘလောက်ကြီးနေတယ်သမင်မမိဘူးရေကူးတာဘလောက်ပဲကူးနေကူးနေမိချောင်းတော့ငါတော့မမိဘူးဟာလူကစီးစီးလုံးမှုနဲ့နေတဲ့ပါတဲ့နိုင်ငံတော်နဲ့ခေါင်းစီးနဲ့ဘာနဲ့ပါတီနဲ့စိုက်ရှိတဲ့နဲ့မဝတာနဲ့ရောက်တာအဲ့လိုစီးစီးလုံးလုံးနေပါပါတယ်လေမထွားနဲ့ကြားဖို့မမိဘူးကွာကြားလို့ရမယ်နိုင်ငံတော်စီလုံးမှုကပေါ်သေးသေးမဖြစ်နဲ့။စောက်ကြောင်အောင်စီလုံးတာ။ဟုတ်လား။ကြားတဲ့ကောင်ကမင်းကိုဘက်မှာတကယ်ဝိညာဉ်ချုံရတဲ့ပန်းတော်ကြီးတစ်ခုတွေ့တယ်။ချက်ချင်းပြန်လာသတင်းပို့တာ။သတင်းပို့တဲ့ပုံမှာဟုတ်လား။ဒီလိုပန်းတော်ကြီးတစ်ခုတွေ့တယ်။ငါတက်ကဒါရီတော့မလုပ်ဘူးပေါ့ဟုတ်လား။အဲ့လိုတော့မလုပ်ဘူးပေါ့။စောက်ပြန်လာလိုက်တယ်။လာလိုက်တော့ကြားအောင်ကိုတက်ပတ်ပြီးတက်။တကယ်လို့ဟိုမှာသမိုင်းဝင်းသမိုင်းဝင်းအောင်ပြန်သုံးမိုင်ဝင်သုံးမိုင်ဝင်ဘူးရောက်ဆက်ပြန်ဒီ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 ဆိုတော့ပြန်နေကြရပြန်နေပြရတဲ့ဒီကောင်တရင်ပို့ရင်ဆိုတာပြီးတောက်ကြီးလေးပြီးတဲ့ပြီးကြတော့ဝရီဆိုပြောင်းနေသုံးဝင်လေအဲ့ထုံးဝင်လိုက်တဲ့အရမ်းမျက်နာပြီးပန်းတော်ရှိတော့ရမ်းမျက်နာပြတ်ပတ်ပြန်လာပြီးအပွားဝေးအဲ့ကြတော့မှခေါင်းကပြောမကွေးလို့ရခေါင်းကပြောဒီဒီတော့ခမိုင်းရဲ့အနောက်ဘက်မှာသုံးမိုင်ကွာတော့နေရာနဲ့ဝီချိုရင်တော့ပန်းတော်ကြီးတို့ရှိကြီးပါတယ်ကြီးလေဒါမဟုတ်လားအဲ့တော့မှကျန်တဲ့ပြားတွေအပေါ်လုံးခြေလေးနဲ့ခြေရင်းအိမိမအိစကန်ဟာသွားပြီအပြန်အပြန်ပြန်လာပါသွားသွားသွားပါကွယ်ခိုင်းပန်းနဲ့ဖောက်ကြပါလေကိုခိုင်းပန်းနဲ့ဖောက်အဲ့ဒီဘယ်ပြားကမှပြားကြီးကိုပေါင်ခိုသေးသွားမရောက်ဘူးအဲ့တော့တိရစ္ဆာန်ကလူတဲ့သားသားတွေအများကြီးရှိတယ်ကွာ။ကဲမင်းတို့ကတိရစ္ဆာန်တဲ့အကုန်လုံးနေရာတကာမှာသားတယ်သိနေသလားတဲ့။အဲဒါမှဘယ်တိရစ္ဆာန်တဲ့မဆိုသားတဲ့ဥစ္စာလူမှာ၃မျိုးပဲ။အဲ့ဒီ၃မျိုးကဘာလဲဆိုရင်၁ကျိုးကြောင့်ပညာရှိခြင်း၂ကိုကြည့်တရားရှိခြင်း၃အလားပါဘူးခံစားခံရတဲ့ခြင်း။ဟာသုံးကနေစပြန်ပြောပါအလားပါကိုခံစားဖန်တီးတဲ့ညမှာဘယ်တိရစ္ဆာန်မဆိုလူလောက်မခံစားနိုင်လူလောက်မဖန်တီးတတ်ဘူးဒေါင်းဒီပါဒီကတဲ့ပြီးလို့ပြောတယ်ဒေါင်းမဒီပါဒီကသူ့ကိုယ်သူလောက်လို့ပြောတယ်တဲ့အဲ့ဒီအလားပါကိုဒေါင်းမကိုပြတယ်ချောင်းတယ်ပေါ့လူလူနဲ့တယ်ပေါ့အဲ့လိုပြောတယ်တဲ့ဒါမှမဟုတ်ဘတ်တန်ရာဆက်ကဘယ်လိုပြောလဲဆိုတော့
အဲ့ဒါရုပ်ပြသိမရှိတာဘူးဘာလို့ကျွန်တော်အဲ့ဒီကရဲချိန်မှာရှိနေတောင်းမရအမှတ်မဖြစ်ပါဘူးသိချာမကြည့်ပါဘူးတကယ်လှရဲဆိုအရတခါနဲ့ရှိမှာပေါ့မကြည့်ဘူးလေအဲ့တော့ခံစားနိုင်လားဆိုတာတန်မြတ်သို့တော့လူကတော့ခံစားနိုင်တယ်အလှအပကိုပူရံရဲ့ဖန်တီးခြင်းနဲ့သူများဖန်တီးတာကိုလည်းခံစားခြင်းဒီမကြည့်ရင်နောက်ကကြီးကကာဗေရကာဗေဟောပြောဝယ်ဟုတ်လားဒါမကြည့်မရှိတော့မသိဘူးလားသိလားကာဗေဟောပြောဝယ်ကိုတော့ပဲဒီလိုလုံးလဲဩတာအာအာပြောင်းဩတာကြာသိရလို့ပဲလာကြတယ်ဒါမရေးတော့မသိလားသိတယ်ဒါမှပဲလာကြတယ်ဟုတ်လားအဲ့ဒီမှာစာပြီးဟောပြောဝဲရေးတာပြီးရောပေါ့သိသိကြတယ်ဒီရှိရောဘေးကရွှေတွေကနုတ်တွေဘာလို့လုပ်လဲစားသိကြတယ်ဒီဘောဘာလို့စားဟာဒီဝိစုဘာလို့ခင်းလဲကိုဘက်ကဝိစုဘာလို့စားလဲစားသိကြတယ်လူဟာဖန်တီးတတ်တဲ့နေရာမှာအကုန်လုံးတွေစအောင်ကိုဖန်တီးနေတဲ့နေရာကောင်းတော့ပြန်မယ်ဒီကောင်းမွားသဘင်လေးရသဟိုလိုလိုကဒီလိုလိုဒီလိုကောက်ဒါလုံတာပဲစဉ်းစားကြည့်ပါလားမိန်းကလေးတွေဆိုဒါဆိုတာပေါ့ဟုတ်လားလောကကြီးမှာဘယ်တိရစ္ဆာန်မှကို့အမွေးနဲ့ပတ်သက်ဒီလောက်အလုံးမရှိဘူးဟုတ်လားမိန်းကလေးတွေဆိုအလှတင်တယ်ပါ냐မြို့တိုင်းမှာအလှတင်တယ်အခုရွာလေးတွေတောင်ရှိပြီးရောဟုတ်လားအဲ့ဒါတော့အမီးမပါလို့အမိပါလို့ရှင်မကွေးတို့အမိအလှပြန်တာအမဲဒါလည်းပါဟုတ်ပါအဲ့ပါကောင်မလေးတွေမလုပ်ဘူးမတင်နဲ့အမိမတခါဖဲပြားတွေချူပေးပါနဲ့ဒီလိုပါလုပ်လို့ပေါ့ဟုတ်လားလုပ်ရင်လုပ်နေပါကောင်လေးတွေကတော့ဒီနေရာမှာအကွက်ပဲပြုတ်ပြက်ဆိုဘော်တကားပေါ်ပြည့်တဲ့သံခိုင်းကိုပြေးပြီးအမိနဲ့ဖြစ်တယ်သံခိုင်းရေးနောက်ပါလို့အဲ့တော့အလားပါကိုခံစားရတဲ့ပန်ကြီးတဲ့အလားပါကိုခံစားရတဲ့ဆိုဒီနေရာမှာလည်းဟောဒီမှာကြည့်သာပင်ဟောပြောဝတ်ဆိုကြည့်စမ်းကြည့်အခုစီးရီဝါးတွေပါနေတာခဏတွေ့ကြည့်ဒီငါရသောကုသတုဘုရားမှာမကွေးဘူးဘယ်နဲ့ဒါစီးဝါးပဲအခုစီးဝါးတာအခုကြည့်တယ်ကျွန်တော်ဒါနဲ့ဘာမှပြောမရဘူးမွေးလာတဲ့စီးတဲ့ဝါးနဲ့မွေးတာသူကနှလုံးသွေးခုန်တာကလာဒါလာဒါလာဒါဒီလိုခုန်လာစီးတဲ့ဝါးနဲ့ဟုတ်လားအဲ့ရမကွေးနဲ့လက်တက်တက်တက်လက်ဆိုသွားပြီးတော့နှလုံးရောပါပဲအဲ့ဒါဟုတ်လားအဲ့တော့သူကစီးဝါကိုဖောက်လို့မရဘူးဟုတ်လားငယ်ငယ်တည်းကလည်းဒီတိုင်းပဲဟုတ်လားအခက်လွှဲပြီးတော့အိတ်တယ်အပေါ်ကနေခလေးချိန်မကဲရတော့အနီးပိုင်းလေးချတာဒီကလွှဲလိုက်တဲ့အနီးပိုင်းလေးကဟိုဘက်ကျလိုက်ဒီဘက်လွှဲလိုက်ပေါ့ဒီသရစ်သရစ်ဒီသရစ်သရစ်အဲ့သူတို့ကအဲ့ဒီပေါ်မှာဒီလိုလေးလို့ပြီးတော့အိတ်ပြောအဲ့ဒီစီးတဲ့ဝါနဲ့ကိုအိတ်လာကြတယ်အဲ့ဒါကြောင့်မလို့ခင်ဗျားတို့နောက်အသေးကြီးလာတဲ့ခါမီတာကြည့်တဲ့ခါကျအိတ်ကောင်းတာဒူဒူဒူဂျူဒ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 ူအတိဝါမီအိတ်တော့လိုးလာတော့အနာအေးလေးမရှိတော့အဲ့တော့ဝေးလာတဲ့လေကတော့နှလုံးသားခုနာသနှလုံးသားခုနာသစီးနေဝါနဲ့ခုန်နေဖြစ်လာတဲ့ပုံပန်းကွာလဲကြည့်လေလက်နှစ်ဘက်ဒီဘက်တစ်ခုဒီဘက်တစ်ခုနေရနေဘက်ဒီဘက်တစ်ခုဒီဘက်တစ်ခုနေလုံးနှလုံးဒီဘက်တစ်လုံးဒီဘက်တစ်လုံးတစ်ခုတည်းရှိရင်နှာခေါင်းကြအလဲဖတ်ချိန်တာသိတာပါပြီးွားကိုပြီးနေအဲ့တော့ကကျွန်တော်တို့ကိုပြောရတယ်အဲ့တော့ဘယ်တိဆန်နေမလို့လူကပါတဲ့ဥစ္စာမှာအလှအပကိုခံစားရခြင်းခံနေလိုက်။နောက်တစ်ခုကကိုကျင့်တရားရှိတယ်။ကိုကျင့်တရားဘယ်တိဆန်မှာမှမရှိဘူး။ကြားတဲ့ကောင်ကသမင်းကောင်ကိုတွေ့ရင်စားစရာဆိုစားလိုက်မှာ။ဩဒီသမင်းမာကြီးကိုစားလိုက်ရင်သူ့ကလေးတွေမှာမိတဆိုးဖြစ်ကြရဲ့ဒါသူ့ကိစ္စမဟုတ်ဘူး။စားလိုက်မှာ။ကိုကျင့်တရားရလို့မရှိဘူး။စားလို့ဝရတယ်နော်။သွားပြီစားကြတာ။ကျန်တဲ့ဥစ္စာကြီးဆွဲဆွဲလရသာသာပဲပွေးအားဆွဲဆွဲဘာမှလက်မကြည့်တော့ပြီးသူကပြီးသွားပြီယတနာလူတစ်မျိုးပဲကိုစားလို့ဝါရတဲ့နဲ့လူများစားတာမကြိုက်ဘူးကြာအဲ့ဒါကြောင့်ပြောတာပေါ့လောကကြီးမှာတဲ့ရည်တတ်တာလဲလူတစ်မျိုးပဲရှိဟုတ်တယ်အိမ်ညာတော့တောက်တယ်လို့မကြီးရဘူးကြိုက်နေတာပဲဟုတ်လားခွေးတွေမှာတော့ခွေးအမီးနဲ့ညံ့မယ်မကြီးရဘူး
လောကကြီးမှာရှိတဲ့သတ္တဝါတွေထဲမှာကြီးတဲ့ခါလည်းဒီလိုမျိုးပဲရှိတယ်။ကြီးစရာကောင်းတာလည်းဒီလိုမျိုးပဲရှိတယ်။ကိုယ်စားလို့ဝါရတဲ့နဲ့ဒီရောက်မစားဘူး။သိကြတယ်ကောင်။ခိုင်ထားလိုက်ပါလား။ဒါရင်လျှောက်တော့ရင်နိဗ္ဗာန်အကြောင်းတွေရောက်ဖို့ဒီလိုကင်းရဲ့သူကိုပဲတဲ့သွား။တဲ့သွားတော့မှကျွန်တော်ကနောက်ကနေမျိုးသေးစကားဖနောင်းနဲ့ဒီမှာပေါက်ချတယ်။အောက်ချပါဘူး။ရွေးချယ်ဝင်မရှိဘူး။ကြဖို့ကြတယ်။ငါကြရကောင်းမလား။မကြရကောင်းဘူး။ဘယ်လိုမရဘူး။ဟုတ်လား။ဒီဦးသားရဝတ္တဒီပြီးချင်းယူအောင်မလား။ဘာလို့လို့မရဘူး။အောက်ချဖို့ကြ။အဲ့ဒီခါမျိုးမှသူ့မှာရွေးချယ်ဝင်မရှိတဲ့အတွက်ကြောင့်သူ့မှာပူချင်းတရားပြတ်တာဘာမှမပေါ့။တို့တော့ကျွန်တော်ဖနောင်းနဲ့ပေါက်တဲ့ကောင်ကျွန်တော်မှရေးနေပေါက်ချင်ပေါက်နိုင်တယ်ပေါက်ချင်မပေါက်နိုင်ဘူးပေါက်ဖိုင်းနေတယ်အဲ့ဒီလိုရွေးချယ်ခွဲကြည့်ရရှိပါလေနဲ့အဲ့လိုလို့တို့ကျွန်တော်ဒီရုပ်မာတော်သူဉာဏ်တော်သူသုံးဖို့သူတော်ကောင်ဘူးလို့ပါဆုံးဖြတ်လိုက်ပါရွေးချယ်ခွဲရှိတဲ့နေရာတိုင်းမှာကိုချင်းတရားပြတ်လာဒီမှာပေါ်လာကျွန်တော်ဒီမှာတရားထက်သာသာပြောတယ်အဲ့ဒါကြောင့်ကျွန်တော်ဒီနေ့ညချင်းမွေးလိုပါသေးဘူးအပြည့်တရားဒီကိုထုတ်ပါတယ်ခင်ဗျာဘာညာညာပေါ့ကျွန်တော်ပြောပြီးဆက်ပါတယ်ဒီမှာမျက်မှောက်ကျွန်တော်ဆားတယ်ဂျန်နီအခါနာပေါ့ကျွန်တော်ကနပ်ပြီးဆုံးရောက်ဒီညပါတယ်ခင်ဗျားတို့ဒီလေလာလိုက်ကြဒီညမှာသိသူကရွေးချယ်ဝင်ဒီညမှာကိုသိဟုတ်လားဟုတ်လားပရမတ်ကဒီတိုင်းထားတယ်နိုင်သိဒီတိုင်းထားတယ်ခင်နိုင်လေသိသိဟာတော့ဝင်နေမှာဆရာကြီးဒီညမှာဂျန်နေခါဆုံးဒီခိုင်းမှုကလည်း900လောက်တော့ရအဲ့ဒီသုံးခုမှာအခါနာမှုဘာကိုရွေးတယ်လဲအဲ့ဒီရွေးခြင်းကသူ့ရဲ့ကိုယ်ကျင့်တရားကိုဆုံးဖြတ်ပြီးလူမအဲ့ဒါသိခံရပါနောက်ဆုံးချက်ကြည့်လို့ပြောတယ်ကျွန်တော်ပြန်နောက်ဆုံးမှပြောတဲ့ချက်ကကျိုးကြောင်းပညာကြီးခြင်းပြိဿံတွေကမရှိဘူးမထင်နဲ့ကျိုးကြောင်းပညာကြီးတယ်နော်ခင်ဗျာကြီးတယ်သူတို့လည်းပဲကြီးတာမကြီးတာကြီးတယ်ခွေးတကောင်ကိုဒီညလာတယ်သုံးခါလောက်ရေးထားတယ်လာတော့ခင်ဗျာစစ်ခွေးလေးကြီးကျောင်းကခွေးတွေကိုရင်းလို့ပို့အံ့အောင်ကျွန်တော်ကအဲ့မှာမေမျိုးတဲ့စစ်တဲ့ကောင်မှလုပ်ခဲ့တော့ဒီခွေးလေးချင်းလေးပဲနော်ခဏခဏကြည့်ရဒီမိုင်းတွေပါလေးရှာဆိုမိုင်းဒီမှာ6လုံးမြုပ်ထားတယ်အဲ့ဒီခွေးကိုရှာခဲ့တာအမီဒီယာနဲ့အာကြောက်ကြတာပဲရှာပြီးတော့ဒီမှာခွန်သားလေးကလည်းမိုင်းရှိတဲ့နေရာကလက်ကလေးနဲ့ဒီလိုလေးချစ်ချစ်ခဲ့တယ်အမဲလေးမိုင်းနေရာမချင်းဘူးရှိပါဒီမှာရှိတယ်ကောမိုင်းမှမချစ်ဘူးအမဲလေးဒါဤလဲပြီးတော့6လုံးလဲပြီးတော့ကဒီတိုင်းခြိုင်ပြီးပြီပေါ့ခွေးကိစ္စပြီးယူကိစ္စဆက်လို့အဲ့ဒါမျိုးအဲ့တော့သူတို့လည်းအသိဉာဏ်ရှိသို့တော့လူလောက်တော့မရှိတော့အဲ့တော့ကျွန်တော်အဲ့ဆရာဝန်ဆရာဝန်မလေးတွေကောင်းမလေးတွေကျွန်တော်ပေးတယ်ပါဘီလူနဲ့ပြိဿံရှင်းလိုက်ရင်ပြိဿံအားလုံးကိုလူရသွားမို့တာဟာအဲ့ဒီသုံးချက်မှာဘယ်အချက်ကြောင့်သွားမို့တဲ့ဖြစ်တယ်လို့ပြောဆရာရဲ့တဲ့ရှင်းပါတယ်နံပါတ်1သူကြောက်ပြည်တဲ့ရှင်းဖို့ဟုတ်တယ်လူကကျိုးကြောင်ပညာကြီးတဲ့အတွက်ကြောင့်ဘို့လို့ကိုယ့်ရဲ့အားကြီးရတဲ့ဆိုသင်ကိုချိုးပေါက်ပြီးပြစ်ဆက်ခိုက်ကိုယ့်ရဲ့အပြည့်အစံပါတဲ့ဆိုသမီးကိုလေးနဲ့ညားနဲ့ပြစ်ဆက်တဲ့သဏ္ဍာန်နဲ့ပြစ်ဆက်ကိုယ့်တဲ့ရေကူးကောင်းပါတဲ့ဆိုငါကိုပြားဆက်တဲ့ပြစ်ဆက်ကိုယ့်တဲ့စီလုံးမှုကောင်းပါတဲ့ဆိုပြားကိုဖုတ်ဆက်နောက်ကျတော့ကြီးလို့မို့လို့ပြားမွေးမိပြီဆိုလှုပ်ဆိုင်တာကိစ္စကိုပြတ်တော့တယ်အဲ့တော့ကျွန်တော်အဲ့ဒါသူတို့ပြောပြပြောပြပြီးတော့ကောင်းပြီလို့ကျိုးကြောင့်ပညာကြီးလို့လူကဒိဋ္ဌံအားလုံးကိုကျွမ်းမွနိုင်ပါလေဆိုရင်ဒိဋ္ဌံအားလုံးကိုလူကကျိုးကြောင့်ပညာကြီးလို့ကျွမ်းမွနိုင်ပါလေဆိုရင်လူချင်းချင်းကပညာကြီးတဲ့လူကပညာနည်းတဲ့လူကိုကျွမ်းမွမှာပေါ့ပညာကြီးတဲ့တိုင်းကြီးကပညာနည်းတဲ့တိုင်းကြီးကိုကျွမ်းမွမှာပေါ့ပညာကြီးတဲ့လူမျိုးကပညာနည်းတဲ့လူမျိုးကိုသွားမို့မှာပေါ့ဒီကမာလုံးကိုကြည်စမ်းဗမာပြည်ဘာကြောင့်ကျုံဖြစ်တယ်ပညာနည်းလို့ကျုံဖြစ်တာကွာသင်္ခါတိဘောကွာမင်းဗန္ဓုလာတဲ့ကိုယ်ကြီးတတ်တိမကောင်းနေတယ်ကွာဗန္ဓုလာတဲ့ကိုယ်ကြီးရိုးချစ်သိမရှိနေတယ်ကွာဒါပေမဲ့ဟောကထုံးဆိုချက်သေးတာအဲ့တော့ခလုံးကပြောခဲ့တယ်တတိကောင်းတာလေးတစ်ခုတည်းနဲ့သွားလို့လို့ကြည့်ရူးတစိတ်ကလေးတစ်ခုတည်းနဲ့သွားလို့သေလို့မလောက်ဘူးကွာဒီခေတ်က
ပညာနဲ့တိုက်တယ်ငါပြောမယ်လို့ကျွန်တော်အဲ့မှာကြောင်မဲ့ရှင်းပြောတယ်ဦးလေးကြောင်မဲ့ပြောဒီယုတ်ကြီးကြီးဟာတခါတော့ကတမ္ပံကိုရာရှိတဲ့ဒီသူလူကြီးကခုမအော်တော့ဘာကြောင့်လဲသူကလက်လက်ရှင်ကြီးကမေးတယ်တမ္ပံပဲနေရာပြေးခြင်းလို့အမေးရှိပါဘူးဒါပဲသူကခလုတ်နေနေတယ်ကြည့်ဆိုအိမ်နံပါတ်ရှားမှန်လားဟုတ်လားနောက်ပိုင်းဆိုရင်မှတ်ပုံတင်ကိုမေးလာကျွန်တော်တို့ကပြင်သစ်ကနေပြီးတော့ဒုံးမြန်တစ်ခုစတင်လိုက်တယ်အဲ့ဒီဒုံးမြန်ကနျူကလ িয়ার စစ်ကို6ခုပါဘယ်လောက်ပြင်နိုင်လို့ဆိုမိုင်4000ကျော်ပြည့်အဲ့ဒီခေတ်ခုတစ်ခုတည်းရဲ့ပောက်ပွဲမှုစွမ်းအားကဒီလိုကြီးမှမှချတဲ့အလုံးမျိုးပုံတဲ့အစတရားပြင်းတယ်။ဒါအဲ့ဒါမျိုးသလုံးချလိုက်လို့ချင်းကျွတ်တော့ဗမာပြည်မှာဖွင့်ပုတ်ပေးမဲ့ဘုန်းကြီးတော်မကြီးအဲ့တော့တိုင်းပြည်စီးပွားရေးတိုးတက်ခြင်းလားပြည်ညာတိုင်းပြည်ကိုကာကွယ်ခြင်းလားပြည်ညာဘာပြောပြည်ညာမရှိဘဲနဲ့အာမကျင်းနဲ့တပြေးနဲ့အင်တာနက်ရှင်နဲ့ဒေါသဖြစ်လာ။ဟုတ်လား။အဲ့တော့ကောင်မလေးတွေကောင်လေးကိုပြောတယ်မင်းတို့ကပညာသင်တဲ့ကိစ္စတိုင်းပြည်အတွက်လို့မစင်လာတော့ဘူးလားကျွန်တော်မေးတယ်။မင်းတို့ကမင်းတို့ကုံနဲ့ဒီဆရာဝန်ဖြစ်အောင်သင်လာခဲ့တဲ့မိဘပေးတဲ့ဒီတီကြတော့တွေ့တယ်လို့ကောင်းပြီလို့မင်းတို့ဆေးတဲ့ကိုကြီးကိုနှားပေးလိုက်တဲ့ပါမောက်ခါကြီးဟင်မင်းတို့အဆောက်အဦကြီးတွေမင်းတို့လုံးတုံးမဲ့ခွဲပြခဲ့တဲ့ test tube တွေလို့မင်းတို့သုံးခဲ့တဲ့ chemical တွေလို့အဲ့ဓာတ်တွေကဓာတ်ပစ္စည်းတွေပါရဲ့ညာတွေအကုန်လုံးပေါ့အဲ့ဓာတ်တွေအတွက်ကုန်တန်းကြတော့မင်းတို့မတွေ့တော့ဘူးလားအဲ့ဓာတ်တွေကဘယ်သူကကုန်တော့ဆရာရင်ဒါကသူကခဲမပြောနဲ့အသူကတော့မှဒီသူကသမိပြုလို့စားနေတာအဲ့ဒီကဘုဒီကုန်ခံထားတဲ့အခွန်တော်တွေနဲ့သိထားတဲ့ကျေးဇူးတွေကြတော့မင်းကချက်မစင်သားတော့ဘူးလားမင်းတို့လိုတက်ကတော့အတိုင်းဝင်းထဲကိုမရောက်တဲ့သို့မဟုတ်မင်းတို့ကိုပညာသင်ဖို့လို့အတွက်သိထားတဲ့သူတွေအဲ့ဒီငွေကုန်ကြီးကြခံထားတဲ့သူတွေကိုမင်းတို့ကပြန်ပြီးအမှုမထမ်းနေတော့ဘူးလားမင်းတို့ကတက်ကတော့ထွက်လာလိုက်တဲ့နေနဲ့ကိုယ့်ကိုယ်ကိုဘယ်နေရာဒီအကြီးဆုံးရမလဲဆိုပြီးရောက်ဆောက်ဖို့ကြိုးစားနေတယ်ဘူးလားကျွန်တော်အဲ့ဒါပြောတယ်ဘယ်စက်စက်ပဲကျွန်တော်ပြောတာကျွန်တော်လည်းဥပွားနေပေါ့သိတယ်လားအဲ့ဒါကကျွန်တော်ပြောတယ်။အဲ့ဒါပြီးတော့မှကျွန်တော်ကဆက်ပြောပြန်။ဥမာကန်ချမ်းပြည်စီးပွားရေးဘာလို့လဲ။ကျွန်တော်ကတကယ်လို့ကျွန်တော်အဲ့ဒီမှာသာပြီးဟောပြောခဲ့ရကျွန်တော်ပွဲတွေကသိညားတယ်လေအဲ့ဒါ။ဒီပွဲတွေကဒီရက်ပြီးဟိုသားဟိုသားပူသားပေါ့ဗျာ။အင်းကြီးတယ်လေ။ဒီညတကောင်ကျော်မကြီးကြီးကဟုတ်လားကျွန်တော်ကလည်းဒီအောင်းသိန်းကဒီတောင်သိန်းကအောင်းသိန်းကတကောင်ချင်းနေတောင်တွေ့တော့တာဆိုတာပြင်တာ။အဲ့တော့ကျွန်တော်တခါလေးကပွဲတစ်နိုင်ပဲနှစ်နိုင်မှပြီးရော။နောက်ကျပြန်ပြီးပြင်တာပဲဆိုတော့၄နိုင်လောက်မှအိမ်မနဲ့သွားကြတနည်းသွား။သိအင်းကြီးပြည့်ခဲ့ပါလား။အဲ့ဒီကိုပြည့်တော့ကျွန်တော်ကအဲ့ဒါနဲ့ကတားစာပြီးဖော်ပြပေးကျွန်တော်တကယ်မှတ်မိသေးတယ်။အဲ့ဒီသွားတော့ခင်ဗျားတို့ကျွန်တော်တို့မဲ့မိသားကိုမန်းလေးကိုအပတ်သက်ဆုံးလုပ်ပါ။ချုပ်သေးသေးအေးပြင်းနေတယ်။အဲ့လိုဆိုမဟုတ်ရင်မလိုက်နိုင်တော့ဘူးဆိုတော့ဟာဆက်သိချက်ကျွန်တော်ရောက်လုပ်ပြပါလေ။တို့ရဲ့အင်မတန်တော်ကြပါလေ။ဒီကမကွေးရပုံပုံများမင်းမို့ကပုံပုံများလို့တကယ်ဒါဝင်ကြည့်ပါလေ။အဲ့ဒါကျွန်တော်အဲ့ဒီပေါ်လိုက်ပါ။လိုက်တော့အပတ်သက်ဆိုတာဖြစ်သေးကိုပြပါ။နောက်လှမ်းပြီးတော့ကျွန်တော်အိတ်ပြီးတော့လှက်ပြီးတော့လိုက်တော့မယ်ဆိုတာကြည့်ရတော့အဲ့ဒီအချိန်မှာပဲဆိုတော့တောင်းမြေတနာပြွားဝဲလေလုပ်တော့မြတို့တော့ဟာကျောက်သိမ်းလေးရောက်လာပလဲတွေပလဲရောက်ပါ냐ပေါ့ဗျာနောက်ဆုံးပြီးတဲ့ပြီးတော့ကျောင်းမြေသနာပြပွဲပြီးဆုံးဟုတ်လားဒေါ်အမေရိကန်ဒေါ်လာလောက်မြန်မာကျပ်ငွေ300ကျော်ရရှိသွားဟာတို့ဒေတော့ဟာလားတို့ကမှပြေးသိချမ်းတာပါလားကျောင်းမြေသနာပေါ့ပြေဝါးတယ်ပေါ့ပေါ့ပြေဝါးတယ်ဒိုက်ပြီပါလားဘာ냐ပေါ့ဘဝင်နေပါလိမ့်ကိုမြင်လို့တို့တို့ကမှလည်းအဲ့တန်ပြီးတော့ဒီလိုဘဝင်ကသွတ်မြင်ပါပါလားဗျာဟုတ်လားတို့ကသာဂီမျိုးဟာပို့ဆိုဗျာနဲ့ဘာမှမဆက်နဲ့သာဂီမျိုးဆိုတို့အမျိုးဆက်ကြစတာဟာကြာအဲ့လိုလက်ရှိကတည်းကပေါ်ကြောင်တော့ဆက်ကြအဲ့တော့ကျွန်တော်ကလည်းအဲ့လိုပဲဟိုအချင်းကျဲလွဲတဲ့လူမျိုးပေါ့ဗျာအချင်းကျဲလဲလို့ကကျဲရမှာမျက်စီမျက်စီကချင်းပြီးဟိုရင်းကြီးကကျဲနေတယ်ဟုတ်လားအဲ့လိုမျိုးပေါ့ကျွန်တော်ကလည်းအဲ့ဒါနဲ့ကြောက်ရတာပြောပါဘာညာဆိုတော့တခါလည်းအဲ့ခဏပြတော့တခါလေးနောက်ဆန်းပြီးတော့ပြည့်တော့ယထာရပြည့်ကနိုင်ငံမှာရေးထားတဲ့စာပြည့်လမ်းအဲ့ဒီအဘကတေးပြီးမှာဟာကြီးတော့ဒီကျွေးကြီးတံမိုးကြတဲ့ငွေပါ25သိန်း4,800ဖြစ်ပါအောက်ကျိုးနဲ့ဘုန်းတော်ကသိန်း300ကျိုးပါအဲ့ဒါဝယ်ကြည့်တဲ့ခါကျဟာ25သိန်း4,000နဲ့
ခုနှစ်ထောင်ဆိုက်တဲ့ခါကျတွေ့ကြည့်ကြည့်အဲ့ဒီဥစ္စာနဲ့ခုနကသိန်းသုံးရနဲ့မိသားစုဝယ်ကြည့်တရားနဲ့မရဘူးအဲ့ဒါတော့မှစိနေကုန်ကြီးရဲ့စက်မပါဘူးစက်များပါရင်နှစ်တွဲလောက်နဲ့ကိစ္စပြတ်သွားမယ်ဟာခုနကကြီးကိုမိရပါဘယ်ဟာသာရှိတော့လို့ဟာအဲ့တော့ကျွန်တော်သိတယ်ဟာဘုကောင်နေမဟုတ်ဘူးကျွန်တော်သိခဲ့မဲ့သဘောပေါက်တာအဲ့တော့နောက်တစ်ခါလေးပြန်မြန်ဆွေးနွေးကြပြင်ညာမတတ်ရင်ခါရတော့ကကြာတော့အဲ့ဒါကိုကြာလေသိလေကြာလေကျွန်တော်မျက်စိကအလုံးလိုက်ခဲလိုက်သွားတော့မြင်းမြင်လာပြင်ညာမတတ်တဲ့ဥစ္စာအောက်ကြနောက်ကြနိုင်ရင်ဆိုပါတော့ဗျာဟုတ်တော့တော့သင်္ကန်းကျောင်းကိုကျွန်တော်မေးတယ်ဒါတော့ဒီမှာသင်္ကန်းကျောင်းမှာလို့ရေခဲတဲ့ဘောင်ဘယ်လောက်ရှိတုံးလို့ဆိုတော့ဟာရေခဲတဲ့ဘောင်အောက်ကဘာပြောရမလဲဘယ်တော့ပြောမလို့ဘာလို့ဆိုတာဒါပါတော့ဗျာငါမတည့်ရရှိမှာပေါ့ဗျာလို့ကဲခင်ဗျားတို့လို့ကျုပ်ရေခဲတံကိုတမတ်နေကြအောင်တန်တဲ့စကားပြောတယ်တော့ပေါင်းလည်းမပြောဘူးဒီကဲတရံကိုစမဆက်သွားယူသူ့ကိုတစ်ချက်ခွဲပေးခဲ့ယခုလာသူအားဒီကဲဆယ်တံပေးလိုက်ပါကျပ်တင်ဝင်တစ်ချက်ခွဲရရှိအောင်သိသွားယူမရလို့ရှင်ပါပေးရဘယ်သွားယူရမလဲဆိုမျက်ဝင်လို့ဆုံးတော့ဟောကခင်ဗျားတို့ခုကြည့်တယ်လို့ပဲကြည့်ကြတာပေါ့ပြီးတော့မှကျွန်တော်ဆက်ပြောတယ်ကောင်းပြီလို့ခင်ဗျားတို့ဒဇတ်တမတ်နဲ့ပြည့်တဲ့မျက်ဝင်ရိုးစုံကကြီးကဘာအဓိပ္ပာယ်ရှိတော့ဘာမှအဓိပ္ပာယ်မရှိဘူးဟုတ်လားမင်္ဂလာဆောင်မှာငပြောက်ကြီးတချင်လက်ဖွဲ့တယ်ဆိုတော့ဘယ်ငပြောက်ကြီးကပျောက်သွားတဲ့နွားကြီးဆိုတော့ဘာမှအဓိပ္ပာယ်မရှိဘူးလားအဲ့လိုပဲလို့အဲ့လိုလို့မျက်ဝင်ရိုးစုံမှာရှိတဲ့ရည်ခဲတံတားဟာခင်ဗျားတို့သူ့တို့လည်းဘာမှတန်ဖိုးမရှိဘူးလို့ခင်အောင်မှာခုထိုင်ထားတဲ့ရေနံမတူလိုက်ရင်အဲ့ဒီတိုင်းပဲမတူရဘူးနော်မပြောနဲ့သင်္သာတာပေါ်ကသူ့မှမတူရတော့ဘာပြောဟုတ်ပြီအဲ့တော့ကိုကအဲ့ဒီပညာမတတ်ဘူးဘာလို့လဲပညာတတ်တဲ့လူကိုခေါ်တယ်ခေါ်ပြီးတဲ့ခါကျတိုက်ထူပါဆိုလုပ်လုပ်တဲ့ခါကျတော့ကျိုးတော့တခါနောက်ကပါတယ်လိုက်သွားပေါက်ကူးပြီးပေါက်ပြတယ်သူ့မယ်ပေါ့ကြည့်တော်ကပါသေးတယ်ကုလီမျိုးဟေးတို့မှာအခင်မျိုးဟေးတို့မှာလို့လို့အခင်ဖြစ်လာတယ်ဒါကပညာမတတ်တော့ကုလီဖြစ်တယ်တမျိုးသားလုံးသင်္ကန်းစာယူရမှာဖြစ်တာကုလီမျိုးပြန်ဖြစ်သွားအဲ့ဒီကုလီတော်မှာအခုရဖို့လို့လက်ထိုးရတယ်ဘာလို့ဟိုကဒေါ်လာရတာဟုတ်လားနိုင်ငံသားမှာသေမောသားလို့ခုလို့ခေါတော့ပြအိမ်ပေါ်လို့ခုလို့ပေါင်းစိမင်းပြောသွားတယ်ကအဲ့ဒါလက်ထိုးရတယ်သေမောသားဆိုတဲ့ဥစ္စာအဲ့မှာကျန်တဲ့ရတာအိမ်သာဖြေးရတာအဲ့ဒီကိစ္စကိုလက်ထိုးရတယ်အဲ့တော့ဂုံလူပြပြင်းနေကြည့်ကြပေါ့ဗမာကဘာကဘာလုံးမှာကုလီလို့ခုလို့လက်ထိုးရတာရုပ်လို့နိုင်ငံလို့အဲ့တော့ပညာမတတ်တဲ့ဒီတိုင်းပဲခံလိုက်တယ်အဲ့တော့ဟိုရင်ကဘာညာနေချက်ဘာညာမလုပ်ဘူးနေဒီပါချက်ခင်ဗျားဒါတွေမလုပ်တော့ဘူးဒါတွေအောက်တော့ဒိတ်ဖြစ်နေပြီနေချက်ဘာညာဘယ်ချက်ပါလဲလို့ပြောအင်္ဂလိပ်နဲ့ဘယ်သူဘယ်တော်မှနေမချက်တော့ဘူးနေချက်တဲ့ဥစ္စာခင်ဗျားတွေ့ကြည့်ပေါ့လေစည်းစံကုန်းနဲ့ပခုံးအောင်နဲ့ပြီးတော့ခြေောက်ရောင်းနဲ့ပြီးတော့နာမည်လည်းပြည့်သေးတယ်မချက်ဘူးဘာလို့လဲဗမာပြည်အရင်ကဂျပန်ကနေချက်တယ်အင်္ဂလိပ်ကနေချက်တယ်ဘာဖြစ်လဲကျွန်းပြည်ရင်နဲ့ဆိုင်ရပါဒါလိုချင်လို့ဒါလည်းအဲ့ဒါအတွက်လာကြတာလေအခုကျတော့အဲ့လိုကိုမချက်တော့ဘူးကြားပြီးကြည့်တယ်ဒီကောင်လေးဘာမှပြည့်ကျွတ်ပြမဆုံး quality လည်းကောင်းတယ်ဒီကောင်လေးမော်တော်ကားမလုပ်တော့ကျော်တာလေအဲ့တော့ရော့ highlight စာစီပြန်ကျွတ်ပြပေးတာပြလိုက်ဒီကောင်လေးစပားလေးတွေငါနည်းနည်းဒီလိုက်ဦးမှာပါလေအဲ့တော့ဒီကောင်လေး TV မလုပ်တော့ဘူးရော့ TV တလုံးပေးစားစပားပဲနဲ့တင်ပြလိုက်ဟုတ်လားကျွန်တော်တို့တောင်ဝင်လေဘာကြီးညာဒီနေ့ဝှရှင်တစ်ခွဲသားဝင်အောင်ဝင်ပေါ့ပေးတတ်နိုင်လေဟုတ်ကဲ့နော်အဲ့တော့ကလေးတွေကိုပညာအဲ့ဒါနဲ့ပတ်သက်ကျွန်တော်သိခဲ့မှာသိအားလို့အားမြရှိလို့ကျွန်တော်ကလေးတွေကိုခုသံဝရန်ကြီးလာကျွန်တော်ပေါ့ကိုပြောတယ်အဲ့ဒီမှာအဲ့ဒါနောက်တစ်ခုကဘာလဲဆိုတော့ကလေးတွေပြောနေတာပညာရဲ့ဥစ္စာဥစ္စာပါညာခဏတို့ယာယီနော်ရေးချင်မှပညာသွားမှာနော်တခုတည်းပြောလိုက်မယ်ကောင်လေးတွေနည်းနည်းမင်းတို့ဒီမှာတက်ကတူပါကောင်လေးတွေပါလိုက်မယ်မပါပါပါပေါ့ဒီကျန်လေးတွေစဉ်းစားလာပါဒီနေ့ကဘာမှာပညာဘလောက်ကျန်လဲဆိုတာသိလားဂျပန်ဟာအခုနည်းနည်းနောင်တရရသူဖြစ်တာပိုက်ထ
ခံကြီးကြာခဲ့တာတော့ဆောက်ရှုပ်တယ်သူများလို့ဆိုတော့ဝဲလိုက်တယ်ဝဲလိုက်တယ်ဝဲလိုက်တယ်အခုနောက်ဆုံးတကယ်ပြန်တဲ့ခါကျတော့တကယ်ပြောတဲ့တိုင်းပြသို့မဟုတ်အမေရိကန်လိုတိုင်းပြပြောသူသိတ်တော့ဖြစ်ခဲ့တာဆိုတာဘာရောက်ပါလဲပြညာကိုရောက်မလားထိတ်ကောက်ချန်ထားလိုက်ပါတော့တလောတော့ကကြတော့ဟုတ်လားဟိုမှာဗီဒီအီးပေါ့ဟုတ်လားအရှင်းလေးပိုင်းမှာဆိုင်တော့မှဟိုကဒုံးကိုပြန်ခွင့်ပြန်ဒုံးညံပြန်ဆိုင်တော့ဟာလန့်ပါလေအဲ့ဒါဟိုကောင်ကအကုန်ပြမလားအမေရိကန်ကအကင်းပေါ့ဟုတ်လားသူ့ဘလောက်တက်တာဆိုတော့လန့်ပါလေအဲ့ဒီမှာသူ့ပြည့်ဒုက္ခရောက်တာဖြစ်တဲ့ကျဆိုတဲ့ဥစ္စာမလို့တော့ဖြစ်ပြီးမိတ်နောက်ချိန်မှမရှိချင်းဒါတွေလုပ်နေလို့မရတော့ဘူးနိုင်ငံတော်ကာကွယ်ရေးစီတက္ကသိုလ်ကျောင်းစာသင်ခန်းမတွေမှာရှိတယ်ဆိုတော့သဘောပေါက်ပါနိုင်ငံတော်စီးပွားရေးစီတက္ကသိုလ်ကျောင်းစာသင်ခန်းမတွေမှာရှိတယ်ဆိုတော့သဘောပေါက်ပါအဲ့ဒီလူကိုတိုင်းပြည်ကိုချစ်တဲ့စိတ်နဲ့ကိုပညာကျိုးစားလူငယ်ရဒီသာရပြီလို့ရှင်ငါဘယ်လိုပါဒါအတွက်မနေနဲ့နောက်ကျတော့လာလိမ့်မယ်ဘာနဲ့တူလဲဆိုရင်နောက်ကျပါလာမယ်ငါလည်းမသိကျွန်တော်တခုတော့ကျွန်တော်ငါးရီပါးဆွတ်ထွက်သွားတယ်ကျွန်တော်လူကြီးတွေဒီကံကြပါကျွန်တော်ခလေးတွေပြောတဲ့ခါကျငါးသွားရပါပါပါကျွန်တော်စိတ်ထဲမှာခလေးတွေကိုအတန်းနဲ့ပြောလို့ဖြစ်နေကျွန်တော်ကြောက်ဆရာလည်းကြောက်ဆရာတော်တော်ကြာခါလေးရဲ့စိတ်ကြီးဖို့ကောင်းနေတာကြောက်ဆရာဆိုလေတဲ့ဆိုဒီယောဂါသိသေးတာမဟုတ်ကြောက်ဆရာကပရမယောဂါအစ်သုံးနေရှိသွားပရမဆုံးအစ်ကကြောက်ဆရာလုံးကမှာငါဖြစ်လဲဆိုတော့ဒီထဲမှာဘယ်ကောင်းအောင်များကိုကဘီအောင်ပြီးသားတော့ကြောက်ဆရာစာတီဖိကိတ်တွေပါရပြီးသားအဲ့မှာဆရာကြီးတွေအောင်ပြီလားဒါပေမဲ့သွားစင်တဲ့ဥစ္စာ9000ချောက်တာခွန်တန်းရယ်ဒါပေမဲ့ဘယ်ကောင်များကကြီးချောက်လုပ်ပြီးမေးလိုက်လဲဆိုလာငါသိနေတာတခြားဆရာဆရာမများမြင်သွားမလားသူလန့်ဆရာပရမအစ်ကျောင်းသားတွေကိုယ်ကတတ်တယ်ဆိုတာကိုမယုံဘူးတော့ကြားတော့မှကျောင်းသားတွေဈေးပူကြီးကတတ်တယ်လို့ဟောကောင်းတော့လာလို့ကျွန်တော်လာသားနပယ်လေးလိုက်ပါလို့လည်းညာတော့နောက်ကဆိုင်ယုံမှာပို့ပဲဒါပဲတော့ဆက်ဆက်ပြန်ကြနေခေါင်းလာပဲဒီမှာလည်းဆက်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 ဟာဟဲ့အမေနိုင်နေကိုပိုင်နေဆိုသိလားအဲ့ဒါကျောင်းဆရာရဲ့ဒုတိယအဆင့်ကျောင်းဆရာကနေတော့အနည်းဆယ်လေးနာနဲ့နေ့နေ့ဆယ်သုံးဆယ်ရှိလာတဲ့ခါကျတော့ဟာကျောင်းသားတွေကိုရမြတဲ့ကိုယ်ကတက်တဲ့ခြင်းနဲ့ပြင်းဒီလိုများလူတွေကိုယ်တက်တယ်လို့အောင်းပေးတယ်လူချင်းမတွေ့လဲနဲ့တွေ့ရင်ကျောင်းဆရာလုံးချင်တာပဲကြာအဲ့ဒါကြောင့်မလို့ခင်ဗျားတို့ပြင်ပင်ယူသွားတဲ့ကျောင်းဆရာကြီးဒီပိုင်းနေတာခင်ဗျားတမောင်မှာဥဒ္ဓလုပ်ပြီးဆိုမချောင်ဘူးလားအောင်မလို့ဒီရတဲ့တခုလေးထပြောမလားနေသက်တာမင်းပြောတာငါတို့ကခိုင်လမ်းပါသွားအဲ့ဒါနဲ့ပြေဝါခတ်ပြတော်လေးတော့မတောင်းလိုက်ရအောင်အဲ့တော့ကျွန်တော်မှလည်းယောဂခုနောက်ဆုံးအဆင့်ကျောက်ကရောက်ကျေးဇူးများလို့ဖန်ဆရာလုပ်ခြင်းအဲ့ဒါတော့ကျွန်တော်ကြည့်ပြီးခွင့်လို့ကြပေါ့ခွင့်လို့အောင်ပေါ့နောက်တော့ to know all is to forgive all အားလုံးကိုမသိရင်လားသိရင်ခွင့်လို့နိုင်သိခြင်းလည်းခွင့်လို့နိုင်ရဲ့အချိန်ကမှအကြောင်းပဲဟုတ်တယ်ဒီဟုတ်လားကြည့်ကြည့်ပါလားမြတ်စွာဘုရားရှင်စေသမာနာကိုခွင့်လို့နိုင်ခွင့်လို့နိုင်တာပေါ့တောင်းမရအလျားလိုက်ခြင်းအဲ့တော့ဇေမနာကိုထပြီးတော့သူ့ရဲ့ကိုယ်ဝင်ရှိပါတယ်ဗျာ။သူ့ကိုဘာမှကိုမဟုတ်တော့ဘူး။ဘာမှမရှိတော့ဘူး။တန်မြာကြီးအလျားလိုက်နေတာတော့ဘယ်လိုလဲ။သူ့လိုတန်မြာအလျားလိုက်နေတာမပြောနဲ့တော့။ရံကုန်မျိုးကစိတ်တရားတင်းကဒေါက်တာအုံးမောင်ပဲဆုနာ။ဒေါက်တာအုံးမောင်ကမနဲ့ကိုဆုနာပြီးဆရာမတွေပါနေရောင်းတဲ့။ကိုရဲအယူကြောက်ကလှမ်းကြည့်တယ်။ဟုတ်ကောပါလေကော။ဟမ်။ဘာလို့မင်းနဲ့နန်းကထိုင်နဲ့။နောက်ကကောင်မတွေတခုကြီးနဲ့ပါလေကော။ဒါတော့အုံမောင်ကသိဆုံးလားဘယ်ဆုံးလဲဆရာမဒီလူနာမနဲ့သိတတ်ပြီလားဒါပဲအဲ့တော့ကျွန်တော်ကတကယ်လို့ခလေးတွေကိုပြောနေရင်ကနေဆရာလုပ်တဲ့လေးသာပါသွားလို့ရှင်ဩအောင်သိတာဖြစ်ရင်ခုနကဆရာယောဂနောက်ဆုံးအဖြစ်ကိုရောက်နေပြီဆိုတော့သိတော့အားဖြင့်မြတ်စွာဘုရားသခင်ကဒီသမန္တကိုခွင့်လို့သလိုဒေါက်တာအုံမောင်ကလူနာကိုခွင့်လို့သလိုကျွန်တော်လည်းခွင့်လို့ပါလို့ပြောတာပါเนาะအဲ့တော့ခဏကကျွန်တော်ပြောခဲ့သလိုပညာအဲ့တော့ကျွန်တော်ဘာကြောင့်ဒီပညာနဲ့ပတ်သက်တဲ့ဥစ္စာကြီးကိုဘယ်လောက်ကြောင်ရှိလာလဲဆိုတော့
ဗမာသမိုင်းကြောင်းကိုကျွန်တော်ပြန်ကြည့်အောင်ကြည့်လိုက်တဲ့အခါကျတော့ကျွန်တော်ပြေတောင်းလင်းကြီးရပါတယ်ပခင်ကြီးမောင်နဲ့ပခင်ကြီးမောင်ရဲ့ပခင်ခင်မောင်ဦးရဲ့တောင်းလင်းကြီးမှာပထမဦးဆုံးတို့မှာစီကိုစတာကတို့ပဲတရားအောင်စတာအဲ့တော့ကျွန်တော်ဘေးကဥဒ္ဒရခင်ကမောင်ကရင်းရင်မူကန့်ွက်ပဲလို့ရှိနေတဲ့တခဲနဲ့ဒီဖြစ်သွားတယ်။ဘာလို့2ယောက်ထည့်ပြီးတော့ဆောအဲ့ဒီငယ်ငယ်တည်းကအဲ့ဒီခင်မျိုးရဲ့တို့ဘာနဲ့ကြီးကြီးနေရလဲ။အဲ့ဒီကြားထဲမှာအခင်ပတ်ဆောင်ကလည်းကျွန်တော်ဦးလေးတော်သေးတယ်။ဦးလေးတောင်မဟုတ်ဘူး။အကိုပေါ့ဝင်းခွဲပေါ့တော်သေးအဲ့လိုပေါ့ဒါမှသက်ချင်းတော့သိကွာတာပေါ့လေအဲ့လိုနေခဲ့တာအဲ့တော့ကျွန်တော်မှမျိုးချစ်စိတ်ကလေးတည်းရှိခဲ့ရှိခဲ့တော့ကျွန်တော်တို့ခင်ဗျားတို့ဒီမှာရှိတဲ့ရင်းခွာတစ်ချက်ပေါ့ရင်မိဘတော့သိမယ်ဆိုတဲ့ထောက်ကွာ30ရှိခုနဲ့ထောက်ကွာပြီးရေတော့ပုံပေါ့အဲ့ကျောင်းသားတပိတ်ဆုံးကကျွန်တော်တောင်းတင်းကြီးမှာဒပိတ်မောက်ကျောင်းသားဒပိတ်မောက်တဲ့အဲဒီမှာဒပိတ်သားတဲ့အဲမှာကျွန်တော်ပါတယ်ငါးရကျောင်းသားဒပိတ်သားတဲ့ပိအားထက်တန်းဆိုသွားတယ်ဘာလို့ကောင်းချင်းမောလဲစားတယ်ငမောကျော်လဲစားတယ်အဲ့လိုသွားခဲ့တော့အဲ့ဒါနဲ့ဟောက်ကသူတို့ရှိခုနဲ့ကျောင်းသားကြီးတော့ပုံမှာဒီပါတီချက်ပေါင်းမျိုးတော့သိမယ်ဘောညောကြာသွင်းတဲ့ဘာကြောင့်ဆိုကျွန်တော်တို့ရဲ့မျိုးချစ်စိတ်သိက်ချက်တန်းလိုက်တော့ဆိုတော့ကိုနိုင်ငံကြီးဘက်မှာညိုကြဒါမဲ့နိုင်ငံကြီးကိုသိငိုကြတာဘယ်လိုဖြစ်လဲဆိုတော့ကျွန်တော်ကပြန်သုံးသပ်နေရအောင်ပညာရေးဘက်မှာကျွန်တော်တော့မအားနေပါဘူးသိဝင်ဆောင်နေပါ38 39 40ကျပိတ်ကြလာပြီအင်းလေးအခက်ဗမာအချက်အဲ့ဒီလိုကိုဖြစ်လာတယ်ကျွန်တော်ပြောမှာဆိုမာသွေးရဲ့ဝိတုတရားလည်းကျွန်တော်ပြောမှာဆိုရင်ဒီ concept လို့ခေါ်တဲ့အင်္ဂလိပ်ကျောင်းမှာကားရတာ dog guide ဆိုမိတ်ဆွေကားရတာရုပ်စာအင်္ဂလိပ်တရားနဲ့လို့ရမလားဆိုတော့လက်ပြဘုံကိုထူတာလက်ပြဘုံဆိုတာအဲ့တော့ကလက်ပြဘုံဆိုတော့သူကမြင်တောင်မြင်မှုတော့မဟုတ်ဘူးအယုတ်ပြောတော့မမြင်ဘူးလေဘာလို့လဲလို့ဒီကွက်ချက်ကိုဓာတ်ပြတ်အပ်နေတဲ့အဲ့ပေရုံးနဲ့ချက်ဆုံးကျွန်တော်ကောင်းမင်းကြီးမှာအဲ့လိုဓာတ်တကယ်ဖြစ်ခဲ့တယ်နော်တကယ်ကိုအဲ့လိုဖြစ်လာဖြစ်လာရင်ကဖြစ်လာရင်ကဒီလိုသွားတယ်လူကြီးကဒါပေမဲ့ပညာရေးဘက်ကိုသိမဲ့သားမှုနေပါတယ်နော်ကျွန်တော်ပြောရဲဆိုပြီးချပါဒါကြ41ဘုံနေပါလား41ကျတော့ဖြစ်ဖြစ်ဟောက်က42ခုနဲ့ဒီဒီမာလာ23ရက်နေ့ကျတော့ရန်ကုန်မှာစရန်ကုန်စတော့ဂျပန်ကဘုံချ25ရက်နေ့ကျတော့ခရစ်မတ်လက်ဆောင်သူတော့ကချက်ချက်တကယ်ဒီတိုင်းပြောဖို့ချတာတကယ်ပေါ့ဒီတိုင်းပြောဖို့ချတာနော်ခစ်စလည်းတော့တကယ်တကားဇာတ်သမိုင်းနေနော်ကျွန်တော်ပြောတာအဲ့လိုချရတဲ့ကတော့ဟောဘုတ်ပြည့်ကြီးနဲ့42ခုနှစ်ဖြစ်ပြသွားဖြစ်ပြတယ်ဆိုရပါဆိုသိကြီးတွင်ပေါ့အဲ့တော့42လောက်ကနေစပြင်ရည်ဖြစ်42 42 43 44 45ဩဂုတ်လ6ရက်နေ့ကျတော့ဂျပန်ဘရာအင်္ဂလိပ်ဘုတ်ချပန်းကြနောက်လက်လက်ချစက်တင်ဘာလောက်မှာစက်တင်ဘာလောက်ဩဂုတ်လပြည့်မှာပဲပြစ်ပြီးသွားတယ်ပြီးပါမယ်ကျွန်တော်ကတော့ပြည်တယ်ကောင်းတယ်မြို့ထဲဝင်နိုင်ဘူးစက်တင်ဘာအောက်တိုဘာလောက်ကြာမှာအောက်တိုဘာနိုဝင်ဘာမှာကြာမှာမြို့ထဲဟိုတဲလေးဆောက်ဒီတဲလေးဆောက်အဲ့လိုနေကြတယ်ဒီပြီးတော့ထဲနေပြင်းပါဘယ်လိုလုပ်မှအကြောင်းကမရှိနိုင်ဘူးဒါပေမဲ့မူရတာနဲ့ကျောင်းလေးတော့ခုနကတို့ဒီလားတော့ဖွင့်တော့မလို့လို့လေးလုပ်လိုက်ရသေးတယ်အဲ့ဒါ45ခုနှစ်မှာ46ခုနှစ်ကျမှမူရတာကျောင်းလေးကိုဖွင့်လာတယ်48ခုနှစ်ကျမှဆယ်လမ်းကျောင်းကိုဖွင့်ရန်ကဲအောင်42 42 43 44 45ဒီက6ချက်ပဲ။ငါနဲ့အနည်းဆုံးငါနဲ့ပေါ့6နှစ်ခါလိုက်ပါ။ကျွန်တော်ပြင်ရတယ်ပြက်ပါ။ဒါမဲ့အသက်ကဂျာမနီကိုကြီးလာတယ်။7နှစ်က19နှစ်ဖြစ်လာတယ်။7နှစ်က20လောက်ဖြစ်လာ19နှစ်လောက်ဖြစ်လာ။ဒါမဲ့အသက်ကကြီးလာပြင်ရမတတ်ဘူးနော်။ဘယ်ပြင်ရတော့ချက်လာဆိုသိကြီးကသင်ပေးလိုက်တဲ့ပြင်ရစတတ်။ပြင်ချင်းတက်ချင်းယောဂမှာမဆမ်းဘူးလား။ပြည့်ဟူသည်များသည်ဘယ်တော့မဆိုပြည့်ပြည့်ဟူသည်များသည်အဖွဲ့ပြည့်ပြည့်သုံးဖို့ချမ်းသာခဲ့လို့ရှိတယ်ပြည့်လင်းသေးသားတယ်လို့ငိုကြည့်နေတယ်မျက်ရည်တက်ကြတယ်ခြေပြက်လက်ပြက်ဖြစ်နေတဲ့ဒုက္ခတက်ကြတယ်ပြည့်ပြည့်လုံးကလက်နဲ့တည်းနဲ့ခိုးဆိုးတောင်းကြပြီးတော့နေတဲ့ဓမြတ်တက်တယ်အဲ့ဒီသုံးတက်ကြသူ့တို့ကအဲ့ဒီဟာအပုံကြမ်းပဲခြေခက်တဲ့ခေတ်မှာပြတ်ငါပါလာတယ်ဆိုသူ့တို့ကလူကြီးသိကြတယ်ဖြစ်စ်ကြရမှာပါကြရဲဘော်တွေပါကျွန်တော်တို့ရဲ့သိရတော့ပါဘုရားတော်ကဘယ်ရင်ဖွက်လိုက်တယ်ဘယုတ်ဒုက္ခပါဒနာလူအကုန်လာပွားဆိုဖြစ်ရတာမတတ်နိုင်ဘူးသီဥပ္ပုဆက်ပြီးလည်းပြောဘယုတ်ဒုက္ခသိကြကြလုံးအကျိုးအဲ့ချက်တက်ကိုချက်ချက်ဖြတ်တယ်ဖြတ်လိုက်တဲ့ခါကျတော့အဲ့ဒီလူတွေကလည်းဘာလဲလဲနောက်လို့ပြန်ရင်တော့ဘိုးလုံးခဲ့တယ်ဆိုတော့ဆောင်းလုံးကမ
ha chou ji swa ni ja swa ga ja na so ma chi mi le da lo ai ji chait tha ra ha so ri wa so ma re re ba re na pyaung mu a lo ko chait ja ra myo bo a lo phet lai jo ma bi di kwai do bi di ja lo pait sa ni ja pait sa ni ja lai jo so sa de kit ko တိုင်းပြည်ကိုချစ်တဲ့စိတ်ကိုအပြည့်အစုံပြီးတော့အကုန်လုံးလူမျိုးတို့ပါတယ်မျိုးပါတယ်ဒီပါတယ်အလုံးမတက်တဲ့ကောင်လည်းပါတယ်ဒါမှအကုန်လုံးမှတကယ်တူတော့သာတိုင်းပြည်သတိဖို့သိရတယ်တိုင်းပြည်အတွက်ကိုဘယ်နေရာမှာအမှုထမ်းအားထားဆိုတာမျိုးဟုတ်လားဒီရဲဘော်ကြီးတိုင်းပြည်အတွက်တိုင်းပြည်ရဲဘော်အတွက်မဟုတ်အပြည့်ကိုကြီးကဟိုမှာပိုင်းကြတာတခုတည်းနဲ့အမင်းကျွန်တော်ကြီးကအေးသားကြီးရဲ့ရဲလို
တိုင်းလည်းပဲတကယ်ကပါကျွန်တော်ဟိုရဲဘော်တယောက်နေမကောင်းလို့မဟုတ်ကျွန်တော်အိမ်ကတော့ပြေးတဲ့ချိန်ကပါအဲ့ရဲဘော်တယောက်ကနေမကောင်းလို့မဟုတ်ဒီလေးရဲတဲ့ငါကွာဖြားနေတယ်အဲ့ရေရည်ကျူတာဟာအကိုဆိုင်ဆောင်ပါဆိုကျွန်တော်တကယ်ကိုကုလားချီကျွန်တော်အဲ့ဒီလူရဲ့မျက်နှာမြင်နေတယ်ကျွန်တော်တကယ်ကိုချီဆုံးလိုက်နေပြုပြီးတော့ကျွန်တော်ဟာတယ်အဲ့ချိန်မှာကျွန်တော်ဥပမေစာမပြပါလူသူငယ်ရန်ချက်ပေါ့အဲ့ဒါခလိပါအဲ့လိုချီခဲ့တာချီခဲ့တော့နောက်တစ်ခါလည်းအဲ့တမ်းတော့လောက်ရှိတယ်ဆိုဘုရားအောင်ဆန်းကလည်းပြောတဲ့ဥစ္စာမှာအဲ့မှာရဲဘော်တို့လေနောက်ဆိုဖက်စစ်တော်လိုင်းတဲ့တောက်ကိုဆက်ချောက်တော့မယ်ရဲဘော်တို့လေမင်းတို့စစ်နေပြန်ကိုသွားမယ်စစ်နေပြန်ကိုသွားတဲ့ဆိုမင်းတို့ဘာတွေရမယ်ဆိုလို့ရှိရင်သင်မမယ်သင်ရမယ်ဒဏ်ရာရမယ်သိနေဒါပဲဟုတ်လားတိုက်ပြီးအတွက်သွားကြငါလည်းမင်းတို့နဲ့တူလိုက်ရှင်းဘူးလားငါလည်းမင်းတို့နဲ့တူလိုက်အဲ့တော့ဟာအဲ့ဒီဥစ္စာကိုသိပစီဆိုတာမျိုးဖြစ်တော့အဲ့ဒီနေညမှာကျွန်တော်မထွက်မိမှာညမှာဂျူလီဟောမှာရန်နေဆေးတဲ့ကျွန်တော်ဂီတာသိမ်းအောင်လို့ဖြော်ပြီးတဲ့တစ်ချက်ဆိုလို့ရှိရင်ရဲဘော်ကြီးရိတ်ရကြတာဒီရိတ်ကအသွေးသွေးကြတာခက်ခုတ်ကြီးကြီးနေကလည်းရိတ်ကြီးကြကြတော့ဆိုတော့သွေးနေတာရဲ့ချီနေတာရဲ့စိတ်ကြိုက်တဲ့နေရာဝဲအသက်ဆုံးညာလီတော့တဲ့သနာလောင်ရာငင်းသာတောင်းရာဝဲအခင်ရဲ့လက်ခံကြတဲ့ဇောတတိကုံနဲ့ရဲ့ဗမာတမောကြီးဟိုတာဝင်တဲ့သူလာတဲ့သူတွေရဲ့ခြေစုကိုမျောတွေးလို့ဗမာသွေးကိုနှမပေးခြင်းမှာဂျဲစေရနာရှိလို့လို့ပါပွဲပို့ပြီးကြော်ဖို့ရဲ့ဟဲ့ဒိုကြီးတော်ကြီးကိုဟာငါပေးမယ်အဲ့ဒါမှယူမယ်ယူမယ်ဗမာတိုင်းမာတိုင်းမှတ်သားကြပွဲမြစ်ပေါ်တိုင်းကြီးမာရဲစစ်တီအပေါင်းကိုကောင်းမွန်စွာရဲ့တိုက်ချလို့ရပြီလို့အင်မတန်ရေးယူတယ်အဲ့ဒီလိုဗမာတမတော်ကိုပတ်တန်နိုင်သလိုကူပါကြဖို့နမူနာပြလို့ကျွန်တော်များဆိုပါရယ်ရင်းမကြတော့ဘူးအဲ့တော့ပြောတိုက်ကြလေချင်အဲ့တော့ကျွန်တော်တို့သိချင်ပါဆက်စစ်တော်လိုက်ပြီးတဲ့ဒီကြားလာတဲ့ရေဘောက်ဟောင်းကကျွန်တော်တို့ရဲ့တရေကောင်းမယ်ကိုဟာအတက်မပြီးသေးလို့အဲ့ဒီလိုမဖြစ်လာတဲ့ကဘဝမှာလူတိရှုံးနေခြင်းလို့ကျွန်တော်ဟောင်းမိတာကျွန်တော်တင်လာတဲ့ချက်ကိုသတိထားနော်ကျွန်တော်ဟုတ်ကတကယ်ဖြစ်ဖြစ်တကယ်အရင်ကြီးတဲ့ကောက်ချက်ဘယ်သမိုင်းပြန်မှမပြောသေးတာကိုသူလို့တော့မှာအဲ့ဒီလိုဖြစ်ပြီးတော့ကျွန်တော်ကတိုက်မယ်လွတ်လပ်ရုံချတယ်လုပ်မယ်နေကျုပ်ကိုတိုက်မယ်ဆန့်ကျင်မယ်အဲ့ဒီလိုဖြစ်တဲ့ချိန်မှာဘူရောဆန်းကလည်းပဲအကုန်လုံးစက်ကူပြူလုံးမရှိလွတ်လပ်ရေးချက်ချင်းပေးအဲ့ဒီလိုဆိုတော့တတိလုံးမှာဆန္ဒပြပွဲတွေပဲဒီလုပ်လုပ်ပြီးတော့မှဘူရောဆန်းကနောက်ဆုံးမိပါဘဝကြီးပါတယ်ဘောက်လို့ဆိုတောင်းထားချုပ်အင်္ဂလန်ကိုတော့အရေးဆိုမယ်တော့ပြီးအင်္ဂလန်ကိုအရေးဆိုတော့အဲ့တော့ชาชิซัวขึ้นไปแล้วไอ้ปีซัวตက်ล่ะดิบากาบาเมตက်ล่ะขึ้นมาตั้วยีซัวတော့ဘုရားဆန်းကပုံမှာယေຊုလဲခြင်းမှာတိုင်းပြည်လုံးကတောက်ထားအဲ့တော့အောင်းအောင်းတောက်ထားဆိုအဲ့တော့ကရှိမယ်တကယ်ကိုအဲ့ကျန်နဲ့တောက်ထားဆိုပြီးတော့ကျွန်တော်တို့အကုန်လုံးကလည်းတနတ်တည်းကတော်လာရေးတင်းလုံးကကျန်ရခဲ့တယ်ချုပ်ခြံထားခဲ့တယ်လက်နဲ့ဒီအဲ့ဒါတည်းကလည်းအပြစ်ကျွန်တော်ကလည်းတိုက်ရှင်းလာပြီးနေကျဲတရားမလားဖက်စစ်တရားအကုန်လုံးဖက်စစ်ကတော့မရှိတော့ဘူးနေကျဲချရမယ်ပထမဖတ်တာပါလားဖက်စစ်တိုက်ရင်ဒီစုလူလိုက်နောက်ကျတော့ဖတ်ဖတ်ပါလားပေါ့အဲ့လိုဖြစ်သွားတဲ့အချိန်မှာဘုရားအောင်ဆန်းကဟိုမှာအောင်မြင်လို့ရှိရင်ကျွန်တော်ကညောင်ရီမှာပန်းထုတ်မယ်။မောင်မြင်တောင်ချီမှာရန်အိုးတယ်အဲ့ဒီမှာစား။ဒါကြီးဒီလုံးကလည်းလားရဲဘော်ဒီပြည်သူရဲဘော်ပြည်သူရဲမေးဆိုတာကြီးအကုန်လုံးကသရေကြီးအကုန်များကျွန်တော်အဲ့ဒီခီကြီးကိုဘုပြန်ပြောဘုလွန်းကြတော့တယ်။ဒီလုံးကိုကောင်းတယ်ကျွန်တော်တချီလို့ဖြစ်လိုက်အဲ့တော့မှတချို့လူလာဖို့
ကျန်စီရင်ကွယ်အကျန်းအနည်းနဲ့လက်နဲ့ဆူရမည်အမှုကိုသုံးရမည်ဥရေထုံးနဲ့အည်စီကန်းကြကြအာနာပြီသောသဘိမောင်းရဘုရောက်ဆန်ဟိုမှာလုပ်ဆွေးခြင်းဟလာဆွေးခြင်းတော့လိုက်ခြင်းသည်တို့မာတွေအာလုံးကြီးနေကြရဲ့အလုပ်ကိုဆက်ဆုပ်လေကြီးတော်လာမိုးရေးသူတွေအသက်နဲ့လည်းလို့စွန်သားဝိမေသည်တို့လူလူကရှင်ဆိုင်တိုက်ပွဲဆွေးဆွေးမည်ဘမတမတော်ရဲဘော်ရဲမင်းများအသိရှိသည်ရှောက်ရင်လွဲတကယ်ရဲမမင်းဖြစ်မည်လူငယ်တွေစိတ်ချမ်းများဟာဘူချုပ်ပေါ်မှတီးအင်းချက်ချင်းကိုအိုးမဲ့သူ့လို့တိုက်ကြပြီရန်သူကိုယ်သာအားပေးလို့တော့တူကားမည်အိုအဲ့အရင်းလွလာရည်တော့တညာတောင်းနေသည်ဗမာပြည်ဘုံကိုကုရင်းနေရေးဖို့လိုပါပြီမတရားလည်းတို့မခံကြောက်ကြတာဖွဲ့ကြံဟင်းကျွန်တော်ဆိုရတဲ့တချို့အဲ့လောက်ကြီးအောင်တရားထက်တာတော့နောက်ဆုံးမကြဘုရားဆန်ကပြန်လာရောလွလာရတိုက်ယူဖို့မလိုဘူးဒီကောက်ပဲလို့ရမယ်တိုက်ပြီးဆိုတော့ခေါမယ်တနည်းချင်းလုံးဝလွတ်တိုင်းရတော့မယ်ဆိုတော့ဒုက္ခရောက်တော့တနက်ကမောင်းတင်ထားပြီဘုရားကစိတ်တန်းအောင်ပါလိမ့်လို့ဖြစ်ဒုက္ခအဲ့လိုဖြစ်တာတနက်ကဘယ်လက်ထောက်လိုက်ရမှာမလဲဟုတ်လားအဲ့ဒီလိုဖြစ်နေတဲ့အချိန်ခါမှာဘိုးကျော်အောင်ဆန်းနဲ့ပတ်သက်ပြီးတော့တချို့မလိုတဲ့သူတွေလိုတဲ့သူတွေပြဿနာတွေအကုန်ပွဲကုန်နေတာကျွန်တော်တခါကြီးရကျွန်တော်အဲ့ဒီရန်ကုန်မှာကျွန်တော်ရင်းယူဦးစဉ်ဆိုတာကျွန်တော်ပြောရတာအဲ့ဒီဟာကြီးဒီနေ့ဖြစ်နေလို့ကျွန်တော်ပြောရတာသူတွေရုပ်ကြီးရှော့ပေါ့တမျိုးဖြစ်သွားတယ်ကျွန်တော်ပြောရတဲ့ကအောင်ဆန်းဆိုတဲ့ကောင်လေးကိုကျွန်တော်တနာလိုက်တာတဲ့ဒီကကျွန်တော်လည်းဗဇက်ကဘယ်လိုဖြစ်သွားမှမပြောဖတ်သွားတာနောက်မှကျွန်တော်ပြန်ကြည့်တော့သူတို့သဘောပေါက်သွားတယ်သူငိတ်တောင်လဲကျွန်တော်ပြောလိုက်တာကျွန်တော်ကိုယ်တိုင်အဲ့ဒီညာကိုငိတ်ကိုလဲတာကျွန်တော်အောင်ဆန်းဆိုတဲ့ကောင်ကိုတနာလိုက်တာခင်ဗျားတို့ကသိချင်းနာမဘောအမျိုးသားကောင်းဆောင်မျိုးအောင်ဆန်းလို့ပြောတာအောင်တင်းကအသက်60ရှိဒီကောင်လေးပြီးတော့အသက်33နှစ်ကောင်လေးမဟုတ်ဘူးလားအဲ့ဒီကောင်လေးဘာယူသွားလဲစိတ်ဆမ်းပါဦးတော့တစ်လုံးသူ့ကိုချိုးအတွက်ဘာလုပ်ခဲ့လဲသူ့မြေပိုင်ကိုတို့မိတိဘူးထားဖို့နေရာတော့မရှိဘူးဘာမလို့သူ့မှာနော်တခါဒီစာကြောင်မစစ်နေသေးတာသူမျက်ရည်ကျတယ်ဆိုလို့ဆိုကျွန်တော်အဲ့ဒါမှပြောပြတာထားပါဦးဒီမိညာတို့ရှင်းကုန်လိမ့်မယ်နော်အဲ့ဒါစာတညမှာတဲ့ဘုရားဆန်ဆာဒမစစ်ကိုသူကခွတ်တော့တယ်ကျွန်တော်လာခဲ့ခြင်းတယ်သူတို့ဒီအင်းလေးကြီးကဒီဘင်းကားတော့ဟာမလို့ရချိုတိမဲ့ကိုခွတ်တယ်ဒီဟာတော့တိတ်လုံးလို့မရှိအဲ့တော့ကိုကလည်းနည်းနည်းတော့အားအပြင်းလာဘူးဒါမဲ့သူကကိုကယဉ်ကျေးသွားတယ်လာခဲ့ပါပေါ့အဲ့တော့ဘုရားဆန်ကတော့ဒမစစ်ကတခုကသူ့စိတ်ထဲမှာတခုပေါ့လေအရေးကြီးတဲ့ကိစ္စများပြောချင်လို့လားအောင်းမိတာအောင်းပြီးတော့ဘုရားဆန်ပေါ့ဟုတ်ကျွန်တော်အောင်းဆန်ပေါ့ဘယ်ပါငါပြောချင်လို့လဲဆိုနေတဲ့ခါကျဘာမှမဟုတ်ပါဘူးတဲ့ဆိုတော့ဒါမှမဟုတ်လည်းနည်းနည်းအားကလေးဘာမှမဟုတ်ပဲနဲ့သူ့စီလေလာကအင်းလေးကအဲ့ဒါမျိုးကသိရှိတာမဟုတ်ဘူးသူကတစ်ဖက်နဲ့တစ်ဖက်အတိုက်ခံချတယ်ခေါင်းဆောင်နေဒါမှသူကအတိုက်ခံချတယ်ကြောက်ကိုကြောက်သူကလေးစားတယ်သူကအဲ့တော့ဘာလို့မဟုတ်ဘူးတဲ့ကျုပ်စကားပြောဖို့မရှိဘူးတဲ့ Just because I feel lonely အထူးချမ်းနိုင်လုံးလုံးပါလေဆိုတော့ဒါမှစကားနည်းနည်းဒါမှစကားနည်းနည်းပြောပြတော့တိုင်းပြည်ပြည်လုံးရဲ့တဲ့ The idol လို့ဆိုမယ် idol ကဒီမျက်ရှိမျက်စံတိုင်းပြည်ပြည်လုံးမှာရှိတဲ့လူတွေရဲ့မျက်ရှိမျက်စံလို့ဖြစ်နေတဲ့ခမားလို့ခေါင်းဆောင်ကြီးတယောက်ကအထီးကျန်တယ်ဆိုကျွန်တော်နားလည်လို့မရဘူးတခါတော့ဘုရားကချစ်ချင်းမျက်နှာမှာပါတယ်ကျွန်တော်တို့တိုင်းပြည်မှာအမျိုးသားခေါင်းဆောင်ပြောပါတယ်ဘယ်လိုဖြစ်အောင်ထီးကျန်တယ်ဆိုခမားပြည်လို့ကျွန်တော်ဟာ National Leader ပေါ့အမျိုးသားခေါင်းဆောင်ပြောဘုရားဟာဘယ်လိုဖြစ်အောင်ထီးကျန်တယ်ဘယ်ဆုံးမှကျွန်တော်မသိဘူးကျွန်တော်နိုင်ငံရေးတုတ်ခဲ့တာတိုင်းပြည်လူလက်ချင်တာခုချင်းလည်းလုပ်ခဲ့တာအဲ့ဒါပြောပြီးတော့မှတခုသိလာပါတယ်ကျွန်တော်တိုက်ပြီမှာရှိတယ်အမျိုးသားကောင်းဆောင်ပြောပါတယ်သူ့တက်တံဘလောက်ပဲရှိနေလဲကျွန်တော်အကျိုးဆုံးသုံးနှစ်ပဲအခုကျုပ်တနှစ်ပဲရှိနောက်ကပြီးကျုပ်နေနေလို့ရှိရင်ဆက်ရှိလာတော့ဘုန်းကြီးစီဒီမှာသူပြောပြီးတော့ဝိကြတယ်ကျွန်တော်ခြေသိမ့်မှုယူတာလည်းမမရဘူးသူဟာတဲ့ပြင်မာကိုကြောက်လို့မဟုတ်ဘူးဆိုတော့ကျုပ်ပြီးပါတယ်ဒါပေမဲ့ပြင်မာကိုသူသိနေပုံရတယ်ဘာကြောင့်လဲဆိုတော့ခုရှိတယ်တခုဟာတဲ့သူ့မန္တလေးကိုသွားတဲ့ခါမှာမန္တလေးမှာရှိတယ်ပုံနာပညာရှိလူပညာရှိရဟန်းပညာရှိတဲ့သူ့ပြည်သူ့ဇာတာကိုအကုန်လုံးဝိုင်းပစ်ပြီးတော့ဘုရားအောင်ဆန်းအလုပ်ပြန်ခံရနိုင်ပါလေ
ไอ้พอบีเนี่ยคิดเลยขึ้นมาตู้บอกตู้บาตู้อลูลูดีซาสิ่งเนี่ยสิ่งเนี่ยคิดเลยขึ้นมาตู้ก็ตู้จาดูอ่ะตู้ตีไปพอสิ่งนี้ถ้ามาจนเราสิมาเยี่ยยเจอุตส่าห์ตีมาเจ้าก็ไม่รู้ว่าจะเลยจนเราดีเลยบางอย่างก็จนเราอยู่ในสู่ชื่อไอ้มายืนพ่นตัวเราแล้วคิดซะตู้ตีเลยตู้บอกบล็อกที่เอาบรรลุเนี่ยไม่ใช่จะบรรลุอ่ะบางอย่างตู้อกุ้งตีกว่าคิดซะตู้เสร็จตู้เสร็จขึ้นมา ยังดูดีวันวันเลยดีเลยของเราที่กองนี้เราชนะเสร็จหมดแล้วใช่ไหมฮะฮัลโหลอังกฤษเข้าใจดีอาจจะต้องเสร็จตรงนี้ตรงนั้นผู้บัวแฟนไปด้วยเขาเล่าในหน้าบอมบี้ไอ้เราเข้าแล้วผู้ยอดท่านไอ้มาเจ้าละเจ้าละเลยเข้าใจหรอจินารัวได้ดีเจอขาพี่แม่ยาพี่แม่ตอนนั้นมองดีดีเส้นดีทันอาจจะเส้นดีทันเลยก็มาลุ้นอะไรอย่างที่ใจเล่นยาไปเลยสุดเลยอ๋อ ลุ้นอะไรสักใจมันยาเลยบอกนะจันทร์นี้ข้องจังจะช่วยอะไรเลยไม่ทำยังไงไม่ตัวร้ายจริงตัวร้ายพี่สักจันทร์นี้อัดตัวยี่มาตัวร้ายจริงสิเราจันทร์นี้ตอนนี้กว่าเราตัวเราตอนนี้กว่าเราผ่าเอ้าท่านจริงอัดจริงยี่เดียวตัวกูผ่าเขาจะนอนตัวพี่ก็อลาก้าก็แล้วกูต้องมาหุ่นเด็กกูเส้น ว่าพัดเดียวอุตส่าห์มาองค์นอกกลับมาตัวเราไม่จริงเลยเรื่องของเราไอ้หรอพัดเดียวที่สบายดีอะไรก็ได้พัดไอ้เดียวไปงานนี้ดูแลยิ่งสักใจอยู่มาใหญ่ใจอยู่มาใหญ่เราสุดเลยมั้งฟรีสุดจะพิมพ์บ้านยาบ้านยาเนี่ยคิดว่าผัวจะพูดดีจะพูดเนี่ยต้องคุยไปเดียวไอ้คนนั้นมองที่ทางเส้นนั้นดูเข้าไม่ถูกหรอกดูแลจะเดียวที่รู้สิจ้ากูเรียกพี่อยู่ไอ้ก็ไปรู้ที่ไหนสอกล้องเราเนี่ย อาตุยเนี่ยตัวเราจีนยังกูจีนเราเนาะไอ้จีนเราเราเกาหลีเนี่ยจีนยังไม่ได้หูที่จริงเนี่ยจังก็จีนยังไม่ได้กูไอ้ดอกจีนเราเนี่ยดูแลยี่ยาอาตุยเนี่ยจีนยังเราเราเกาหลีเนี่ยจีนยังไม่ได้ตอนยุ่งเนี่ยเนี่ยเล็กเท่ากันจะมาทุ่งตัวยักษ์เลยดูแลยี่จีจีนเราทับไอ้ดอก นั่นคือข้าจีนว่าจะมีพิกุมาที่สุดเจ้าจีนยังไม่เอาจีนไม่เจ้าขนาดนั้นพ่อเนี่ยฉันว่าเลยด้วยเงินที่ชินีเว็บบอกว่าเฮ้ยจีนต้องมีโอ้ที่เก็บเงินได้ดีดูดาเสียงจีนเจ้ามาบอกไอ้เด็กชายจีนต้องมีโอ้มูลาจีโม่มูลาจีน่ะไอ้สาระโม่ไอ้มูลาจีโม่ทำยังกันเถอะจีนต้องมีโอ้กันเถอะประมาณปีนี้มาอาทิตย์นั้นดูโลยี่ยามูรีที่บ่อนีราเดชะซาสินาไลย์ จีนยาชิการเนื้อดูดาปาดีดีกว่าอะไรๆมาพี่บอกนี่ละจีนยาจีนยาจีนยาไม่ชิลุไม่เลยมันยีนยาละวันนี้เดี๋ยวจะคุยจีมาตุยนี่ยาละกลีสังเงียมยามาบัดกันสบายยาเรื่องราชาวดีเชียร์ยาเย่เก้าเนี่ยนี่เวทตัวมาจีนว่าอะไรอย่าง จีนยาจีนยาเนี่ยปัจจุบันกี่ต่อไอ้ที่ดูดีกว่าที่ตัวจะมาเช่นเราดูวิดีโอเยอะก้ามีเช่นเราพยายามเอาซะจะได้ดูเงินเงินเยอะๆซะไปแต่ว่าเป็นสิ่งไอ้ก็มาคุยกับพวกผมเนี่ยยินดีเนี่ยพยายามจะเอาไม่ไปหรอกเออจะมาแล้วก็บ้านยาเต็มบ้านยาเต็มที่บ้านยาเนี่ยเจ้าบีบีบีเนี่ยพี่อ๋อเราจะมาหู เมื่อไหร่ก็เลยว่าเตจิโซ่เลยเตจิโซ่เนี่ยพยายามคุณจะดีๆไม่ชาดีอุตส่าห์ไอ้บอกรู้แล้วลาบลงไปแล้วไอ้ก็เลยจะเอาเลย จะรอแล้วไหมไอ้จะนกอะไรกันเลยเจอแล้วก็ยืดยาวมอสยาติดอยู่แล้วเนี่ยเพราะว่าจะคู่เดียวดีชาวว่าจะนกยืดยาวเดียวอยู่นับว่ามอสยาไปเลยสาธุริชามาไอ้เด็กจะนกยืดยาวมาลงอ่ะจะนกมันเนี่ยยืดผ่านสื่อเลยว่ามาเสียกันยานเนี่ยไม่เดียวกันเสียฮะเอ็มจะหาดาบยาวเนี่ยไปมาเจ้าหาดาบสาบิริโอมายืดเลยจะนกจะคนเนี่ยไม่รู้มาเจอแล้วก็ดีหาดาบอยู่แล้วจะเก็บหาดาบ
ကျောင်းသားရောင်ဆောင်ပြီးသမင်းချောင်းသားနာတော်များတယ်ကောင်းသားဆိုကျောင်းသားအလုပ်ကိုလုပ်ကိုလုပ်မလုပ်လို့ရှိသေးဘူးကျောင်းသားရောင်ဆောင်ပြီးသမင်းသားဟိုလောက်တယ်လေကျောင်းသားဘုံနဲ့လာရလာကြောက်သွားနေဒီကောင်ကျောင်းလက်မထဲကလကားကောင်ဆိုလို့ချင်းမင်းတို့စကားနဲ့ပြောသောတော်မကြီးဘူး
ตามมาเลยอ่ะซะเฉยๆเลยฉันน่ะจ้องตาแต่แล้วฉันก็ฉันน่ะคุณเนี่ยเปลี่ยนบัญญัติก็ก้าวขาดูเรือตัวนี่ดิบ่อู้จ้องมาก็อาชีพนี่ตัวไอ้นี่จ้องตาอย่างคําไม่จ้องตานี่ถ้าจ้องไม่รู้เจอน่ะรู้กว่าครับใส่เนี่ยมาเจอหรอกเนาะตะคู่เจอยินน่ะรู้เนี่ยดิตัดติชื่อบาจ้องตัดติชื่อยินเลยสมมุติอังกฤษสกาลนี้ตะคู่ชื่อ ဟုတ်လားသူကတော့သိဉာဏ်များမပြောတော့နော်တခုပြောရင်လားလူငယ်တွေကိုတတ်တိရှိတယ်ဘာကြောင့်တတ်တိရှိတယ်ဆိုရှင်အင်္ဂလိပ်စကားလေးတခုရှိတယ်ဒီဘူးလူးဇက်ဟစ်ဝေါဒူးဇက်မိုင်းဒီဘူးလူးဇက်ဟစ်ဆန်ဒူးဇက်ဟီဘူးလူးဇက်ဟစ်ကာရေဂျူးဇက်အော်ဒီသိနေဥစ္စာကိုကျုံနေလို့ကအများကြီးဆုံးရှုံးနေမိတ်ဆွေကောင်းတယောက်ကိုဆုံးရှုံးမိတ်ဆွေပို့လို့ဆုံးရှုံးနေတတ်တိဆုံးရှုံးမိတ်ဆွေပုံပြ
ုလောကကြီးတစ်ခုလုံးမှာကျုပ်ချတဲ့လောကရုပ်ရှင်ကြည့်တာမှာတော့မှတတိရှိဇက်လိုက်မင်းသားကဟောပါပေးခြင်းတဲ့လောကတတိရှိဒါပေမဲ့လို့တတိမျိုးလေအဲ့ဒီတတိမျိုးနဲ့ပတ်သက်လို့တော့ဆာဝလျာစင်းတာ What is carry to through အင်္ဂလန်ပြည်မှာစစ်စည်းစာတော့ကတိုင်းပြည်တပြည်လုံးကိုရေရွက်တွေကအတန်ဆက်ပြီးတော့အားပေးရတဲ့ခါလုံးမှာပြောတဲ့စကားလေးနည်းနည်းလောက်သိပဲကြာသိမကြပါဘူးနော်သိခံလိုက်ပါကျွန်တော်တို့ဟာကျွန်တော်ပဋိစ္စကရိခေါင်းစဉ်ကတတိဆိုပါလေတတိဆိုပါလေတတိဟာလူတိုင်းကတပြစ်ဂုံကိုမရှိချင်သေးဘူးတတိကောင်းတယ်ဆိုရင်ဂုံကိုတဲ့လူတိုင်းလူချင်းဒါလည်းအသေးပဲရှိတယ်ဘာကြောင့်လဲဆိုတော့တတိကြီးကအရာရာတို့ရဲ့ခြေတော်ပြည့်ကြီးအရာရာတို့ရဲ့ပင်မသေးုံကြီးဖြစ်လို့ပဲပင်မရန်နေကြီးဖြစ်လို့တတိမရှိရင်ဘာမှကျန်တဲ့ဟာမပေါ်နိုင်ဘူးတတိမရှိရင်သစ္စာမရှိနိုင်ဘူးတတိမရှိရင်ပညာမရှိနိုင်ဘူးတတိမရှိဘာမှကိုမဖြစ်နိုင်တော့သူဒီအရေးကြီးဆုံးကောင်းပြီတဲ့အဲ့ဒီတတိပါတဲ့ယောက်ျားနဲ့မိန်းမဘယ်သူကတတိကောင်းတယ်ဆိုတာမပြောပါနဲ့မိန်းမတွေလည်းတတိကောင်းတာယောက်ျားတွေမှကောင်းတယ်မဖြစ်ဘူးကျွန်တော်ဟာဗမာပြည်နဲ့အိန္ဒိယပြည်သူတို့အင်္ဂလိပ်တပ်တွေဆုတ်ခွာတဲ့အခါတုန်းကကျွန်တော်တပ်မတော်သားတွေဟာအဝိအစုတ်စုတ်အပြက်ပြက်နဲ့လက်နဲ့တွေနဲ့ဂိုင်းပြီးတော့လက်နဲ့တွေကိုဒီကမှာပစ္စည်းတွေအကုန်လုံးလည်းလည်းခံမပြောက်ဘူးပြမကြီးဆိုရွယ်ပြီးတော့စမ်းနဲ့ရိတ်ကအငန်းကပြက်ပြက်နဲ့အိန္ဒိယပြည်ကိုကျွန်တော်အောင်မြင်စွာသုတ်ခိုင်နိုင်တဲ့ဆိုတော့ကျွန်တော်ရဲဘော်တွေကျွန်တော်ဂုံကြီးလို့မဆုံးဘူးဒါပေမဲ့ကျွန်တော်ကိုမမေ့နိုင်တော့အောင်ရင်ထဲမှာကျန်းနေကြတာရဲဘော်တွေမဟုတ်ဘူးဘယ်လိုလဲဆိုတော့လမ်းမရှိကမ်းမရှိလမ်းမရှိပမ်းမရှိတစ်ထိုင်ရုံးမှတောင်ကြီးကိုဖြတ်ပြီးတော့တောထက်ကတောင်ဆင်းကိုကျော်ဖြတ်ပြီးတော့နောက်ကပြည့်နေတဲ့ဂျပန်သနာကြီးကပြည့်နေတဲ့အင်္ဂလိပ်သနာအပေါ်ကနေဝဲလာတဲ့ရန်သူလီမြန်နေကြားရတဲ့နေပြီးတော့မှအိန္ဒိယပြည်ကြောင့်ဖြစ်ခဲ့တဲ့ကလမတွေကိုကျွန်တော်မမေ့နိုင်ဘူးသူကဘာမှမပါလိကြီးကိုရက်ခါမှကလေးတယောက်ကိုဂရိခွင်ကြီးအောက်ကကလေးတယောက်ကသာရီလာကိုဆွဲပြီးကျွဲလို့ကျွဲလဲလိုက်ခဲ့တော့ကျွန်တော်ကလေးတိမျက်စိနဲ့မြင်တယ်သူတို့ကတဲ့တတိမရှိဘူးလို့ခင်ဗျားဗာပြောမယ်အဲ့ဒီလိုပဲဘယ်မိမ့်မှမဆိုတတိရှိဘူးမိန်းကလေးတွေလည်းအဲ့ကြတတိသိကောင်းတယ်မိန်းကလေးတွေကသူတို့တတိကောင်းတဲ့ဥစ္စာကျုပ်ကတစ်ခုတည်းနဲ့ရှိသလားအဲ့ဒါပါတော့ကလေးမိုးဝင်တာကိုလည်းသိကြည့်။ဟာဟုတ်တယ်နော်။မောင်ရင်တို့ဘောတိဘောဆာမတင်နဲ့။ငါမင်းတို့ဒီအိုက်ပါပဲအလေးချိန်တည်းကိုတရားသားတရားသားနဲ့ငါကိုးလာတော့ဖြစ်ပြီးချင်းတယ်။သွားသားกว่าဆိုဒီကောင်ကြီးဆင်းအောင်ရောက်ဖို့ပဲကောင်း။ပြေးပါ။အဲ့နောက်တော့မွေးတာညစ်တာမပါသေးဘူး။ဟဲ့လား။ဟုတ်လား။ဘာဒီဘောမတင်နဲ့။အဲခါလိုက်ပါတော့ကျုပ်ကလည်းတောင်ဖောက်မြောက်ဖောက်နဲ့ဖောက်ဖောက်သွားတယ်ဘာလို့လဲအကျင့်ပါနေပြီအဲ့လောက်ပြောင်းတယ်တတိကောင်းတယ်ဆိုမိမတွေလည်းကောင်းတယ်ကောင်းပြီလူလူလူမဲဆိုတာတဲ့မခွဲပါနဲ့ကျုပ်ကလူလူတွေနဲ့ရင်ဆိုင်ပြီးတော့လည်းတိုက်ဝင်နေတယ်နော်ရင်ဆိုင်ပြီးတော့လည်းတိုက်ဝင်နေတယ်တိုက်ခဲ့တယ်တဲ့လက်တဲပြီးတော့လည်းဖော်ခဲ့ဘူးအမဲတွေလည်းအပြူတွေနဲ့သူစတယ်ဘယ်လူမျိုးကပိုးတတိကောင်းပါလဲဆိုတာမမေရမရှိပါဘူး။ဒါမှမဟုတ်သိကြတာတခုက
တတိအနေနဲ့များกว่าဒီရေးကြည့်တော့မယ်နော်ရရှိချက်ဝင်ကြည့်တတ်တိနေရနဲ့များတယ်กว่าပါအဲ့တတိနေရနဲ့များတယ်กว่าဆိုနေလို့ရှိရင်ခဏနဲ့ကုန်တတ်တယ်များလို့ရှိရင်ရရှိချက်တယ်စိတ်ကြီးပြပါဂျန်ဝဲဟာသူဂျန်လို့ကြည့်တဲ့ဘောဘောဘောရတယ်ခဏတည်းဒါမဲ့ဘုရားတောင်ကုန်တခုခိုင်းထားတယ်ဂျန်တော့လာပြည့်ဟာလေဟာနေရာယူဘူးဘူးဘူးချတယ်။ဂျမ်းကကြီးကျူးတယ်။အင်းကြီးပြောင်းလို့ဒီခဏဆိုတာရက်ကောင်နဲ့ကျန်းနေတယ်။ဟာတလျာဟန်ပြေ။ဟာဥဟာတောင်းတူလို့ထောက်ထားပါလားဂျမ်းက။ခိုင်းဆိုလို့ကမျိုးဝင်။ဂျမ်းကကြီးတောင်းတူလို့ဖိတ်သွားတာ။အဲ့ဒီမှာဘိုးလို့တက်သွားဂျမ်းတို့ဆုတ်သွားပြီ။ကျင်းလို့လေကျွန်တော်ပါဘူး။ဆရာကြီးကဒီပိုင်နဲ့မှတ်မိတာဒီလောကပစ္စည်းတွေမှတ်မိတာမှတ်မိရဲ့ဟိုတစ်ပေဒီပါတင်းငုတ်ဒီပါတော့နေလေတဲ့မှတ်ထားရဲ့ညကြလူချင်းမဆိုးလို့အဲဟိုမှတ်မိရဲ့ဒီပိုင်နဲ့ရောဘယ်လိုချမ်းပုံတနေ့ကောင်နေအပြစ်ခံတယ်အေးရောဒီကကြီးဆောင်ဒါလာလိုက်မယ်နဲ့မှတ်ချင်ဟောင်းနေရောက်တဲ့ခါကျကိုဘကလူပြောက်ဖြစ်သွားအဲ့ဒီကောင်ခါရစီဘမစစ်ပတ်ဒီလေးစီးတာစေးထုတ်တာဒီကောင်ကြီးနေတဲ့ကြီးရဲ့အချိန်မှာကျန်တဲ့ကောင်ကငါနဲ့မှန်လိုက်ရင်မတွေ့ပြီတဲ့ကောင်ပြောပါဦးပြီးရပြီရတဲ့နဲ့စက်ကတော့ခါရချက်ကြရင်ပေါ့တုံးပါတယ်ခိုက်တုံးသွားလိုက်တာကတတိကိုဆွဲဆုံးလိုက်ဆွဲဆဲတုံးသွားတယ်ညနာငါကလေးတွေဘယ်လိုနေမလဲငါအိမ်ကမိဘဘယ်လိုနေမလဲအဲ့လိုဆိုရင်ခင်ဗျားတွေတွေးပြီးအင်မဂျင်နေရှင်းပွားတဲ့အချိန်မှာအဲ့ဒီတွေးတိုင်းတွေးတိုင်းမှာတတိကိုဆွဲဆဲတုံးသွားတယ်ဆွဲဆဲတုံးသွားတဲ့ခါကျတော့အဲ့ဒီမှာနေတဲ့ကောင်ကသောစီးစီးကုန်တယ်။ပုံပုံကုန်လေးကိုဘယ်လိုသိရလဲဆိုရင်တဲ့။စစချင်းပါတဲ့။ကုန်ပုံကုန်လေးကဒီကနေ့နဲ့မဲ။ဘာမီဒီပါတယ်သောတဲ့ရမိုးတော့ပြစ်စလက်ကလှုပ်လာတယ်။အဲ့ဒီနောက်ကျတဲ့ခါကျတော့တဖြည်းဖြည်းနဲ့မဖြစ်စလောက်နဲ့စိတ်ထူရတာ။ဘာမဲလဲကွာဒီဘက်တမင်းမနဲ့ပဲတွေဝင်ဝင်မခံခေါ်တယ်ခွေးသာစောက်ရမ်းတော့အကွာမတော်သားပါမတော်တော့ကွာမလို့သာဒီမှာစားရစိတ်ရကွာ။မဖြစ်စလောက်ဖြစ်ရှင်း။ဒီနေ့ပတ်သက်ကလေးတွေဆက်လာ။အဲ့ဒီအရင်နောက်ဆက်ကြလာပြီဆိုလို့ရှိရင်မထုံးတဲ့သီးမုန်ကုတ်ကုတ်ဖြစ်လာ။ဘယ်လိုမှလည်းကတော့ငေါင်းဆင်းဆင်းဖြစ်လာတယ်။အဲ့ဒီလိုဖြစ်တာနေတော့မဖြစ်လို့ရှိရင်တို့ကြပါလို့လားဗျာ။ခြေလေးရဆောင်ပါခေါ်တာ။ပုဂ္ဂိုလ်ကိုဇို့အင်းအာတိပီကြီးတာမျိုးကအာသာဘာမှဘာညာအဲ့ဒါမျိုးတွေပါတယ်။ကြီးတာမျိုးလုပ်ပြီ။အဲ့ဒီချိန်မှာတတိကုန်းနေဒီကောင်ကနောက်တန်းပြန်ပို့တယ်။၃လလောက်ခါလာ။လက်စီကြီးတယ်လို့ပြန်ပြေးလာတယ်။အဲ့ဒီလိုဆက်သုံးလို့ရှိရင်ต้องเจอพี่เนี่ยဆက်ပြီးတော့အားပေးရဒီကောင်းလေးကွာကျွန်တော်ဟိုဟိုရုပ်ရှင်ကားတစ်ခုရှိရတယ်ဟာအမိနေပါသားကောင်းများအဲ့ဒီမှာရတယ်ဟိုဟာလေသူဟာအဲ့ဒီဒီဟာသူလာရပါအဲ့ဒါအဲ့ဒီတတိကျနာမဲ့ဒေဝတို့မကြအောင်ကိုလုပ်ပြီးသွားတယ်သူ့မျက်လုံးမှာဒီဘက်ကမ်းပါရစာမသိစီရဘူးကမ်းပါပြီးသွားမသိစီရဘူးဘူးမသိခုတ်တာသူ့ပါလို့သူအဲ့ဒီဥစ္စာရထားတယ်အားပေးပါတတိကုန်းနေတဲ့ရေဝတို့မကုန်အောင်လုပ်ပြီးသွားတယ်ဒါသူ့ရဲ့ကုန်းပဲအဲ့တော့အဲ့ဒီဥစ္စာမှာလုံနိုင်လုံနိုင်မလုံနိုင်လို့ရှိရင်တော့ဘူးဟာဒီမျက်စုခေါ်တယ်။ဘာပါသူခဏခဏလားသူဒီကောင်လေးချပါဆိုမတည့်ရုံရှင်းနေရတယ်ထုတ်ချ။ရှင်းနေရတယ်ခါချလိုက်တယ်ဆိုတတ်တိကောင်းလို့မဟုတ်ဘူး။ဘာဖြစ်သွားတာလဲ။ခဏလေးသိခေါက်သွားတာ။တတ်တိကုန်းသွားတာ။အဲ့တော့ဘန်းဆိုတက်ကနေလာသွားတာ။ဒါ။ဟာ။အဲ့ဒီမှာဆက်ပြီးပြောကြတယ်နော်။ဒီနေ့ကျောင်းသားလေးကိုပြောလိုက်စာသင်ခန်းကိုတွေ့အောင်စပြီးကြောက်တက်လိုက်ဂုဏ်ညကျူးတောက်ပွင့်ဆရာအပိုင်ချောင်းတပတ်ဒီအပြီးအလားလားသုံးလားအောက်တိုဘာလနေ့လာတဲ့ခါသိချိုးလို့မတော်ဝင်လာပြီးရန်သူတွေထားတယ်ဒီဘူးအဲဒါတွေပဲနေတယ်အဲ့ဒီမှာမတ်စုစာအုပ်ကိုကြည့်လိုက်စမ်းဟာဒီဘက်ကမာဂျင်းလေးနဲ့တက်တက်ရဲကောင်းကင်လေးနဲ့တီးအမေရက်သက်လေးနဲ့တက်လိုက်ပြီးတန်းချပုံကတခါရောက်ဆုံးချက်ပြီးခေါင်းထဲမှာကတ်ထားသူ့စပွားကိုသူပြလာဖို့နဲ့မကြိုက်ဘူးဟောအပြက်ချတော့မှကျောင်းသားကြီးအဲနာယီကိုသိုးဆက်ပေးတာမနေ့9ရက်က9နာရီဒရဆိုထားသားကြီးနိုင်ခုဘုရုနဲ့စားရအလူရနေဟာဒီနေ့သာမင်းကြီးနေပါတော့အကုန်လို့ရတယ်ကျောင်းရတဲ့ခါကျဆရာမကိုမမေးတာတော့ဒေါ်လာဖြစ်ခြေရှင်လုံးလုံးအဲ့ဒါပထမနှစ်စာနောက်ကြတော့ခြေကျိုးဝင်လာပြီနောက်ကြသာပါကွာဒီပြင်ရကွာသိကောင်းလို့ပြောတော့ကွာလေသာပါကွာငါမလက်မရတာဟာမလိုက်ချင်ဘူးကွာငါသာကြည့်လို့ဒိတ်တန်ချတာသာပါကွာမသိရလေရပါတယ်ကွာမလို့နေကွာငါသိပြောမှဖြစ်ဘူးတဲ့ဒါကြောင့်မင်းကလည်းကပါနေတယ်
မလိုက်တော့ဘူးအောင်မယ်သိချင်းမှာအနာဇေတော့ကောင်းနေတယ်အဲ့ဒါနဲ့ဟိုရောက်တော့ခါကျငါအဲ့လိုဆိုချင်တယ်မှာ7နှစ်ပြန်မယ်နော်ပြီးပါငါလည်း7နှစ်ပြန်ဟုတ်7နှစ်ဒါလည်းကျွန်တော်ခုအထူးအဲ့ဒါတော့ဖြစ်နေသူ့အိမ်စင်ကလည်းဟာသူ့ပြည်သူကဟုတ်ချင်းတိတ်တယ်အာဟိမာပါဆိုအဲ့ဒီဒီဘောကနားအဲ့လိုနဲ့ဒါပြည့်စက်တစ်ချက်တော့ထိုးမှာသိကြလားသိကြလားတော့မနေ့နာရီက30ပြေးထတာ9နာရီမနေ့9နာရီကညီတာပေါ့နာရီကဒရနဲ့ညီလိုက်ရောဟာတော့ကအိမ်မှာတော့ချက်ပြီးမေးတဲ့အတန်းမကြောက်ဘူးဟုတ်လားအဲ့တော့ကိုယ်စိတ်ထဲမှာဒါမှမနေ့ပြည့်မေးထားကြည့်မကြည့်ဘူးအိတ်ချင်းထားကြည့်ကြည့်ရစေ။ကျဆင်းလိုက်။တတိယအဲ့ဒါ။ခါကြီး။ဟိုသိသိချင်းနေတယ်။ဘာခါကြီးကြည့်ရမောအိတ်ခံ။ဟုတ်ဘူးသိအိတ်ချင်းနေတဲ့ကခေါင်းနဲ့စာကြီးကိုဝင်တာမဟုတ်ဘူး။အမေ။ကို့ဘာလို့ကြောက်နေစီနေပေးလိုက်တာ။အဲ့တော့ဘယ်လိုလုပ်လဲ။ဟိုကြီးဟိုလက်ပြန်လာကြမှာနှင်းရစာကြီးကောင်း။အားတော့ကောင်းတယ်။နိုင်ဆိုးစက်ပြီ။ဒီရပြတော့။အဲ့ဒီနောက်ကြတော့မှတခါ။ဘာခေါ်လဲ။ဟဲ့ဟောင်းလေးစိနိုင်ထိုးတော့မလေးခထလေးမိအေးရသွားမှပြောပါမယ်ခါလို့ဆိုကျောင်းသွားမှတော့မင်းဟာအဲ့တော့ကတော့ငါဘာလို့စိနေပြီးရတခါတဲ့ကျောင်းသွားကျောင်းတဲ့ခါကျဒီနေ့ဟောင်းအဲ့တော့ဒီနေ့မင်းတို့ယူပဗီရာနဲ့ပတ်သက်လို့ယူပဗီရာသာဆိုတော့ရှားမလို့ပြီးပါလာတဲ့ဓာတုဗီရာဟာဒုက္ခတော့ရောက်ပြီကိစ္စမျိုးဓာတုဗီရာအမိဘကံနေစားရေးတယ်တည်းနေ့ရက်သွားရင်ဘုဇောက်ကမဆွက်ဒီထဲရောက်မြန်မာစားတဲ့အင်္ဂလိပ်စားရောက်အင်္ဂလိပ်စားလည်းသင်ချာရောက်အဲ့လိုပြီးတော့သံဝရနဲ့နေနေရောပေးစားဥကြည့်ရမှာမသိဘူး။အဲ့မှာဖြစ်တယ်။ဟာတကယ်ဖြစ်တဲ့သဘာဝလား။တတိနေခြင်းများခြင်းလက္ခဏာတွေနော်။အဲ့ဒီမှာနောက်ကျတော့ဟာဘလို့ဖြစ်တာတွေဖြစ်လာ။ဖြစ်လာလို့မလို့သာသနာ့ဖြစ်တဲ့ခါကျတော့မတတ်နိုင်တော့။ဒီမီးဟိုကလည်းပဲအဲ့တော့ဒီရှင်တွေလည်းလာပြီ။ဟုတ်လား။လေးလားဗျာ။သင်တို့အကုန်သိပြီ။ဟုတ်လား။ကျောင်းတော်များများလက်မခံသာသနာ့သာလက်ခံ။ဟုတ်လား။သူရပါလားလာတော့သူကလည်းသူရှင်ကတရုတ်ကုန်တင်မယ်ဆိုတော့ခေါ်တာပေါ့အဲ့မှာသွားမင်းဟိုသွားပြီးပြောမင်းသွားပြီးဗန်ညာပြောအဲ့ဒါသားရဲ့အမေကျောင်းလေးတက်နေရတယ်နဲ့ပြီးတော့ဟိုသူရှင်လေးတက်တာတခုနဲ့နဲ့အမေအဲ့ဒီဥစ္စာမင်းဥစ္စာကွယ်3000ဆိုတဲ့ခါကျများလုံးမို့လားဆိုပို့ဘူးမေမေကျွန်တော်ပြောမယ်နော်ကျောင်းကဆရာမယူပဗေဒတင်နေဆရာမအခုမှအောင်းလာပြီးသားသိမဟုတ်ဘူးအကုန်ကြောက်ကုန်မှာတော့ဒီလိုမကြည့်ရတော့ဟောဆရာမပါတို့ပါအဲ့ဒီနဲ့သွားတယ်ခေါ်တဲ့တရုတ်ကုန်ဆိုသူ့ဆက်တင်ဒီနဲ့တရုတ်ကမလိုက်နိုင်တော့မလိုက်နိုင်တဲ့အခါကျနောက်ဖို့မကြတော့ပြင်ပြင်ပြီးတော့ပြင်းနေလို့မှမှတခါတော့ဟိုဘက်ကခံမှန်းအနိကလာပြီအဲဒီလိုနဲ့ပဲနောက်ဆုံးမကြတော့အဲ့ဒါလည်းမရအောင်မရတဲ့အခါကျကိုင်းစပော့ပဲချအောင်ပါပဲကွာအဲ့ဒါမဲ့ပြီးခဲ့တဲ့နေ့ကဝင်နာမီးရထွက်တဲ့ကွက်ချင်းလို့ပြောတယ်ဒါပဲပြုတော့အပိုင်ချအဲ့ဒါကြပြီးလဲပြောဇံဝဲလေးကြောင့်မြန်မာကကြားဤလိစ္ဆာနည်းနည်းငေါင်းလာသေးချာချပြတ်သွားပြောကြတာတတိနေတဲ့ဥစ္စာအစ်စ်နေကြတယ်ခဏဥစ္စာခဏဟောင်းရင်သင်ပြောတဲ့ဥစ္စာကိုသိနေပြီဇာမေဝသိနေတယ်ပြောကြတယ်အဲ့ချိန်မှာဒီမှာပါဆက်တော့အဲ့ဒီဟာတတိကြီးကာယတတိကာယတတိကိုကြည့်ပေးလို့ရတယ်တကယ်ပြောတာတကယ်လည်းရတယ်ကျွန်တော်တကယ်ပြောသူ့သားအဲ့လိုပေါ့ဉာဏ်ဖြစ်တော့ကြငိုးပြန်လာဉာဏ်ဖြစ်ငိုးပြန်လာကွာသူ့ရတဲ့ခါဉာဏ်ဖြစ်ရင်နည်းမှမသူတော့ခါကြီးကဒီကောင်ကအဲ့လိုဖြစ်တော့သူကစိတ်ညစ်တယ်လားဆိုတော့ဘာမင်းအဲ့ဒီကိစ္စတော့သိပြီးတယ်မလို့ဒီတစ်ပါးမေးလိုက်ကြည့်ဖိစိကကားရစ်လို့ခေါ်တဲ့ကားတက်တဲ့စိတ်လွဲတယ်ကွာအဘယ်လိုလုပ်မအောင်ကဲချင်းကတော့မေးကောင်ငါ့ဆီသာဆက်ကြည့်အဲ့ကောင်တွေကဘာသာ၆တန်းလေးခေါ်လာကျွန်တော်တပည့်တယောက်ဖွင့်လိုက်ကာရာတေကလပ်လက်ကြည့်ဒါကမင်းသူ့သိပြီးတယ်ကွာနည်းနည်းလေးပြောက်ပြေနောက်ဘယ်လိုပဲလို့ဖြစ်တယ်မလို့တနည်းရောက်တယ်ခါကဒီမှာ၆လောက်တော့ရှိတော့နောက်တော့သူနဲ့ခါတိုင်းရံဖြစ်တဲ့ကောင်ခါရတာသူ့ရတယ်မနေ့အိမ်ကြီးချင်းညာတိုက်တန်းညာကြီးတစ်ခုတည်းဟုတ်သူ့တောင်းမှရခါရတယ်ဟိုကောင်ကန်ကောင်းလို့တယ်ညောင်းတဲ့ကိုပဲ့တယ်လမ်းကြတယ်အုပ်ဆက်နဲ့ညောင်းတယ်ပီပီလေးလို့လာတယ်သူ့ရဲ့အိတ်ရှင်ကြီးတခုဘက်ကပြီးပါတယ်အာနာနေရင်ပြေးဖို့ပြရတယ်လက်ချက်သုံးချက်ချလိုက်တော့လေးကြည့်တော့မှမပြီးတော့ဘောလုံးကအဲ့လိုခါလိုက်လို့နိုင်ချင်စကားပြောတော့ဘယ်လိုကစသည်တယ်မလို့ပြောတဲ့စကားကမှတ်ပြီးလှုပ်လိုက်လေကြားတယ်အားလို့အဲ့တော့မင်းကဘာလုပ်လဲကျွန်တော်ပြေးကန်တယ်ဘယ်လိုကန်တော့ဖွာသွားမှာပေါ့တိလားကားတည်းကကြည့်ပြီးရတယ်မင်းလက်ဝတ်ကြည့်ကြည့်ပါလားရံပြက်မှမကြောက်တော့ဘူးမင်းပိုက်တက်ကြည့်ပါလားရံပြက်မှမကြောက်တော့ဘူးဒါပေမဲ့အဲ့ဒီတဲ့ဘုံသိနေတယ်ကွာစိတ်တက်တယ်
စာရိတ္တသတ္တိငါမမှန်တဲ့ဥစ္စာငါမယူဘူးဆိုတဲ့စိတ်မျိုးငါမရသိမရတတ်တဲ့အခွင့်အရေးငါမယူဘူးဆိုတဲ့စိတ်မျိုးကြောင့်သိခဲ့တာအဲ့ဒါမှသတ္တိအဲ့တော့လူငယ်တွေကျန်းစင်လိုက်စာရိတ္တသတ္တိမင်းတို့အကုန်လုံးပြန်ကြည့်ကြပါစာရိတ္တသတ္တိကောင်းတဲ့သူရှိရဲ့ကာယသတ္တိကောင်းတဲ့သူရှိရဲ့ကာယသတ္တိကောင်းတိုင်းစာရိတ္တသတ္တိကောင်းတယ်မဟုတ်လားစာရိတ္တသတ္တိဆိုရတာအစင်းရဲ့ခံဝမ်းပါအကဲရဲ့ခံဝမ်းပါရောဂရံ7ပါးကိုသိခံနိုင်ပါစာရိတ္တသတ္တိကောင်းပါခံငယ်ငယ်ရဲ့ကွာဘာလို့လဲငါသည်လူကောင်းငယ်ချင်းတွေပြည့်လက်ပြကြီးရမယ်ဆိုသိလို့ခါဘုရားကြည့်ကြည့်လက်ပြငယ်နေသွားလို့အဲ့တော့ပြောချင်တာကစာဖတ်တဲ့အခါကောင်းကဘတ်စ်ခါရီစုလူဟာမျိုးကြီးကာယတတိဖုံမျိုးတွေဥစ္စာမျိုးကြီးတဲ့သာရိတတတိဖုံမျိုးတွေသာမျိုးကြီးရေရှိခန္ဓာတတိမျိုးကြီးအဲ့ဒါမျိုးကြီးပြောတာနောက်ဆုံးဖြစ်ရည်လေးတစ်ခုတည်းနဲ့ကျွန်တော်ဒီလိုဆုံးအဲ့ဒါပါလဲတော့ဒီကကိုင်ချက်မှာပါ the best advice I ever had အဲ့ဒါပါပါလို့တနေ့မှဒီကောင်ကဒီလိုခန့်ငင်ငယ်လေးသူကသူ့အကြောင်းလေးသူပြန်လိုက်တာသူကငင်ငယ်ဆိုပြစ်ပါတော့ခေါ်တော့ဗိလေးတစ်ဗိလေးနဲ့ပြန်လိုက်သူကတိုးရန်တစ်ခုမှသတိုးတယ်ရေးသူ့မှာသူကလှုပ်လို့ရတယ်လှုပ်တော့သူကခန့်ငင်ငယ်လေးမှာကိုဝင်းစာကိုရှားသားသားတော့သူကအထက်ခိုးတင်မောင်းချားလေးပေါ်မှာနေရတယ်နေပြီးတော့မှကုံတွေမှားတဲ့ဟာကိုသွားပါပြီးပို့ပါတပတ်ကုံလို့ရှိရင်ဘာရလဲဆိုသူ့မှာသားတောက်ကြည့်ရဲ့အပြင်သူကဘယ်လောက်ရလဲ6ပဲနေအဲ6ပဲနေပဲပို့သားလဲအဲ့တော့ငါ6ပဲနေရတယ်နည်းနည်းလေးတော့သုံးလို့ရဟာတူတယ်ရုပ်ရှင်လေးပါလေးကြည့်တယ်ရေရုံးလေးပါလေးစားတယ်အဲ့လိုနဲ့ဒီရင်ကဘယ်လိုဖြစ်လဲလို့ဆိုတော့တနေ့မှကျတော့သူက6ပဲနေတွေသုံးမယ်ပေါ့ထွက်လာတဲ့လမ်းမှာမာတွေ့လူတစ်ယောက်ကတွေ့ခေါင်းလက္ခဏာပြန်ပေါ့ကျွန်တော်ဗမာမှာလက်လက်ကိုကြည့်ပြီးလက်ပေါ်ကအရေးပေးကိုကြည့်ပြီးတော့ဖတ်တယ်လို့လက္ခဏာဟောလို့ခေါင်းရဲ့ပုံပန်းကံကိုကြည့်ပြီးတော့ဟောတဲ့လက္ခဏာခေါင်းလက္ခဏာပြန်ကြည့်ပြီးအဲ့တော့သူကဒီကောင်ကလမ်းပေးပါလေအယုတ်ရေးတာကျွန်တော်လက္ခဏာဆရာကြီးမှာလက်မှာလက်ပုံကြီးရေးပြီးတော့အသက်လမ်းကြောင်းအာယုလေးကဘာလေးကနဲ့ရေးသလိုပေါ့သူကလည်းခေါင်းပုံကြီးကမှတ်ညာအစိပ်ပိုက်ပါအစိပ်ပိုက်ညာအစိပ်ပိုက်ပေါ့ထိုးထွင်းညာအစိပ်ပိုက်ပါညာအဲ့ဒါတွေရေးတာလို့မှာဆက်ပြစိတ်ဓာတ်လေးပေါ်မှာတက်မတက်ရပြောသင်ရဲ့ဘဝကိုသိချင်လားသင်မှာပါလာတော့ပါရမီကိုတွေ့ချင်လားသင်ရဲ့ခေါင်းကိုကြည့်ုံနဲ့သင်အတွက်အနာဂတ်လမ်းကြောင်းကိုဖွင့်ပေးလိုက်မယ်ပါညာလမ်းပေးလို့ဆိုတော့ပြည်တယ်ဒီနာကြွားကြောက်အဲ့တော့6ပန်းနေတဲ့နဲ့သင်ရဲ့ဘဝလမ်းကြောင်းကိုတွေ့အောင်ဟောပြလိုက်မယ်လာဆန်းကြမှာပါညာပေါ့ဆိုတော့ तू ကပြောတော့ခေါင်းက तू ကရုပ်ရှင်လေးရတယ်ကြည့်ရှင်လေးရေခဲမုတ်သားကောင်းမအဲ့လိုရှိရင် तू ကအဲ့လိုပြောတာ तू ကသူ့ခေါင်းလေးကိုဘယ်လိုလုပ်ရမှမသိပဲရှင်ကြည့်ရခေါင်းလားမကြည့်ရခေါင်းလားဆိုတော့တော့အနာပါတော့စားတော့ကျွန်တော်ခေါင်းလေးကြည့်ပြပါခင်ဗျာဆိုဒီလေးနဲ့မင်း6ပဲနေတယ်ဟုတ်ကဲ့ခင်ဗျာသူ6ပဲနေတယ်ပြီးတယ်သွားပြီပေါ့ तू ကဘာဟောမှမသိဘူးသူကခေါင်းလေးတောင်းနေကြောင်းလို့ရှိတယ်ဒီ memory bank ဒီဒီမှာမှတ်ညာဘူးခေါ်တယ်ပေါ့ညာကျောက်ကြောက်ကစားကြောက်ကအာရီကပါဘယ်လိုကောင်းတဲ့ဘာညာပေါ့ကွာအဲ့လိုပြောလို့ပေါ့ကျန်တာသိနေဦးပါသိဘေးကပညာဘူးတော်လေးကောင်းတယ်သိမက်ခေါလင်းဆိုကြားဘူးကျွန်တော်မကြားဘူးမက်ခေါလင်းဆိုရှိတယ်ပါသိရပညာဘူးဟာဒီကကျောက်ကိုထက်ချမ်းခွဲပြီးကတ်ထားလို့တော့ကြီးတယ်လို့မြင်မှအဲ့တဘောပါတယ်ပါဒါကြောင့်မင်းသာဖတ်လာတယ်ဒူရီကအဲ့လိုကြီးသာဖတ်လာဆိုတော့နည်းနည်းဖတ်ပါတယ်ပေါ့ဘာရီဖတ်တယ်ဆိုမုစီဘလတ်ကျွန်တော်ဖတ်မယ်ကိုယ်ကကြောက်ရပါပါတိုင်းမကြည့်လို့ဟာမျိုးပေါ့ပြောရသေးဘူးတိုင်းရောက်အဲ့ဒါမျိုးဖတ်အဲ့မှာသူက rubbish အမိုက်ကြီးတယ်ကွာဟာတော့ဒီမဟုတ်ဘူးကွာဒီကောင်းကတာမန်ကောင်းမှုသူကောင်းတဲ့ကောင်းပဲအမိုက်ကြီးစွတ်မထည့်နဲ့အမိုက်တောင်းမလို့ဘူးကွာကောင်းတဲ့ဥစ္စာထည့်ရမှာဘယ်ငါတော့မထည့်အဲ့တော့ဘူးတဲ့ဒီဒီကောင်းမှုတဲ့တာမန်ကောင်းမှုမဟုတ်ဘူးအဲ့လိုမထည့်ပါဘူးအမိုက်ကြီးရှောက်မထည့်ဘူးဒါပြီးတော့မင်းဟုတ်လို့ရှိရင်ခုကမင်းပြောလိုက်တာဘာသာဥပ္ပတ်ပါတဲ့ကြာကြနာနာဖတ်ဒါလေးတစ်ခုတော့ဖတ်တာမြကြည့်ပါလိမ့်မယ်ဒါဆုပြောလိုက်ပါဗျာဟိုရဲဘယ်လိုမှမသိဘူးအဲ့တော့သူကဒါနဲ့၆ပဲပြီးတော့ပြင်းပြီပြန်လာပြန်အဲ့ဒီဘက်မှာရေဝဲမလို့ကရုပ်ရှင်တွေမှာပြန်လာဒါမှသူ့သိတယ်ဘယ်နဲ့ဖြစ်လာလဲဆိုတော့ဒီမင်းကောင်းမှာပေါ်တိပေါ်စကောင်းမှုပေါ့ကြာကြနာနာဟုတ်အပိုက်တွေမထည့်နေစားတယ်ဒါပြီးတော့နောက်ပြီးတော့မင်းကောင်းတဲ့ဘေးစာဥပ္ပတ်ကြာကြနာနာဖတ်စားရဲ့ကောင်းတဲ့အပိုက်တွေမထည့်နေစားဒါလည်းဆိုရင်သူအဲ့တော့သူအင်္ဂလန်မှာကောင်းတာခဲ့တာလမ်းကြီးတွေကိုဒီမှာထိတ်မှာစာကြီးတွေသိကောင်းတယ်သိဆုံးတယ်တန်းတယ်ဟိုကပူညီပေးတာဒီကစာကြီးတွေမှုတွေလို့မဟုတ်ဘူးဒီကစာကြီးတွေမဟုတ်ဘူးခုမှသွားတဲ့ခါကျသူကတောက်ကက်လောက်တွေသွားပြီးကြီးကြီးကနေ
ကဘာသွားစားလဲကက်တော့ပါလေဒီကက်ဖေးကဘာသောက်တွေသောက်ရှိကြီးကြီးတော့အစွဲလာနေဘာရှိနေတော့လက်ကောလေးကိုသူကသွားစားဆက်လက်ကောလေးဆိုင်လက်ကောလေးရဲ့သမိုင်းကြီးအဲ့စားကိုငှားကျင်တယ်ပေါ့ငှားရတာကိုကစားပြီးကြိတ်ကအမျိုးသမီးကပြေးပါပြေးလိုက်တဲ့ခါကျတော့အိမ်ကျတော့ဖတ်ဖတ်ကြည့်တော့ဘယ်လိုဖြစ်လဲဆိုတော့ကျွန်တော်တို့ဒီခစ်ကလေးတွေမှာရှင်မာပြည်နဲ့တရားကိုရားစင်းကျော်ဖတ်တယ်ไอ้วีรอาจินะตัวไส้กูဝင်စားလို့ပြောင်းဟာไส้ပြည့်တယ်ไส้ပြည့်ရင်ကနေငါမဟုတ်ဘူးဒီမှာငါမရဘူးဒီမှာနောက်ဆုံးပြီနေရတော့ရကျော်ပွားပြီးပြန်ပြေးပြေးလိုက်တဲ့ခါကျကိုစားကြီးတက်ကမျိုးသမီးကတိခေါင်းလေးရမင်းဖတ်လို့မရဘူးဟာတဲ့ဟုတ်တယ်တဲ့ကျွန်တော်ဖတ်လို့မရဘူးဟုတ်တယ်ကွာစားရတယ်နည်းနည်းခက်တယ်ရှင်းဆန်တယ်အเจ้าညာလေဝီလုံးနေပါအဲ့တော့မင်းဒီစားကိုဖတ်ကြည့်ဖတ်ကြည့်သူ့ခင်းနဲ့မလှမကန်သမိုင်းစာကိုပြေးလိုက်ပြေးလိုက်တော့မနှမ်းမကန်းဆိုတော့သူကကျွန်တော်ဂျပန်ခေတ်လိုဟာမျိုးဖာသာဗလာခေတ်လိုဟာမျိုးအဲ့လိုမျိုးနဲ့ကိုယ့်ခေတ်နဲ့မနှမ်းမကန်းဆိုတော့သူကစိတ်ဝင်စားစိတ်ဝင်စားပါတော့အဲ့မှာအဲ့ဒီကစပြီးတော့ကျွန်တော်ဟာနောက်ကိုအချိန်ရတိုင်းမှာအားလက်တဲ့အချိန်ရဲ့စိတ်တဲ့စောင်းတုပ်ရဲ့နဲ့အဲ့ဒီဥစ္စာကိုရှားတော့တယ်အားကြီးရင်စောင်းတုပ်ရဲ့ဓာတ်ဆက်တော့ကျဲကျန်နေတာဖြစ်တယ်ကျွန်တော်အဲ့ကျဲကျန်နေဖတ်ကျဲကျန်နေဖတ်ဆွဲရမယ်မိကောင်းကလက်ကားကောင်းကိုအမိုက်မချိနေပါဘူးကျွန်တော်ဆွဲသွားတယ်အဲ့ဒီလိုနဲ့ကျွန်တော်ဟာအဲ့ဒီနေမှာကျွန်တော်အသက်26နှစ်သားရောက်တဲ့ခါကျတော့အဲ့ဒီနေမှာကျွန်တော်အလုပ်သမားပါပေါ့စီယုံမှာကျွန်တော်ဝေးမှုရှိပါတယ်။ဒါကြတော့အသက်30မှာကျွန်တော်အဲ့ဒီကတော့စွတ်တော်ကိုယ်ကလေးတို့ဟာမျိုးပေါ့အဲ့ဒါမျိုးဖြစ်ပါတယ်။အဲ့တော့ကျွန်တော်ဘဝမှာတဲ့ကျွန်တော်ခုလိုတက်လာခဲ့တဲ့ဥစ္စာကိုပြန်ပြီးစဉ်းစားကြည့်ရင်တဲ့ဒီကပန်းလည်းမသိတော့ဘူး။ဘယ်သူမှလည်းမသိတော့တဲ့ဘယ်ရောက်သွားမှလည်းမသိရတော့လမ်းမေးကခေါင်းလက်ခဏဆရာပြောက်ကပြီးတော့6ပဲကြီးနဲ့ပြေးလိုက်တဲ့အကြံဉာဏ်ရောက်ကျွန်တော်ဒီလိုဖြစ်လာတာပါအဲ့ဒါပါလဲဆိုခေါင်းကြီးအမိုက်တော့မဟုတ်ဘူးတွေ့ရမှဖြစ်တယ်ဘာသာဘုရားကျေကျေနနာဖတ်ဒါလေးပါပဲပြီးတော့မှအောက်ကတတိတရမှတ်ချက်လာယခုတဲ့သူဟာတဲ့သူအင်္ဂလာမှာရှိတယ်ဘာသာရေးကပါအဲ့ထာတော့ဝင်ကြီးဖြစ်သွားအဲ့တော့ကျွန်တော်ပြောနေတာခင်ဗျားတို့ဒီနေ့ပြင်နေပြီပြင်နေပြီအမိုက်တော့မလုပ်ဘူးကိုကောင်းကဒီဒီခေတ်ကျရမယ်တော့ကိုကောင်းတဲ့ကိုအမိုက်တောင်မလို့ပဲနဲ့တကယ်ကောင်းတဲ့ဥစ္စာရွေးချယ်ပြီးတော့ဆရာကိုဖီနေပြောသွားလို့ဆက်သွားလို့ရှိရင်ခင်ဗျားတို့ကကိုမိကိုဖားတဲ့လက်ဖြစ်ကြီးနဲ့ဘဝကိုဒီဆောက်နိုင်တဲ့ရောက်ကြကောင်းဖီနေနေရဖြစ်ပါစေကုန်သတည်းကိုသားကိုသမီးကိုကိုယ့်ရဲ့လက်စနီးအောင်ပြည့်တည်ပေးနိုင်တဲ့အကုန်စွာရှိတော့ရောက်ကြကောင်းဖီနေနေရဖြစ်ပါစေကုန်သတည်းလို့သူတော်ကျွန်တော်ညီကုန်ဆုပါတယ်